Sequential. Yeah, we're not mutated, so don't learn. I'm not yet swear, Mala. Okay, great. Yeah, we know you don't have a yababi. Attended day, but do they tap it or la did I see there? Attended day, but do they tell you la she did it? Oh, I know me. Hello? Okay, very good. So we saw a server to Janos. Okay. Yeah, join the channel. No, guys, I'm sorry. Oh, so no, I'm just yeah. Can I know? Sorry, the mother car. PowerPoint need to be the one. Okay, yeah, we very good. PowerPoint, me, Abila. Yeah, I'm here. Very good. Yeah, I'm here. Leadership management. No, that lady needs to share and look with me. Yeah, no. Okay, cool. Great. Amazing. Get loose on me so in hobby. Saru Sabi. We're going to Saru Biodolo. Saru Biodolo, Bado Amale, so in. I am leader. Ian so. Gongsong. Gongsong say Ian so mume. Gongsong say. Obi no. Gongsong say Ian so mume. Leader management. I can do it. So let's say go Ian so tabido. I am great leader. Nadi Chimia so Gongsong people. Today, Lana, tomorrow, leader. Nadine Lila Nede, Manapama, great Jimmy Ado Gong on him, Chiami. And he's saying in his own Sabido, leadership loba. The girl of Samando, leadership in the spring. No, say him away, she did. Say him away, she did. Do that do not do to do where Jimmy Ado Sima Hude, Jimmy Ado Gong on Hude, Alon the E. A queer spring, good Emma where she did. Good Emma where she did. Down the end of the day, can you be dog? Nadi Jimmy Ado Gong on Pian, Dinny San Lila Bido, Lida Lana. Gangsong Lila Nene to Pete, Lam from Lila. Gangsong Yatama Lila, the US Saint Erodini Sabido, as a to do Sabido Lila Gia. No, okay, as a Alongo, okay. A Yenso Mimiko Mimiti, leadership at Badabido, management at Badabido, Lila the Unine to a Coco Go. The next Gangsong Pime, Sura Yonji Jen, Uso, Mimiko Mimiko, Commuto, Apian, Hoda Nedibido, Commu Viva. Going by. Now the next Gangsong Chalame do it. Now send him up to Lanine. Management leadership level in Mamias of Chelama, that Igamusha, going by. Okay, Alonso saw me so in Saru Satanaya, no Satanaya, Sir, say I am so, Sarua, no, move your mind, you know, body, do the outsaw management look at Kama, the Yiji Daddy, maybe, move your mind. Who say Goku, Yenzo, move your Yenzo management, though, amen. Okay, yeah, we know, and also, okay, Saru Sat, Pido Toacha, Saroga, Obi. Okay, Saru Sabi dot Dom, no? Management leader say, okay, Yavi, Saru Bobby, Yavi. Okay, hello, Alome, attend the Yanni, Saru Lila, the Unichare, no management leader say, Naga Council, Naga Siman Kangwem, Manichamia, Yitiwa, no? Nangama, Yiti, the Pada Yalu, Yolo Yare, Nabido, Yiti, HR Dammet, no? Marketing Amet, Business Dammet, no? Engineer Velolo, Siam Velolo, Midumaso. Hobby no, the Kurido, Genaya, the two news or Tamiawama, the Akusaru Dinit, then management leadership by the Yepe. Dibadayadi, Edeke, Yalo, Edica, and Nishoped. Hobby no, Aro Dibadayaga, Luran, Luran, Politica, Nangay Loga, Lure, Siwa Loga, Lure, Soche, Lumuba Winsaman, Leda, Lure, Alon, Luran, Luran, Tamiawama, Kisabshed, to the Pin, Midasu, when I. No, Midasu, when I had Tamiao, then, Yiti, Neve, Yiti, Niadumaso, Luran, Luran, Deep Genayati. Hobby no, look in as around Machiba, so they don't need management leadership, Padayaka, or the Kesaru and Natara, a Padaya Chetakama, di Padaya Gusate Bido dance, so Alo Lilatia, no? Or Lilati Buddha, or Uzali, so Alo, di Padaya Gumadoga, Uzo, so di Tenani, a Simeon Sika, Ubreda, dying, Jesus be mute lady in Lubiba, mute. No, Jesus be mute all. Hobby no, mute all. Jesus be mute all the yens on Lubiba, mute all. Okay, mute lady Lubiba, very good, Yavi, no? Mute all Lubime, Yavi, great, great. Minglava, Minglava, Hobby, was in Minglava, Minglava. Okay. I don't lose on me, so him, you only love me, love baby, so in case I was Sam, no? Sam is Roga. Okay, at all, so gonna have your little bit, no? A yeti, go, yin, so management leadership.
ကိုတီကြီးမြတ်တော်စီမံခန့်ခွဲတဲ့ခေါင်းဆောင်ကောင်းတယောက်ဖြစ်မယ်ဆိုတဲ့စိတ်နဲ့ဥစွာရင်ဆုံးလေ့လာပါ။ဘာပဲလေ့လာလေ့လာအရေးကြီးတာမိမိယုံကြည်ချက်ကနေစတယ်။မိမိကိုယ်တိုင်ယုံကြည်မှုမရှိဘဲနဲ့ဘယ်ရာမှကိုယ်ယုံကြည်မှုဖြစ်လာမစေဘူး။နော်ပညာရဲ့ကိုယ်လည်းယုံကြည်မှုမဖြစ်ဘူး။အဲကိုယ့်ရဲ့တနေ့ဖြစ်လာမယ်လို့လည်းဘယ်သူမှမဖြစ်နိုင်ဘူး။ဒါကြောင့်ဘာလဲဆိုရင်အရေးကြီးတာနှစ်ပတ်တည်းစမှာယုံကြည်ချက်နဲ့စ။ဘာပဲလုပ်လို့ယုံကြည်ရမယ်။ဒီပညာရဲ့ကိုယ်တက်မြောက်တဲ့အခါမှာလည်းလေ့လာသင်ယူတဲ့အခါမှာလည်းကိုယ်ကတက်မြောက်အောင်ဆိုတဲ့ယုံကြည်ချက်ကိုလူတိုင်းလူတိုင်းကဆရာကရှိရမှာဖြစ်ပါတယ်ဆိုတော့ဒါကြောင့်ဒီနေ့ဆရာဆင်းနေနဲ့လူတိုင်းလူတိုင်းကိုအမြဲတမ်းအားပေးတဲ့ရှိတဲ့အရာတော့ယုံကြည်ဖို့ပဲ။နော်လူတိုင်းလူတိုင်းကိုကိုယုံကြည်ခြင်းမှာတပါလောကမှာပါဝါဆိုတာဒီလောက်ကြီးမားတဲ့ပါဝါမရှိဘူး။ဒါကြောင့်နံပါတ်1ကယုံကြည်ပြီးတော့ဆိုလို့သွားမယ်ဆိုတော့ဒါလေးနဲ့သွားမယ်။โอเคတော့ you all ready လုပ်ပေးထားမယ်။ပြီးရင်ဆိုတော့မျက်နှာလေးတွေဖွင့်ပေးထားပါ။တယောက်နဲ့တယောက်မြင်အောင်။တယောက်နဲ့တယောက်မြင်အောင်။ Okay very good very good နော် Okay ရေးကြည့်တာ။ခုနဆယ်ရိုပြောသလိုခေါင်းဆောင်သုံးမဲ့သူသည်ရင်းရမယ်တတိရှိရမယ်အထူးသဖြင့်ကိုယ့်ရဲ့နော်ဟိုဆယ်ရိုကဘာမှာစကလုံးတစ်လုံးရှိတယ်။အဲကိုနိုင်ငံကိုရဲ့ပတ်ဝန်းကျင်ကတည်တော်မျက်နှာထက်အရေးကြီးတာတော့လူများကိုရဲ့နော်ဟိုတခြားသောနေရာတွေများစွာသောသူတွေထိတဲ့မျက်နှာဖြစ်နေပိုကောင်းနော်ခေါင်းဆောင်တယောက်ခေါင်းဆောင်တယောက်ဖြစ်ဖို့အတွက်ဆိုလို့ရှိရင်အရေးကြီးတာလူများရှေ့မှာကိုကရင်းရင်ဟိုဥဆောင်ပြနိုင်ရမယ်ဆိုတော့တတ်နိုင်သမျှအဲဘာပြောစကားပြောရမယ်ဝိစေရမယ်ယုံကြည်ရမယ်ဒါသည်အရေးကြီးပါနော်ခေါင်းဆောင်တွေမှာတစ်ခုရှိတာဒီ courage ပဲတတ်တိတတိအားကြီးမားတော့เนาะဆိုတော့โอเคအဲ့တော့ဒီနေ့ဆရာတို့ဒီ management leadership နဲ့ပတ်သက်ပြီးတော့ဆရာဆွေးနွေးချက်မှာအခု6နာရီခွဲကနေစပြီးတော့ဆရာ7နာရီအထိတနာရီခွဲဆွေးနွေးမှာဖြစ်ပါတယ်เนาะတနာရီခွဲဆွေးနွေးပေးမယ်အဲ့တော့ဒီဆရာတို့ရဲ့ဟောပြောချက်ကိုရရင်ခုနပြောတဲ့ management level တွေမှာပို့ပြီးတော့မှမိမိအတွက်တကယ်ကိုเนาะစီမံခန့်ခွဲမှုနဲ့ပတ်သက်ပြီးဆိုတဲ့သဘောကအလုပ်တွေပို့တွင်ကျလာမယ်เนาะအလုပ်တွေပို့တွင်ကျလာမယ်ဥပမာအဖြစ်ကိုယ့်အတွက်ခက်ခဲနေတဲ့ຢာတွေအားလုံးဒီပို့လွယ်ကူလာမယ်အဲ့ကိုအတွက်ကြီးမားတဲ့တာဝန်တွေဒီပို့ယူလာနိုင်မယ်ဆိုတော့ကိုယ့်ရဲ့ခုနကပြောနေစွမ်းဆောင်မှုတွေ performance တွေတိုးတက်လာမှာเนาะဒီဘာသာရပ်ကဆရာတို့ကိုတိုးတက်အောင်လုပ်ပေးလိုက်မယ်ဆိုတော့ဥစွာလေးကဲအဲ့တော့လေ့လာဖို့နဲ့ပတ်သက်ပြီးတော့ဥစွာဆရာတို့ဒီမှာအဲ့ဆရာတို့အနေနဲ့လေ့လာဖို့အတွက်เนาะစပြီးတော့ဆရာတို့ကစဉ်းစားရင်ဘာတွေလေ့လာမလဲဆိုရင် shame management management လို့ပြောရင်အပြောင်းလဲကိုစီမံခန့်ခွဲနေခြင်းပဲเนาะ19ရာစုမှာစီမံတဲ့ပုံစံနဲ့ဒီနေ့20ရာစုမှာစီမံတဲ့ပုံစံမတူထိုနည်းတူစွာပဲကျန်ခဲ့တဲ့20ရာစုမှာတက္ကသိုလ်2000မှာစီမံတဲ့ပုံစံနဲ့အခုချိန်မှာတက္ကသိုလ်2020လောက်ဖြစ်လာတဲ့အခါမှာစီမံမှုတွေမတူတော့ရင်းနေတိုင်းပဲအရင်တော့ကစီမံတဲ့ပုံစံသည်ပုံစံအဖြစ်တစ်မျိုးအခုဆိုရင်နည်းပညာတွေပါလာပြီဟုတ်ပြီနော်ပြုံးစုဆက်ဆက်မှုတွေဒီပိုလုံလာပြီစီဝိုင်းပုံစံတွေဒီပြောင်းလဲလာပြီအဲ့တော့ဘာလဲဆိုရင်သူကခက်ကာလပေါ်မူတည်ပြီးတော့ shame management အပြောင်းလဲကိုမူတည်ရတယ်လူသားတယောက်အနေနဲ့အသက်နှစ်တန်းတရာပေါ့နော်ဒါအခုဆိုရင်မြန်မာနိုင်ငံဆို75တက်တန်းမှာရှိတဲ့အခါမှာဘာပဲပြောလူတယောက်သည်တေချာလာတော့ဆရာက management change တည်အဲဒါမဖြစ်မနေဧကမုရှာတွေ့ရမယ့်ကိစ္စဖြစ်ပါတယ်เนาะဒါလေးနဲ့တော့ change management အရင်ဆုံးစမယ် new lead တွေလုပ်ပေးထားမယ်เนาะ new lead တွေလုပ်ပေးထားမယ် okay အဲ့တော့ရေးကြည့်တာအဲ့တော့ number 1ကအဲဆရာက change management လေ့လာမယ်ပြီးနောက်တစ်ခုကအရေးကြည့်တာ leadership function ခေါင်းဆောင်မှုလောက်တော့မယ်ဆိုရင်ခေါင်းဆောင်ရဲ့ function ဝိသေသလက္ခဏာတွေဆရာကဆရာလေ့လာဖို့လိုအပ်တယ်เนาะ new lead တွေလုပ်ပေးထားမယ်အဲ့အဲခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့အရင်ဆုံးဆရာဒါလေးတွေလေ့လာဖို့လိုအပ်တယ်ဟုတ်ပြီเนาะခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့အဲ့တော့ခေါင်းဆောင်မှုရဲ့ function အဲခေါင်းဆောင်တယောက်လောက်တော့မယ်ဆိုရင်အဲ leadership ကဘယ်လိုသဘောတဘာဝတွေရှိတယ်အဲခေါင်းဆောင်ရဲ့ပုံစံဟိုပုံစံအဖြစ်ဗတမျိုးရှိတယ်ဒါလေးတွေအဖြစ်လဲဆရာတို့ဒါလေ့လာမှာဖြစ်ပါเนาะအဲ့တော့လေ့လာမှာဖြစ်ပါတယ်ဆိုတော့ဒီနေ့ရေးကြည့်တာ number 1ကအဲခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့ဆရာတို့ဒါလေ့လာသိင်ရမယ်ခေါင်းဆောင်မှုဆိုတာဘာလဲအဲဒါ ው လဲဆရာတို့ဒါလေ့လာသိင်ရမှာဖြစ်ပါတယ် okay နောက်ရေးကြည့်တာတော့ management skill တွေလေ့လာเนาะ management နဲ့ပတ်သက်ပြီးတော့စီမံခန့်ခွဲမှုနဲ့ပတ်သက်တဲ့ skill တွေလည်းလေ့လာမယ်စီမံခန့်ခွဲသူရဲ့ skill တွေကဘာတွေရှိမလဲအဲဥပမာ problem solving skill တို့အဲစသည်ဖြင့်အလုံးနဲ့ communication skill တို့ team working skill တို့ဒါတွေအားဖြင့်သိရေးကြည့်တယ်ပေါ့နော်နောက်ဆုံးရေးကြည့်တာတော့ different in management leadership management နဲ့ leadership နဲ့ပတ်သက်ပြီးတော့ကဟုတ်ပြီနော် management leadership လုံးမဲ့သူတယောက်နေနဲ့ management နဲ့ leadership မတူညီတဲ့ quantum ချက်ကိုကောင်းကောင်းနားလည်ရမယ်ကိုလုံနေတဲ့ပုံစံသည် management ပုံစံဖြစ်နေလားကိုလုံနေတဲ့ပုံစံသည်ခေါင်းဆောင်မှုပုံစံဖြစ်မလားအဲဒါဦးလဲဆိုတော့ဒါလေ့လာအောင်ဖြစ်ပါတယ်ဆိုတော့ okay အဲ့တော့အားလုံးပဲ ready ဖြစ်တယ်ဆိုရင်အဲဆရုစတင်ပြီးတော့လေ့လာကြည့်ရအောင်နော်အဲ့တော့အရင်ဆုံးဆရုကဘာနဲ့ဆရုကစပြီးတော့လေ့လာမလဲဆိုရင်အရေးကြီးတဲ့လေ့လာသင်ယူမှုလုပ်ပြီးဆိုရင်ဒီမှာရာခိုင်နှုန်းလေးတွေရှိပါတယ်တဘောအလုံးစာလေ့လာသင်ယူဖို့နဲ့ပတ်သက်ပြီးတော့လေ့လာသင်ယူမှုကိုဆရုသွားတဲ့အခါမှာရာခိုင်နှုန်းတွေရှိတယ်20ရာခိုင်နှုန်းကကြားယုံတက်တက်ကြားယုံတက်တက်ဆိုရင်ဆရုဘဝမှာ20ပဲမှတ်မိလိုက်တယ်လောကကြီးကကိုလေ့လာသင်ယူခဲ့တဲ့အရာတွေမှန်သမျှကြားယုံတက်တက်နားထောင်နေဆိုရင်20ပဲအဲ့တော့ဘာလုပ်ရမလဲဆိုရင်40ရချင်းမြင်ရမယ်လိုက်ပြီးတော့မြင်ရမယ်မျက်လုံးထဲမှာလိုက်မြင်ဒီလိုမျက်ခေါင်းကြုံတဲ့အထိလိုက်စဉ်းစားဟုတ်ပြီနော်မျက်လုံးထဲမှာလိုက်ပြီးတော့ပုံဖော်စဉ်းစားအဲ့ဒီမျက်လုံးထဲမှာမြင်သွားရင်40ခန်းလုံးပုံမှတ်မိတယ်40ခန်းလုံးပုံမှတ်မိတယ်နောက်ဆုံးမှာတော့ရေးကြည့်တယ်အဲ့ဒီအရာကိုလက်တွေ့ practice လုပ်နိုင်ရင် by do ဟုတ်ပြီနော်လက်တွေ့လုပ်နိုင်ပြီဆိုရင်80ခန်းလုံးအဲ့ဒီအရာကိုပုံနားလည်တယ်ဒါကြောင့်ဆရုစကလုံးလေးတစ်လုံးမှတ်မယ်ပညာဟူသည်သိမြင်နားလည်ခြင်းသိမြင်သွားရမယ်ပြီးရင် understand နားလည်သွားရမယ်အဲ့ဒါမှပညာဖြစ်တယ်
တုံနီမဟုတ်ရင်တော့စာပဲဖြစ်တယ်เนาะတုံနီမဟုတ်ရင်တော့စာပဲဘာတက်လဲစာပဲတက်တယ်ပညာမတက်ဘူးเนาะစာတော့တက်တယ် management leadership ဘာလုပ်မယ်ဘာလုပ်အောင်လဲလက်တွေ့နားမလဲတော့ကိုယ့်လုပ်ငန်းမှာအခက်အခဲတွေ့မှာပဲဒါကြောင့်ပညာဟုသည်သိမြင်နားလည်ခြင်းသိရမယ်မြင်ရမယ်နားလည်သွားမယ်အဲ့ဒါသည်ပညာရဲ့အဓိကစရိုးရဲ့ဟုတ်ပြီเนาะ definition အဲ့တော့စရိုးရဲ့သဘောကတကယ်ကိုစရိုးကအတတ်ပညာတစ်ခုကိုတက်မြောက်ခြင်းဆိုတာကသိခြင်းမြင်ခြင်း understand နားလည်ခြင်းကိုဘယ်လိုလုပ်မလဲဘာလုပ်ရမလဲဆိုတော့နားလည်သွားအောင်ဥပမာအဖြစ်နည်းပညာလူတိုင်းသိနေတာပဲ technology management facebook management လူတိုင်းသိတာပဲဒါပေမဲ့သိတယ်နားလည်လားနားမလည်မလုပ်တတ်သေးဘူးအဲ့ဒါမင်းရအောင်အဲ့ဒါပညာတက်တယ်လို့ပြောလို့မရသေးဘူးဟုတ်ပြီနော်ဆိုလိုချင်တာအဲဥပမာရှိတယ်တချို့ IQ EQ သိတယ်သိပြီးနားလည်လားကို IQ ကို EQ နားလည်ပြီလားနားလည်ပြီဆိုရင်အဲ့ဒါမှပညာတက်မှာအဲကြောင့်သိမြင်နားလည်ခြင်းအဲ့ဒါမှဆိုလိုအဖြစ်အဲ့တော့အဲ့ဒီလိုသိမြင်နားလည်ဖို့ဆိုရင်80%ကတော့ကိုယ်တိုင်းလုပ်တာပိုကောင်းဆုံးလက်တွေလှုပ်တဲ့သူတွေဒီပို့ပြီးတော့မှဆရောကရှင်းပြဆရာမလိုလောက်အောင်ပို့နားလဲသွား။ကြောင်ဒီနေ့ရေးကြည့်တာကတော့အရာတိုင်းမှာဆရောအားဖြင့်ဆရောကဒီနေ့အားဖြင့်စံနာဖို့ဟာရေးကြည့်တာတော့ဆရောအားလုံးအဲ့တော့လက်တွေချေချာလှုပ်ဖို့လဲဆရာစင်ဒီနေ့ဥစွာလေးဆရောအားလုံးကိုအားပေး။နော်ဒါကြောင့်အလို့သွားတဲ့အခါမှာအဲဆရောအားဖြင့်အရင်ဆုံးစံနာဖို့ဟာချိန်အဲဒီမှာဒါလေးရအရင်ဆုံးစကြည့်။နော်လူတိုင်းကတဲ့ဆရောကအဲစီမံခန့်ခွဲမှုတွေလှုပ်ကြတဲ့အခါမှာအပြောင်းလဲတွေစီမံတဲ့အခါမှာလူတိုင်းကဆရောဘာလှုပ်ရှင်ကြလဲဆိုတော့ပြောင်းလဲခြင်းညာတဘာဝတရားပဲ။နော်ဒီမှာဆရောဟိုပုံလေးမှာရှိတယ် who want to change နဲ့ who want change နဲ့ဘယ်သူတွေပြောင်းလဲလိုချင်လဲဆိုတော့အဲအခုဒီမှာပဲအကုန်လုံးကလက်ထောင်ကြလိုက်မယ်သိကြတယ်ဆရာတော့လက်မထောင်ခိုင်းတော့လက်တွေလည်းညောင်းလာတော့ပြီနော်အဲ3-4နှစ်လောက်ရှိပြီလက်တွေလည်းထောင်ခဲ့တာဆိုတော့အဲ့တော့အရေးကြီးတာလက်ထောင်တာမထောင်တာထက်အရေးကြီးတာလုံနေတာဆရာပို့ပြီးတော့အားပေးနော်အဲ့တော့အရေးကြီးတာ who want change နဲ့ဘယ်သူပြောင်းလဲမလဲဆိုရင်လူတိုင်းကဆရောပြောင်းလဲခြင်းနော်အားလုံးကဆရောမြန်မာနိုင်ငံမှာရှိတဲ့တူတယောက်ရှင်းစီအားလုံးကပြောင်းလဲခြင်းပါပဲသို့တော့အပြောင်းလဲကိုဘယ်သူစလုပ်ဖို့ဟုတ်ပြီနော်ဘာသူစလုံးမလဲဆိုရင်အဲ့ဒါကိုအဲ့ထက်မှာလက်ထောင်ဖို့ရေးကြည့်တယ်။နော်အဲ့ပုံနှင်းရလို့ဖြတ်သွားလို့ကတော့မရဘူးနော်။အဲ့တော့အပြောင်းလဲကိုဘာသူစလုံးမလဲဆိုရင်ကိုကလည်းအပြောင်းလဲကိုလုံမှာပြောင်းလဲမှာနော်။ဆရာမနေ့ကစာလေးတစ်ခုရေးပြပါတယ်နော်။ဟိုဆရာမနေ့ကဒါရေးထားတဲ့စာလေးအလုံးနဲ့မှတ်လို့ရတယ်နော်။မိမိကိုယ်တိုင်ပြောင်းလဲမှုမရှိတဲ့သူကမိမိကိုယ်တိုင်မပြောင်းလဲတဲ့သူကမြည်သူကမှသူ့ကိုပြောင်းလဲပေးလို့မရဘူးနော်။အဲ့တော့ဘယ်တော့မှလည်းပြောင်းလဲတာမှမဟုတ်ဘူးတဲ့။နော်မနေ့ကဆရာရေးထားတယ်။နော်မိမိကိုယ်ကိုတန်ဖို့မထားတဲ့သူကဘယ်သူမှသူ့ကိုတန်ဖိုးပေးလို့မရတယ်လို့ဘယ်တော့ခါမှတန်ဖိုးရှိလာမှာမဟုတ်ဆိုတဲ့သဘောအခုဆရာဥပမာအဖြစ်ပြောပြမယ်ကဲဥနိုင်ငံတော်ပြောင်းလဲသွားတယ်ပေါ့ဆိုတော့နိုင်ငံပြောင်းလဲတာဆရာပြောင်းလဲတာဘာမှမဆိုင်ဥပမာတရားကြီးကပြောင်းလဲလာမယ်ဆရာတော်ကြီးတွေယဟန်နာဖြစ်တယ်ဆရာဘာမှဖြစ်တာမဟုတ်အဲ့တော့ကိုကိုတိုင်ပြောင်းလဲမှုမရှိသမျှကာလပတ်လုံးပတ်ဝန်းကျင်ပြောင်းလဲခြင်းဒီကိုလည်းဘာမှမဆိုင်ဟုတ်ပြီနော်တရားပြောင်းလဲမှုဆိုတော့ကိုကနေစတရားဆရာက stop you are shame ကိုကနေစပြီးတော့ကိုကနေစပြောင်းလဲရတယ်တရားဒီနေ့အပြောင်းလဲကိုလိုချင်ကိုကိုတိုင်စမှာရနော်အခုဆရုပ်အားဖြင့်မြန်မာနိုင်ငံပညာရေး system ပြောင်းသွားမယ်ကိုကမချက်သမျှကကိုသိတဲ့ပညာကိုသိတဲ့ပညာပဲဟို policy သာပြောင်းလဲသွားနိုင်တယ်တရားဒီနေ့ရေးချီတာအပြောင်းလဲဟူသည်ပတ်ဝန်းကျင်ကပြောင်းလဲနေပြီသားပတ်ဝန်းကျင်မှာတန်ဖိုးတွေပြင်းထန်နေပြီသားပတ်ဝန်းကျင်မှာအောင်မြင်မှုတွေရှိနေပြီသားအဲ့ဒီအရာတွေကိုရဖို့ဆိုရင်ကိုကနေစပြောင်းလဲယူအောင်အဲ့တော့ဒီနေ့ကစပြီးတော့ဆရာအားလုံးကိုအားပေးလိုက်ရှင်တာကိုကိုကြည့်ရနော်ဆရုပ်ရာခိုင်နှုန်းတော်တော်များများကိုကိုကြည့်ဖို့လိုအပ်တယ်အထူးသဖြင့်သူများကိုသွားကြည့်လို့သူများပြောင်းလဲတာကိုပြောင်းလဲတာမဟုတ်သူများမှားတာဒီကိုမှားတာမဟုတ်နော်သူမြောက်အပြည့်ပြောတာဒီကိုမှန်သွားမှလည်းမဟုတ်တဲ့အခါမှာတရားဒီနေ့အရေးကြီးတာအရာတိုင်းတိမိမိကိုမိမိ focus လုပ်ပါမိမိကိုမိမိ focus လုပ်အကောင်းဆုံးကလူသားတယောက်အနေနဲ့အရင်ဆုံးစမှာဒီ sub leadership sub management ဒါကနေအရင်ဆုံးစမှာတရားဒီနေ့အရေးကြီးတာကနံပါတ်1အရင်ဆုံးပြောင်းလဲဖို့ဆိုရင်ဒီနေ့ကနေစကြွေးကြော်မယ်ကိုယ့်အနေကို service ပြောင်းလဲမယ်ကိုယ့်အနေကိုစဥ်ဆောင်မယ်ကိုယ့်အနေကိုစစီမံကြမယ်အဲဒါဆိုရင်လူတိုင်းလူတိုင်းဒီ change management လူတိုင်းလူတိုင်းဆိုတော့ဒါပြောင်းလဲနိုင်တယ်လို့ဆရာတို့ကဥစွာလေးအားလုံးကိုအားပေးတယ်အဲ့လိုပြောင်းလဲတဲ့အခါhello ya bi no line nen ne ja de tane hello ya okay line nen ne ja twa de tane ya de saru bian bi do twa me ya bi bian mien ya bi tane mien ya bi la hello sia tan bian ja bi la mingla ba mingla ba ja bi no sia tan bian ja bi no line nen ne ja ni de เสียแต่เปลี่ยนจ้าครับโอเคโอเคเวอร์กูเวอร์กูมณีอ่ะแหละดีโลเว้ยไลน์เนี่ยเนี่ยใช่ตีนี่ขันไปแล้วใช่เลยเว้ยตัวเนี่ยนี่มีเป็ดอ่ะเนี่ยสายมั้ยเสียอ๋อฮล่ะตะชู่เนี่ยแหละมีเป็ดนี่แหละโอเคเวอร์กูหอบไปหอบไปแกยาไปเสียสไลด์สไลด์สกรีนนี่ฉีแช่ไปบาล่ะเสียโอเคเบรกก็ฮอบบี้สไลด์สกรีนนี่โอ้เสียรู้แชร์ไปเลยยาเลยยาเลยยาเลยสไลด์สกรีนโกดีโลเล่ลงไปไล่มั้ยอารันออกยาบีล่ะออบีล่ะ
ยาบีละอะล่ะสวยปูกาวจ้ามาจ้าจ้ามาจ้าต้องมาจ้าเมียบาล่ะสวยหุบปีเมียบีเนาะโอเคอะล่ะสวยสรุปจ้าละตะมาเนี่ยจี้ลงตัวเอ๊ะอะล่ะจี้ละเอ๊ะจี้ลงตัวเอ๊ะจี้ลงมาตัวบีจี้ลงบาไว้กว่าโลกอีมาจี้ละจี้จีเนาะอาจี้เลยว่ะเอ่อผิดลงอาจี้เลยเนี่ยยะเลยนี่ไปสิอีจี้ดาปัญญาปัญญายับผู้อีจี้เลยเนาะปัญญายับผู้อีจี้เลย โอเค ไป ดิโก แก ซ่า ได้ อ่ะ สรุป แก ซ่า ได้ อ่ะ เสียเปี่ยวตัวเลยเจ๊เตยอ่ะเสียเปี่ยวเสียเปี่ยวเสียเทคนิคตัวปอนนี่เลยย่าเลยตบไปโอเคโอเคเออตัวจิ๋มเนาะเออไอซ์เพลย์โมเดลนี่จิ๋มไอซ์เพลย์โมเดลนี่จิ๋มเนาะไอซ์เพลย์โมเดลไอซ์เพลย์โมเดลจิ๋มเออยี้จิ๋มดาเปียงเล่นจิ๋มดาเว้ยแต่อย่างเสียกว่าน่ะเปียวกูกูจิ๋มเลยเปียวล่ะตูเมียกูเปียงเล่นไปเลยอยากกันเนาะจิ๋มอ่อเล่มาเนาะอ่อเล่มาจิ๋มแน่ๆเล่เว้ยแน่ๆเล่เว้ยบ้ามาสรุปว่าอเมียอาภิญก
ော်ဒါကြောင့်ဥပမာအောင်ဆုံးပါကြည့်သူကပြောင်းလဲခြင်းစီမံတဲ့အခါမှာကိုက professional characteristic ကကိုတိုင်းဒီဘာနဲ့ဥပမာတူလဲဆိုရင်ရေခဲတုံးပုံမှာရေခဲတောင်ပုံမှာနဲ့တူတယ်ရေခဲတုံးရဲ့နင်းမြုံနေတဲ့အောက်ခြေအစိပ်ပိုင်းဒီအကြီးပဲဒါပေမဲ့အပေါ်မှာမြင်ရတဲ့အရာလေးဒီတိတိလေးပဲအဲ့တော့ကဘာလို့ကိုလိုအပ်တယ်လဲဆိုရင်ကို့မှာနင်းမြုံနေတဲ့အစိပ်ပိုင်းပမာဏဒီပိုကြီးမှဆိုတာစီမံအဲ့ဒါဆိုရင်အပေါ်ကနေမှတစ်ဆင့်ဆိုတော့စီမံတဲ့ခါမှာကြာရင်ကိုယ့်ရဲ့ professional characteristic တွေတိုးတက်လာဟုတ်ပြီနော်အဲ့တော့ဆိုရတဲ့ဘောကဆိုတော့အဖြစ်အရင်ဆုံးစဉ်းစားတဲ့ခါမှာအဲ့တော့ကိုယ့်ရဲ့ professional characteristic မှာအရင်ဆုံးစဉ်းစားရင်ကိုယ့်ရဲ့ mind motivate တဲ့ကိုယ့်ကိုအားပေးမှုသိရည်ကြီးတယ်နော်ကိုယ့်ကိုအားပေးဖို့သိရည်ကြီးတယ် mind motivate ကိုယ့်ကိုအားပေးတာသိရည်ကြီးတယ်ဟုတ်ပြီနော်ပြီးရင်ကိုယ့်ရဲ့ဆိုတော့ရဲ့ဟုတ်ပြီနော်ကို image ကိုယ့်ရဲ့ image ကိုဘယ်လောက်တန်ဖိုးထားတယ်လဲအဲ့ဒါလေးရည်ကြီးတယ်ဟုတ်ပြီနော်ကိုယ့်ရဲ့ image ကိုတန်ဖိုးထားမှုဟုတ်ပြီနော်အဲ့ဒါလေးကအရေးကြီးတယ်အဲ့ဆိုရတဲ့ဘောကလူတိုင်းလူတိုင်းကစီမံဆောင်ရွက်တဲ့အခါမှာအရေးကြီးတာတော့ကိုယ့်ရဲ့ရေခဲတောင်ပမာဏလိုပဲအောက်ရှေ့ကနင်းမြုံနေတဲ့အစိပ်ပိုင်းတွေပို့ပြီးတော့ကြီးမားပါတယ်နော်ဒါကြောင့်အောက်ရှေ့ပမာဏရေခဲတောင်ဟိုတက်ကဲ့သို့ပဲအဲဆိုတော့ရေခဲတောင်တက်ကဲ့သို့ပဲအောက်ရှေ့နင်းမြုံနေတဲ့အစိပ်ပိုင်းတွေအဲများများဆိုတော့ကနေမှတစ်ဆင့်စီမံနိုင်တယ်ဆိုရင်အပေါ်ကိုပို့ပြီးတော့ကိုကတိုးတက်လာအဲ့ဒီအခါမှာကိုယ့်ရဲ့ technical skill အစသည်ဖြင့်ကိုယ့်ရဲ့အပေါ်မှာလူမြင်ရတဲ့အဲ professional တွေပို့ပြီးတော့ဖြစ်လာအဲ့လိုသွားရင်အလဲမှာအဲဘေးမှာဘာလိုအပ်တယ်လဲဆိုရင်teacher fat တဲ့ဘေးကနေမှသင်သင်ပြလမ်းညွှန်မဲ့အရာတွေလိုအပ်တယ်ဟုတ်ပြီနော်သင်ပြလမ်းညွှန်မှုတွေလိုအပ်တယ်အဲဘေးကနေသင်ပြလမ်းညွှန်မှုလေ့လာမှုနဲ့ပေါင်းစပ်လိုက်ပြီးတော့ကအဲကိုကိုလည်းကိုအမြဲတမ်းမြင့်နေမယ်ဆိုရင်သိကြတယ်ဆိုတော့အောက်ရှေ့ပမာဏကြီးထွားလာလေလေလူတယောက်တည်းပို့ပြီးတော့ဖွံ့ဖြိုးတိုးတက်လာလေပဲနော်ဒါလေးနဲ့တရားအောင်ဒီနေ့ရေးချီတာကအဲ့တော့အရာတိုင်းကဟိုကိုတိုင်းစပါနော်မြန်မာနိုင်ငံမှာသူ့တည်တနာပြုကြည့်ထူးချွန်အောင်မြင်တဲ့စွမ်းဆောင်ခဲ့တဲ့သူတွေအားလုံးတည်သူတို့ကိုတိုင်းပင်ကိုထူးချွန်ကြနော်သူတို့ကိုယ်တိုင်ပင်ကိုထူးချွန်တဲ့အတွက်သူတို့နောက်မှာယာရုတွေလိုက်လာတယ်အဲလူတွေကိုလွှမ်းမိုးလာနိုင်တယ်တကယ်တကယ်ပြဿနာတွေကိုဖြေရှင်းလာနိုင်တယ်ဒါကြောင့်ဒီနေ့အရေးကြီးတာအာယုံဆိုင်မှာကိုကိုတိုင်ဘယ်ယာရုမှအာယုံမဆိုင်နဲ့ဟုတ်ပြီနော်ဘယ်ပေးနေတဲ့အရှင်တွေမှအာယုံမပြည့်နဲ့အရေးကြီးတာအာယုံဆိုင်မှာကိုရဲ့ဟုတ်ပြီနော်စွမ်းရည်အဲကိုတိုင်ထူးခြားလာတယ်ဆိုရင်ကိုတည်တကယ်စစ်မှန်တဲ့ကြောက်စိမ့်ဖြစ်လာရင်တန်ဖိုးပေးဝယ်မဲ့သူရှိလာလိမ့်မယ်နော်ထူးချွန်တဲ့သူဖြစ်လာရင်လူတိုင်းကတည်လာလိမ့်မယ်အဲ့ဒီလူကိုလူတိုင်းလူတိုင်းအားထားလာမှာပဲဒါကြောင့်ကိုတော်အောင်သာအမြဲတမ်းလေ့ကျင့်မှာအဲ့ဒါဒီတိတ်ကိုရေးကြည့်တဲ့ကဏ္ဍဖြစ်ပါတယ်ဆိုတော့ဒါလေးကနေအရေးဆုံးစရုတ်ဒါစတင်ပါโอเคအဲ့လိုသွားဖို့အတွက်အဲနောက်တစ်ခုကစရုတ်ကရေးကြည့်တာဘာလို့မလဲလို့ပြောရင်ဟုတ်ပြီနော်ခုနကစရုတ်ပြောသွားသလိုပေါ့နော် share management calculate ကိုကိုကသိရဒါလေးမှတ်မယ်အရေးကြီးတယ်အဲ့တော့ဒီကာလမှာဒါလေးနဲ့လဲစရုတ်ဒါဆောင်ရွက်ဖို့တိတ်ကိုလိုအပ်ပါတယ်နော်ဒီကာလမှာအဲ့တော့ share management လို့ပြောရင်နော် management လုပ်တဲ့အခါမှာ share management ဒီကာလမှာဒီ cup နဲ့စရုတ်ကစီမံရင်ပိုကောင်းတယ်နော်ဒီကံကအတွက်လဲတော်ညီတယ်နောက်ပိုင်းအပြောင်းလဲတွေစီမံတဲ့ခါမှာလဲဒီတိုင်းစလို့သွားရင်ပိုကောင်းတယ်ဟုတ်ပြီနော်အဲ့တော့ shape management ခက်ကိုစလို့ကစဉ်းစားတဲ့ခါမှာဟုတ်ပြီနော်ဘယ်လိုလုပ်ဖို့လိုအပ်တယ်လဲဆိုရင်အရေးကြီးတယ်နံပါတ်1ကနော်စလို့မှတ်ဖို့ကအဲ့မှာ emotion participant လို့ခေါ်တယ် emotion ပေါ့နံပါတ်1မှတ်ဖို့က emotion ကိုယ့်ရဲ့နော်စိတ်ခံစားချက်ဆိုတဲ့ဘောကကိုယ့်ရဲ့စိတ်တက်အရေးကြီးတယ်ကိုယ့်စိတ်တက်ဘယ်လောက်မြင်မာတယ်လဲအဲ့ဒါအရေးကြီးတယ်နံပါတ်1ကိုယ့်စိတ်တက်မြင်မာရမယ်နောက်နံပါတ်2ကအောက်မှာ online time နဲ့အချိန်ကာလတစ်ခုစောင့်ရမယ်နော်အချိန်ကာလတစ်ခုစောင့်ရမယ်အချိန်ကာလတစ်ခုကိုစောင့်မယ်ကိုယ့်ရဲ့စိတ်ထက်အကြံခံမှုကလည်းရေးကြည့်တယ်အဲ့နှစ်ခုကအသက်ဥပမာအပြောင်းလဲလုပ်မယ်ဟေးအင်းကိုကိုတိုင်းပဲစတင်ပြီးတော့ပြောင်းလဲကြည့်ဆရာတော်မအခုလို့အပြောင်းလဲလုပ်ဖို့အတွက်ဆရာ၄-၅နှစ်လောက်ကြာတယ်နော်ဆရာ၅နှစ်လောက်ကြာခဲ့ရတယ်အရင်တော့ဒုက္ခရောက်တဲ့အချိန်ရောက်မှာပဲအဲ့ဒီအချိန်မှာသွားပြီးတော့လည်းမဆူတောင်းနဲ့ပေးဆက်ထားဟုတ်ပြီနော်ဆရုပ်ဆိုရင်တစ်နှစ်နှစ်နှစ်ကပိန်းနေအောင်ခံရတာပဲဟုတ်ပြီနော်ကိုမပြည့်စုံသေးတဲ့အချိန်မှာအဲအပြောဆိုခံရမှာပဲဒါဒီဘာလဲဆိုရင်ကိုယ့်ရဲ့တိုင်းအချိန်ကာလအဲ့ဒီအချိန်မှာဖြစ်မှာပဲအခုမှလှုပ်ဆောင်ဝင်နေဆရုပ်အတတ်နိုင်တယ်များဘယ်သူမှကြွန့်ချင်မှာမဟုတ်တယောက်ဆိုတဲ့သဘောအချိန်ကာလတစ်ခုတော့စီမံလိုက်မယ်ပြီးရင်လည်းကိုယ့်ရဲ့စိတ်ထက်ချန်ခံမှုကလည်းအတိတ်ကအသက်ဖြစ်တယ်တယောက်အလိုသွားဖို့အတွက်အရင်ဆုံးဆရုပ်ကစဉ်းစားဖို့ကလူတွေဘယ်ကာလမှာပြောင်းလဲတာရှိတယ်လဲဆိုရင်လူတွေပြောင်းလဲတဲ့အချိန်ဒီ shock ဖြစ်တဲ့အချိန်ဒီကာလလိုမျိုးပေါ့နော်ဒီကာလလိုမျိုးမှာပ
Poman so yin aku lo ajet tae kala ni ma lu dei ti pu piang le ya. Tei cha ne di ajet tae ma ma piang le ta mya ka. Ma piang le yin no tat tat long ma hnyo ne bero ma ma piang le. Ajet tae ma lu dei ti pu piang le de. Lu tiao ka a lou ma shi yin tu a piang le de pu lou cha. Sin ye yin tu shan da pu pu chu sa de. Eh tu a le u ma tu mya ye dukkha ba upama na chin mu twe yin tu a pu piang le pu san na daw de. A di lo myo na chin mu de ne twe lo a khe khe de ne twe lo a che re de ne twe lo ma ma piang le yin a tat tat long ma piang le do. Ai lu ma piang le. I don't know, so two are torn to cool do it, Pianle Budaka. No, Sarus into the Tokayakalu Pianle, you don't want to say out chowder. No, attend the outer chowder. I'll be no solution. Why, yeah, a solution. I'm only a mooja, so moody, the teacher for gone. Eddie to a Sarua shop shed at Palole, Pianle. Elo Pianle would did it, so we made it. Do the assema, Ludo Domina, Badoale, so didn't it get a sign in ya? A Pianle Molution. A Pianle, but the Pipamala, so you moody, my love. The show up, Pianle, I'm a little senior, be navy. Achete kakejo navy, tabi me, nyinero. A nyinero, yaba did a yaba did a mamaloshi mu, deep young lego maloshi mu, and a sick arm of buying, Eddie Pianle, a bro mamachu. A sick bala di tauno, and lua, a yiti daga, a way net, a Pianle galama kakejimabe, and I'll not let ham, and I'm my diabe. No, Savido Pianle meshima, we ban kamabe. No, as Rugabama's a grunda loan shide. No, Sunday did trim mu, Hobino, we ban mu, Makanji, and Sunday did trim mu, but I'm alone. Sunday did to move loaded to die. Usong Pianle who low dying thee. We were who come up, a cacate at the come up. Then you allow Amadeapse lacan town. A you lacan low awareness at the so in. Pipsy Ladamia, a ya along a subter. No? Lacan yet a sick, Saru Luette. Maybe shall up. A cacate only, Pianle ame. Well, Saru so in. Whenever one a longation wall, Pianle, shall let the netter old painting canard. Painting video canard. I'm a Pianle am of a lacan, that's the low moly. How be no solution at all? A Pianle Gala or Dora Kama, long or to Kayama. A cook, come back, Gala should be Mina Diamond, Linga Shilla, how be no solution at Pilabi, Linga Shilla, Selati Pilabi, a subject Lakama, Lakame, solution at all, Dilu Soro Lakan, nine ma, how be no solution at Daddy, a Pianle, Edio Lakan being. Soro Pilare, a cinema, a show me will hope. A cinema on Yanamabe, Samia Dora Zeno don't see the Sandy Ludan Abid, Loka Yah saying, I don't be in Bidomabe. No, I don't be in Bidomabe. เออตะเน่ๆๆอเปรมาคันมั้ยอเปียงเนี่ยลงนี่แต่กาลดาที่สรุปอำมันเตยะเวละคันไล่ละคันปี้เอสพีมาเดชั่นโลคอร์ดกุญญ์ญ์เล่นจัดดิสับพี่တော့ညှင့်ညှင့်တယ်အဲ့ဒီလိုလက်ခံရင်းတဲ့တရှို့လူတွေအဲ့ဒီလက်ခံပြီးတော့လက်မခံနိုင်တော့တဲ့အချိန်မှာကြာရှုံးလိုက်တာလူညာเนาะလက်မခံနိုင်တော့ဘူးအရှင်နေအဖြစ်တင်းမခံနိုင်တော့တဲ့အချိန်မှာအကုန်လုံးကကြာရှုံးနေတကြောင်းအပြောင်းလဲလှုပ်ရှင်နေသူဒီစိတ်ရှိရစိတ်ရ
တွေရှာအဲဆရာဆရာအမြဲတမ်းလူတိုင်းကိုအားပေးတယ်လောကကြီးမှာအသက်ဆိုးသောအရာတစ်ခုသိနေမှာပဲနော် new threat စကားလုံးတွေဥပမာထားမယ်ကဘာမှာ daily one new practice ဆိုတဲ့ rule state ရှိတယ် daily one new practice တဲ့မှတ်ထားမယ်နော် daily one new နေ့စဉ်အသက်တစ်ခုတစ်ခုအမြဲတမ်းတော့တနေ့တနေ့မှာအသက်အသက်သောအရာတစ်ခုအမြဲတမ်းတွေ့ဟုတ်ပြီနော်အသက်သက်သောအရာတစ်ခုအမြဲတမ်းတွေ့အသက်သက်သောမိဆွေတယောက်အမြဲတမ်းဖွဲ့အသက်သက်သောအကြောင်းတရားတစ်ခုအမြဲတမ်းလေ့လာအသက်သက်သောအလုပ်လေးတစ်ခုအမြဲတမ်းစူးစမ်းဖို့စမ်းသာအဲ့ဒီလိုလုံနိုင်ရင်နှစ်ကာလတစ်ခုကြာတဲ့ခါမှာဆရာဧကမုတ်ရှာပြောရပါတယ်လူတိုင်းလူတိုင်းဆရုတာပြောင်းလဲတယ်ဆိုတော့အဲ့တော့ဒီလိုအားဖြင့်ဆရုကအသက်သက်တဲ့အားဖြင့်ပြောင်းလဲပြီးတော့ဆရုစူးစမ်းရင်နောက်ဆုံးမှာတဲ့ integration နဲ့ကိုလိုချင်တဲ့အပြောင်းလဲတွေအားလုံးဒီကိုပိုင်ဆိုင်ပြီးတော့ဖန်တီးသွားလိုက်နော်ဒါကြောင့်ဒါသည်အပြောင်းလဲကိုစီမံခံခွဲတဲ့ဆရုရဲ့ပုံစံဖြစ်ပါတယ်ဆိုတော့ဒီနေ့အဲမြေသူမဆိုးမြေသူနေရတယ်မဆိုးလူတိုင်းပြောင်းလဲခွင့်ရှိပါတယ်ဆင်းရဲတဲ့ချမ်းသာတာနဲ့မဆိုင်ပါဘူးလူကြီးလူငယ်နဲ့လည်းမဆိုင်ပါဘူးယာလူကြီးယာလူငယ်လာလည်းမဆိုင်ပါဘူးဒါကြောင့်ဒီနေ့အရေးကြီးတာကလူတိုင်းလူတိုင်းဆရုပြောင်းလဲဖို့အတွက်လို့ပြောရင်မိမိပြောင်းလဲခြင်းသာအရေးကြီးပါတယ်နော်လောကကြီးကသူ့အားနဲ့သူပြောင်းလဲနေတယ်ကိုမပြောင်းလဲတဲ့မြတ်ကာလပတ်လုံးဆရာတော့ဘယ်တော့မှမပြောင်းလဲဘူးနော်ဘာပြောရလဲဆိုတော့ဒီနေ့အပြောင်းလဲဆိုတာတကယ်တော့ကိုကနေစပြောင်းလဲခြင်းဖြစ်တယ်နိုင်ငံကြီးကမြင်တဲ့အတိုင်းပဲပြောင်းလဲနေတာပဲနော်လူသားတွေဒီလည်းပြောင်းလဲနေတာပဲအလူတွေဒီလည်းပြောင်းလဲတိုးတက်ပြီးတော့ပေးနေတာပဲတိုးတော့ကိုမပြောင်းလဲသမီးကာလပတ်လုံးအဲ့ဓာတွေဒီကိုနဲ့မဆိုင်ဘူးဒါကြောင့်ဒီနေ့ကိုပြောင်းလဲခြင်းဒီမှာတပါလောကကြီးမှာပြောင်းလဲဖြစ်နိုင်ပါဘူးဆိုတော့ဒီနေ့မိမိကနေစပြီးတော့ပြောင်းလဲပါဒါနဲ့အရင်ဆုံးစပြီးတော့ဒါသည်နံပါတ်1မိမိကိုမိမိ stream management လုပ်တဲ့အခါမှာအရေးကြီးတဲ့အရာဖြစ်တယ်โอเคအဲ့လိုသွားဖို့နဲ့ပတ်သက်ပြီးအမြင်နှမျိုးဖြစ်နိုင်တယ်လူတိုင်းမှာအဲ့တော့အဲ့လိုမျိုးအပြောင်းလဲတွေဖြစ်လာပြီဆိုရင်လူတွေကဘယ်လိုမြင်လဲဆိုရင်ဆိုတော့ pandemic set တယ်ဟုတ်ပြီနော်ဆိုလို့ရှင်တာ pandemic set အဲ pandemic set နော်ပဒိမစ်စကကြတော့ဆရောက balance ဆိုရင်အဆိုးမြင်တာပေါ့ see the difficult အခက်ခဲကိုသူကမြင်လိုက် in every opportunity အခွန်လမ်းတွေဘလောက်ကြီးအပြောင်းလဲဖို့ပြီးနေပြီးနေသူ့အတွက်ယာတူးတိုးဖို့ဈာစာတိုးဖို့အဲသူ့အတွက်ဘဝပြောင်းလဲတိုးတက်ဖို့အတွက်ဘလောက်ကြီးခွန်လမ်းပေးနေပြီးနေ
ตัวอักแค่เขาสามยี่ปีส่วนนั้นอะไรที่อสมิงวารีธรรมะเพราะมันไม่เป็นอะไรนะสาลูกคนเดียวมันเช่นไหนนะสาดูดิเอชงสาดูดิเอาไปนอสรุจเนี่ยเด็กก็เอาไปนอเย็นนู้นมันเช่นไหนเนี่ยได้ยักคุณละมันเช่นไหนนู้นดูดิเอาไปนอจะช่องเงี้ยดูดิวตัวสนาเอาเงี้ยดูดิวสนามาเดี๋ยวอักแค่เขาสนาเองเนี่ยดูดิเอาก็อสมิงวารีไปแต่เจ้าน้าที่เอาก็บาปใช่ไหมนะสุอ่ะ optimism ใช่ไหมอะก็มีวารีธรรมะใช่ไหมซีดอปปอร์ชันนิตี้ in every difficult อ่ะแค่ไหนมาอ่ะคนนั้นมีอะไรมีเนาะอุปมาเพียงกูกล่าวสรุปสั้นๆจีเลยที่กล่าวมาลุงได้ดูไปยังไงกูสุภาพเพียงจีเดี๋ยวข้าดีกูยี่เป็นไหนกูสุดเดียบเสร็จแต่กูสุภาพเพียงจีไอ้เดี๋ยวข้ากูยี่เป็นไหนกูสุดเดียบเสร็จแต่กูสุภาพเพียงจีไอ้เดี๋ยวข้ากูยี่เป็นในเรื่องตัวอารมณ์ดีอะไรกูสุดเลยไปเอาไปเนาะกูว่ากูยี่เป็นไหนบุษนาอ่ะคนนั้นอ่ะงาตัวกูสุดง่ายสิบาลาลุสั้นๆอะไรเองกูที่กล่าวมาสรุปง่ายกูสุดยัง ตัวเลยเว้ดีโลแค่แค่พี่เด็กใช่ไหมแค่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 ลูกสนายนะกูเลยอากูจะวุ่นเอาเว้ยแล้วดีนี่ยี่จีละแต่ดีอุปมาเพียงกูสุดยานเนี่ยเพียงสนาดูไอ้ลูกเว้ยลูกได้ลูกได้มาสรุปว่าสนายไม่มีคนนั้นกูได้ยังสนาเบ้แค่แค่จงไม่มีคนนั้นกูเป็นอุปมาเนี่ยสิมาเพียงสิเนี่ยอะไรส่วนดูได้ดูได้ดีเปล่าเลยท่านเนี่ยสรุปเสียใจดีนี่จะอภัยวะเนาะแต่เอาลูกตัวเลยเข้ามาดีกล่าวมาสรุปว่าลูกรู้ว่าตัวเลยส่วนอภัยเอาเลยอุสิมาเนี
option ပြောင်းလဲနေရတယ်အဲ့တော့ဒီလိုပြောင်းလဲဖို့ဆိုရင်ဘာလို့ဖို့လိုအပ်တယ်လဲဆိုရင်ဒီဆရာရဲ့ chain process ရသွားမှာဒါဒီကဘာမှာတိတ်နာမည်ကြီးပါလေ master တွေဘာတွေမှာလဲထက်တယ်အဲ့တော့ number 1ကဘာလဲဆိုရင် creation ambition เนาะကိုယ့်ရဲ့ရည်မှန်းချက်လေးတစ်ခုထားပြောင်းလဲမယ်ဆိုတော့ရည်မှန်းချက်လေးတစ်ခုထားဟုတ်ပြီเนาะပြီး number 2ကဘာလောက်အောင်လဲဆိုရင် sense of urgency တိတ်ရည်ကြီးတယ်မှတ်မယ် urgency အလှဉ်ဆိုလို့မဖြစ်ပြနေလို့အဲ့ဒါမှလိုအပ်ပြောင်းလဲတာစောင့်မနေနဲ့စောင့်နေလူရဲ့မျိုးကတွေ့ဝေသွားတတ်တယ်တွေ့ဝေသွားရင်လူတယောက်ကဘယ်တော့မှအလုံးမလုံးဖြစ်ဘူးချက်ရှင်းလောက်တာပိုကောင်းတယ်နော်တွေးပူနေတဲ့အချိန်မှာလောက်တာပိုကောင်းတယ်တွေးအေးသွားရင်လူတယောက်ကမဖြစ်နိုင်တာတွေပုံများဒါကြောင့်အပြောင်းလဲလုပ်မယ်ဆိုရင်စတော့ agency ချက်ရှင်းလောက်ရချက်ရှင်းပြအဲ့ဒါဆိုလူကပြောင်းလဲခြင်းစိတ်ပုံများတယ်အဲ့ဒီလိုပြောင်းလဲတဲ့ခါမှာလဲကိုက communicate the vision ကိုယ့်ရဲ့ vision ကိုမျက်ရှင်မပြတ်သွားနေရအိုကေငါဥတည်နေတာဘယ်ပြောင်းလဲဘယ်ပြောင်းလဲဘယ်ပြောင်းလဲအဲ့ဒါကိုအမြဲတမ်းကိုစရုပ်ကနေမှတစ်ဆင့်သွားနေရအဲ့ဒီလိုသွားဖို့အတွက်အရေးကြီးတာကempower အားသားတယ်တခြားသူတွေအပေးရအပြောင်းလဲမှာပါဝင်နေတဲ့ကိုယ့်ရဲ့ဝန်ထမ်းဖြစ်နိုင်တယ်ကိုယ့်ရဲ့မိသားစုဝင်ဖြစ်နိုင်တယ်ကိုယ့်ရဲ့ပတ်ဝန်းကျင်ဖြစ်နိုင်အဲ့ဒီသူတွေကိုလည်းအပေးနေရပြီးနောက်ဆုံးမှာရေးကြည့်တာကဟုတ်ပြီနော်ဆိုတော့ powerful guiding ဆိုတော့ကျွန်တော် collaboration ဆိုရက် powerful guiding တကယ်ကိုဆိုတော့ပုံစံအဖြစ်အပြောင်းလဲတစ်ခုကိုလည်းပဲအဲခုနပြောနေလမ်းညွှန်ချက်တစ်ခုနဲ့ဆိုတော့ဥတည်ပြီးတော့သွားအောင်အဲ့မှာနံပါတ်6ရေးကြည့်တာက creation short term win ကာလတူအောင်မြောင်ရင်ဆုံးလို့ရင်ရှည်ပြောင်းလဲတော့မှဟိလို့စမ်းသားရင်ကာလတူအပြောင်းလဲဝင်ဆုံးစလောက်ရအဲ့ဒါမှအပြောင်းလဲဆိုတာဆရောကလုတ်လို့ရအဲလူတချို့ကဆရောကစမ်းသားတယ်အပြောင်းလဲအကြီးကိုလိုချင်တယ်မင်းရအပြောင်းလဲအကြီးကိုလိုဖို့အတွက်အပြောင်းလဲအသေးလေးတွေဝင်ဆုံးစလောက်ရပြောင်းလဲအသေးလေးတွေအရင်ဆုံးအရင်ဆုံးလုတ်ပါအဲ့တော့ဒါကိုဘာလို့ခေါ်လဲဆိုရင် short term win လို့ခေါ်တယ်ကာလတူအပြောင်းလဲအသေးလေးတွေအရင်ဆုံးတော့လုတ်ပြီးရင်နောက်ဆုံးမှ new approach တယ်ဟောအသစ်အစ်စ်တွေဆရောကဆက်ဖန်တီးပြီးတော့နောက်ဆုံးမှအရေးကြီးတာတော့ဟုတ်ပြီနော်အဲ consolidation stay motion ပေါ့ပြောင်းလဲတဲ့အထိဆရောကတစ်လုံးကြိုးစားသွားရင်တော့အဲဒါဒါဆရောပြောင်းလဲဆိုအဲ့တော့ဆရာဒီမှာအရေးကြီးတဲ့ highlight လေးတွေဖော်ပြပေးထားတာရှိတယ်နံပါတ်1က sense of urgency အနည်းလေးတွေဖော်ပြထားတယ် urgency sense of urgency လောက်ပါပြီးရင်ကိုယ့်ရဲ့ပြောင်းလဲနဲ့ပတ်သက်ပြီးတော့အရေးကြီးတာကကိုယ့်ပတ်ဝန်းကျင်ကိုလည်းအားပေးပါပြီးရင်အရေးကြီးတာက short term win ကာလတူပြောင်းလဲမှုကိုလောက်ပါနောက်ဆုံးမှာတော့အရေးကြီးတာကပြောင်းလဲတဲ့အထိအလုပ်လုပ်ပါတစ်နှစ်နဲ့နဲ့မရပါစေဆယ်နှစ်လောက်ပေါ့ဆိုလိုချင်တဲ့ပြက်ကအရေးကြီးတာအချိန်ရတော့မဟုတ်ဘူးဟုတ်ပြီနော်အချိန်ခါလဲအတိတ်ကမကြောက်အရေးကြီးတာပြောင်းလဲသွားရင်ပြီးတာပဲအသက်ကြီးမှပြောင်းလဲလဲပြောင်းလဲတာပဲဟုတ်ပြီနော်ဆိုလိုချင်တာ20နှစ်ကြိုးစားလို့ပြောင်းလဲတာလဲပြောင်းလဲတာပဲအဲ့တော့ကိုကပြောင်းလဲနေဖို့ဒါအတိတ်ကကြားလဲဆိုတော့ဒီနေ့ဘာပဲဖြစ်ဖြစ်ဆိုလိုတာပြောင်းလဲအောင်စီမံတဲ့ခါမှာဒါနဲ့သွားပါโอเคအဲ့လိုသွားတဲ့ခါမှာအပြောင်းလဲကိုစီမံတဲ့ခါမှာဒီမတ်တပ်လေးကမှတ်ထားပါအခုကာလမှာကိုကခေါင်းဆောင်လုပ်တော့မယ်အခုမန်နေဂျာတွေနော်ကိုရဲ့ leader ကုမ္ပဏီမှာဖြစ်စေအဲ management level မှာဖြစ်စေ manager တွေ leader တွေလုပ်မယ်ဆိုရင်ကိုကဘာလုပ်ဖို့လိုအပ်တယ်လဲဆိုရင်ဒီ chain ပုံစံအတိုင်းအခုကာလမှာသွားတယ်ဒါအခုအစိုးရဝန်ကြီးဌာနတွေပြောင်းနေတဲ့ပုံစံနဲ့ဒီပုံစံပဲအခုအစိုးရအနေနဲ့အခုကွန်ဗစ်ကာလမှာဒီပုံစံနဲ့ပြောင်းနေနေတယ်နော်အဲဒီပုံစံနဲ့လက်ညှိုးချက်ပေးတယ်နံပါတ်1ကဘာပေးလဲဆိုရင် education ပေးတယ်ဥပမာအဖြစ်ကွန်ဗစ်နဲ့ဆရာဥပမာလေးပေးမယ်ကွန်ဗစ်မှာ education ပေးတယ် master ပါ level လို့ဆေးပါဘာတွေလုပ်ပါဘလို့ social distancing နေပါအဲ့ဒါ chain ကိုသွားရင်နံပါတ်1 education ပေးရလူသိအောင်ရင်းဆုံးပြောအဲ့လိုပဲကုမ္ပဏီမှာပြောင်းလဲတော့မှဟဲ့ဆိုရင်အဲ့ပြောင်းလဲဘာလုပ်မလဲဘာလုပ်မလဲရင်းဆုံးပြောအောင်နံပါတ်1ကရင်းဆုံးပြောမှရဟုတ်ပြီနော်ပြောပြီးရင်နံပါတ်1က participation ကိုကိုတိုင်ပူးပေါင်းပါဝင်ပြတ်နော်ဒါကြောင့်ဆရုပ်နိုင်ငံတော်တိုင်ပင်ခံကိုတိုင်လက်တွေဆေးပြတယ်ဟုတ်ပြီနော်ဆိုတော့ကျန်မတ်တွေရှုပ်ပြတယ်အဲ့တော့အပြောင်းလဲမှာကိုကိုတိုင်အရှိကခေါင်းဆောင်ကိုတိုင်စပြောင်းလဲပြတ်ရုံးမှာစပြောင်းလဲတော့မယ်ဆိုရင်ခေါင်းဆောင်ကနေစပြောင်းလဲပြတ်
no manager တွေ leader တွေစကူကပြောင်းလဲပြောင်းအဲ့တော့ကိုယ့်ရဲ့ communication နဲ့ပတ်သက်ပြီးသွားတဲ့အခါမှာလည်း participation empowerment ကိုပါဝင်မှုသိရေးအဲ့လိုသွားရင် facilitation support လိုအပ်တဲ့အထောက်အပံ့တွေပေးရဖြစ်ပြောင်းလဲမယ် marketing လုပ်တဲ့ပုံစံပြောင်းလဲမယ်နှိပညာပြောင်းလဲမယ်ဆိုရင်နှိပညာ budget ထုတ်နှိပညာ Facebook ကိုမြန်မြန်သုံးရတော့အပြောင်းလဲမှာ support တက်ပေးရတော့ဟုတ်ပြီနော်ဆိုလို့ကျွန်တော် pamphlet တွေ short မယ်အခုကာလမှာလည်းလုပ်လို့မရတော့ပါအဲ့တော့ဘာလုပ်မလဲနေပညာနေမြန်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 ပြောင်းနေထိုးထိုးနေတူဆိုပါပဲ။ညအစိုးရအနေနဲ့အခုအပြောင်းလဲသွားတယ်။ဘာလုပ်တယ်လဲအထောက်ပံ့နေပေးရတာပဲ။ဆိုလို့ချင်တာ။အဲ့လိုသွားတဲ့အခါမှာအပြောင်းလဲလုပ်ပြီးဆိုရင်ပြဿနာနေရာတိုင်းမှာရှိတယ်။အဲ့တော့ဘာလုပ်ရမလဲ။ဆွေးနွေးရမယ်ဆက်ဆက်မယ်။ negotiation and cooperation လုပ်ပေးရ။အပြောင်းလဲလုပ်ပြီးဆိုရင် तू ਆ တမျိုးအဟိုကတဖုံဖြစ်မှာပဲ။အဲ့လိုဖြစ်နေတဲ့အချိန်မှာကိုကဆွေးနွေးဆက်ဆက်ညီနိုင်မယ်။ခေါင်းဆောင်တယောက်အနေနဲ့စီမံသူတယောက်အနေနဲ့အဲ့တော့ကိုကဆွေးနွေးဆက်ဆက်ညီနိုင်ပြီးတော့ဆိုလို့အဲ့လိုသွားနိုင်တယ်ဆိုရင်နောက်ဆုံးမှာအဆွေနွေးဆက်ဆက်လို့မရဘူးဆိုရင်နောက်ဆုံးအပြောင်းလဲရလဲမဖြစ်မနေလှုပ်ရှင်နေဆိုရင်မသက်နောက်ဆုံးမသက်ကတော့ core site force တဲ့နော်သူက force နဲ့ပြောင်းလဲရ force ဆိုတာကအမိတ်အာဏာ power ပေးရအတင်းအကျပ် force လို့ကတရား mass state တဲ့အပြင်းနဲ့မထွက်အစသည်ဖြင့်ပြောတယ်ဒါပေမဲ့မရတော့ရင်အစိုးရအနေနဲ့ policy ထုတ်တာပဲနော်ဒါဆိုတော့တက်နိုင်သမျှဒဏ်ရိုက်ထားလို့ဘာလို့စသည်ဖြင့်လဲအားလုံးသိပါတယ်အဲ့တော့ဆိုတဲ့သဘောကနောက်ဆုံးမှအဲ့လိုပုံစံလုံးသွားတယ်မဖြစ်မနေပြောင်းလဲခြင်းနဲ့ဆိုရင် company ဒီမှာဒီမသက်ကသုံးရမှာပဲနော်ဒါကြောင့်ဒီနေ့ရေးရှိတာကအလုပ်တစ်ခုကိုဆက်လို့သွားတဲ့ခါလာမှာအဲလုပ်ငန်းတစ်ခုမှာဒါကြောင့်ဆက်လို့စီမံဦးဆောင်တဲ့သူအနေနဲ့ပထမအဆင့်မှာတော့ပညာပေးရမယ်ပြီးရင်ဒုတိယအဆင့်ကိုယ်ကိုယ်တိုင်ဦးဆောင်ပြောင်းလဲပြပြီးရင်တတိယအဆင့်မှာကိုယ်ကနေမှတစ်ဆင့်ပါဝင်ပြီးတော့အပေးဆောင်ရက်လိုအပ်တာပံ့ပိုးအဲ့လိုသွားတဲ့ခါမှာပြဿနာဖြစ်မှာပဲအဲ့ဒါသဘာဝတရားဆွေးနွေးရမယ်ညှိနှိုင်းရမယ်နောက်ဆုံးညီနိုင်လို့မရဘူးအခက်အခဲတစုံတရာရှိတယ်ဆိုရင်တော့အမိတ်အာဏာတစ်ခုကိုသုံးပြီးတော့မှကုမ္ပဏီလုပ်ငန်းရှင်တယောက်အနေနဲ့အဲစသည်ဖြင့်ဒါမျိုးသွားရင်ဒါအပြောင်းလဲကိုလူတိုင်းဆလိုအပ်ဖြစ်နိုင်တယ်ဆိုတော့ဒီနေ့အဲဆရာတော့ဒါအပြောင်းတော့ chain management နဲ့ပတ်သက်ပြီးတော့ဒါဒီနေ့အဖြစ်အကြံပြုပါတယ်เนาะအဲ့တော့ဒါလေးရ okay အဲ့တော့ပထမတစ်ပိုင်းမှာဒီ chain management နဲ့ပတ်သက်ပြီးပြီးသွားပြီဆိုရင်ဆရုနောက်တစ်ပိုင်းလေးသွားမယ်เนาะနောက်တစ်ပိုင်းသွားမယ်နောက်တစ်ပိုင်းရေးကြည့်တယ်နောက်တစ်ပိုင်း leadership ပိုင်းလေးသွားမယ်เนาะ okay ဆရုမှီပါတယ်เนาะအဲ့တော့နောက်နိုင်ဝက်နော်နောက်နိုင်ဝက်ကို leadership သွားမယ်နောက်ဆုံးနိုင်ဝက်ကို management သွားလိုက်မယ်ဒါဆိုရင်ကုန်ပြီနော်ဆိုလို့ကျနော်โอเคအဲ့တော့အပတ်2မှာ leadership အရေးကြီးတယ်နော်ခေါင်းဆောင်မှုသိအရေးကြီးတယ်နော်ဒါနဲ့ပတ်သက်ပြီးသွားရင်အရင်ဆုံးကိုယ့်ကိုခေါင်းဆောင်လို့အရင်ဆုံးသတ်မှတ်နော်တေးကြတယ်ကိုကကိုယ့်ကိုခေါင်းဆောင်နေတာကိုပဲဟုတ်တယ်လေဒီနေ့ကိုဘာလုပ်မလဲအဲကိုဒီနေ့ဘာလုပ်မလဲဆိုရဲခေါင်းဆောင်ဒီကိုကိုတိုင်းပဲတရောင်အရေးကြီးတာကလောကကြီးမှာဘာကြောင့်အဆန်ပြောသလိုအဲကိုရဲ့လောကရဲ့အရှင်သခင်ခေါင်းဆောင်ရှင်ကိုကိုတိုင်းပဲတကယ်တော့နော်တကယ်တော့ကိုကိုတိုင်းမှာပဲစိတ်တက်ကြမလားအဲဒီနေ့ဘာလုပ်မလဲအခုလိုဘယ်တင်တန်းနေတက်မလဲအခုလိုဘသူတွေနဲ့တွေ့မလဲဆိုတော့လောက်ကကြီးမှာတကယ်တော့ပြန်ဆန်းသားခြင်းကိုကိုတိုင်ခေါင်းဆောင်ခဲ့တာနော်အဲ့တော့အနာဂတ်မှာလည်းဒီတိုင်းပဲဘယ်သွားမလဲဆိုတော့ကိုကိုတိုင်ခေါင်းဆောင်အောင်မှာပဲအဲတော့ဒီနေ့ရေးကြည့်တာလူတိုင်းလူတိုင်းခေါင်းဆောင်မှုကကိုကိုတိုင်ပဲတကယ်ခေါင်းဆောင်မှုလို့ပြောရင်ကဘာမှာဂျူစီမန်ဝဲကတော့ပြောတဲ့စကားလုံးတစ်လုံးရှိတယ်အောင်မြင်မှုကြာရှုံးမှုအားလုံးဒီခေါင်းဆောင်မှုပေါ်မှာသာမူတည်တယ်ကြာရှုံးနေတဲ့အောင်မြင်နေတယ်ဆိုတော့ခေါင်းဆောင်မှုပဲကိုအောင်မြင်နေတယ်ဆိုရင်ကိုခေါင်းဆောင်မှုတော်လို့ကိုကြာရှုံးခဲ့တယ်ဆိုရင်ကိုခေါင်းဆောင်မှုညံလို့အဲ့ဒါဟုတ်ပြီနော်ဆရီကျနာမြေတိဖွဲ့စည်းအဘိနောမြေတိနိုင်ငံမြေတိလူပုဂ္ဂိုလ်မဆိုအောင်မြင်မှုအကြောင်းမှုအားလုံးဒီခေါင်းဆောင်မှုဆိုင်တယောက်ဒီဘာသာရဲ့ဒီမဖြစ်မနေလေ့လာတဲ့နော်ဆရာတော့ crazy ပဲ leadership ဘာသာရဲ့ကိုတိတ်ကိုသဘောကျတယ်ခေါင်းဆောင်နေအမြဲတမ်းလေ့လာတယ်ကိုကိုတိုင်းနေအမြဲတမ်းလက်တွေ့သုံးကြည့်တယ်ဆိုတော့အဲ့တော့စပြီးတော့ဆက်လို့နဲ့လေ့လာကြည့်အောင်နော်အဲ့တော့ဒီ leadership ကတိတ်ကိုဆိုတော့တမှုကြီးမားပါတယ်ကိုကိုတိုင်းကိုလည်းအပြောင်းလဲသွားစေတယ်အောင်မြင်နိုင်စေတယ်ဆိုတော့ဒီ leadership ပါပဲဆိုတော့ okay အဲ့တော့လေ့လာကြည့်မယ်ဆိုရင်တယောက် leadership ဆိုတာဘာလဲလို့ပြောရင်တကယ်တော့လွှမ်းမိုးတာနော် the ability to influence people toward the attainment of the organization and goal ဒီမှာချက်ပန်းနိုင်တစ်ခုကိုလူတိုင်းအားလုံးကနေမှတဆင့်နော်ပူပေါင်းပါဝင်ဆောင်ရွက်ပြီးတော့အောင်မြင်အောင်လွှမ်းမိုးတိုင်ဆွမ်းရှိတာဒီခေါင်းဆောင်မှုပဲညီတို့ပင်ပြောပြောညီတို့ပင်လှုပ်လှုပ်ဟုတ်ပြီနော်အဲ့ဒီ तू ပြောလိုက်ရင် तू လှုပ်လိုက်တဲ့အတိုင်းကိုလူတိုင်းကပါဝင်ပတ်သက်လာပြီဆိုရင် तू ခေါင်းဆောင်မှုသိကောင်းအဲ့ဒါ leadership ပဲနော်အဲ့တော့အဲ့တော့ leadership ဒီနေ့ရေးကြည့်တာကဆိုတော့ leadership လို့ပြောရင် the ability to influence လူသားတွေကိုဆရောကလွှမ်းမိုးဦးဆောင်တာ။ဒါကြောင့်ဒီနေ့ရေးကြည့်တာဒါနဲ့ဆရောအဖြစ်ဦးဆောင်လေးဆရောသွားတယ်။အဲကြောင့် leadership လို့ပြောရင်အရေးကြီးတာတော့ဆရောကနာပြောနေအောက်မှာရေးထားတယ် the use of power တဲ့နော် power ။ခေါင်းဆောင်မှုဆိုတာတကယ်တော့စွမ်းအားမဟုတ် power ပဲ။အဲ့တော့မှတ်မယ်။စွမ်းအားနဲ့ power မတူဆရာခဏခဏပြောပါ။စွမ်းအားဆိုတာကကိုယ်မှာပဲရှိတယ် power ဆိုတာပေါင်းမှရတယ်။နော်စွမ်းအားဆိုတာကိုယ်မှာပဲရှိတယ် power ဆိုတာပေါင်းမှရ။ကြီးမားသော leadership power ရခြင်းများများပေါ့။တယောက်တည်းလှုပ်ထားကိုစွမ်းလို့ပဲသုံးတယ်။ကောင်းဆောင်မှုဖြစ်ရှင်များများပေါင်းရနော်အခုပါတီတွေကြည့်နိုင်နေကောင်းဆောင်မှုပါဝါများများရှိလို့ဘာကြောင့်လဲပေါင်းလိုက်လို့နော်တနေငံလုံးနဲတဲ့ပေါင်းဝါမဟုတ်တာတနေငံလုံးအဲ့တော့ဆိုတဲ့သဘောအဲ့လိုမျိုးပေါင်းလိုက်မှာသူကပေါင်းဝါရတဦးတည်းဆိုရင်စွန့်ရည်ပဲဖြစ်တယ်ဒါကြောင့်ကောင်းဆောင်လို့မြည်သည်ဘယ်တော့မှတဦးတည်းလုံးမလို့နော်တဦးတည်းလုံးလို့ရင်လည်းအဲ့တဦးတည်းရှိတဲ့သူကိုသူကောင်းဆောင်လို့လည်းဘယ်လိုကသတ်မှတ်မလို့ဒါကြောင့်ဒီနေ့ရေးချီတာကောင်းဆောင်မှုလို့ပြောရင်အရေးကြီးတာကဆိုတော့ဘာလို့ခုလိုအပ်တယ်ဆိုများများပေါင်းခြင်းဒါကြောင့်အဲ့လိုဆိုတော့သွားဖို့နဲ့ပတ်သက်ပြီးတော့အရင်ဆုံးစဉ်းစားတဲ့အခါမှာဟုတ်ပြီနော်ကိုကဘာလို့ဖို့လိုအပ်တယ်လဲဆိုရင်အရင်ဆုံးကိုကိုစပြောင်းလိုက်ရနော်ဆယ်ရိုမနီရလည်းရေးထားတာရှိပါတယ်နော်
အဲသူတစ်ပါးပြောင်းလဲမှုဆိုတာသူတစ်ပါးဥဆောင်မှုဆိုတာတကယ်တော့ကိုယ်ကိုယ်တိုင်ဥဆောင်တဲ့သူမှလူတိုင်းကိုအများဥဆောင်လို့ရကိုယ့်ရဲ့ဥဆောင်မှုမရှိဘဲနဲ့သူတစ်ပါးကိုသွားပြီးတော့ဥပမာဖြင့်ဆိုပါတော့ဟိုဆရာစင်လို့ပေါ့ဥပမာအခုဆရာတယောက်လောက်တော့မယ်ဆရာတယောက်လောက်တော့မယ်ဟေ့ဆိုရင်ကိုယ်ကိုယ်တိုင်ကဒီစာကိုမတင်ဘဲနဲ့သူတစ်ပါးကိုသွားစာတင်လို့မရတယ်လို့ပဲဟုတ်ပြီနော်ကိုယ်ကိုယ်တိုင်ကဥဆောင်မှုမရှိဘဲနဲ့သူတစ်ပါးကိုသွားဘာလောက်ပါလက်ညှိုးလို့မရအဲ့ဒါဆိုရင်ねခဏတော့ရာကောင်းရမယ်နော်ယေရှုမှာတော့ဆရုပ်သွားပြီးတော့လူသားတွေကမညံ့တော့နော်တောင်ဒီနေ့ရေးစီတာကအဲ့တော့ကိုကိုတိုင်းကစပြီးတော့ဥဆောင်ရတယ်အဲ့တော့အများကိုဥဆောင်မဲ့ခေါင်းဆောင်ဖြစ်ရှင်ကိုကိုတိုင်းကစပြီးတော့ sub leadership ဖြစ်တယ်။ဒါကြောင့် sub leadership လို့ပြောရင်ဒီမှာဆရုပ်စကလုံးနေရှိတယ် sub 19တဲ့ကိုကိုတိုင်းရည်မှန်းချက်ကောင်းလားအဲ့ဒါဒီကိုကိုတိုင်းခေါင်းဆောင်တာပဲ။နောက် sub role model ကိုကိုတိုင်းစံပြဖြစ်အောင်နေထိုင်ပြောဆိုပြုလုပ်နေတာအဲ့ဒါကိုကိုတိုင်းပဲ။ sub rule ကိုစီးကိုကန့်နဲ့နေတယ်။ sub analysis ပြဿနာဖြစ်လာရင်ကိုအရင်ဆုံးသုံးသပ်တယ်သူများကိုအရင်ဆုံးမသုံးသပ်ဘူးငါဘာမှသွားတယ်လဲငါဘာပြုပြင်တယ်လဲကိုကို analyze လုပ်တာ sub thinking ကိုကိုကိုအမြဲတမ်းအကောင်းမြင်တွေးခေါ်တယ်ကိုကိုကိုအမြဲတမ်းတွေးခေါ်နေတဲ့စရုပ်ကစီမံနေတယ်အဲအဲ့ဒီလိုမျိုးဆက်နောက်ဆုံးရေးကြည့်တာ sub online practice ခေါင်းဆောင်မှုသည်မိမိကိုမိမိအမြဲတမ်းအားထားတယ်နော်ခေါင်းဆောင်တွေကိုကြည့်နော်ဆရာဒီနေ့အားလုံးကိုစကလုံးတစ်လုံးအားပေးလိုက်ခေါင်းဆောင်ဆိုတာခေါင်းပါတယ်နော်မှတ်တာခေါင်းဆောင်ဆိုတာခေါင်းပါတယ်ခေါင်းဆောင်တွေကိုကြည့်တိတ်ခေါင်းပါတဲ့ပုံကိုယ်ခေါင်းဆောင်တွေဆိုတာတိတ်ခေါင်းပါတယ်ခေါင်းဆောင်တဲ့ပုံကိုယ်သည်သူ့ကိုယ်သူအားကိုးတယ်ဒါကြောင့်ခေါင်းပါလေသူ့ကိုယ်သူ rolling မြေတိုင်းလုပ်တယ်ဘယ်အခက်ခဲမဆိုသူတို့ဒီခေါင်းပါလေချက်ခိုင်း rolling သူ့ရဲ့ကိုယ့်ကိုအားထားတဲ့စိတ်ကတိတ်ကိုကြီးမာတယ်အဲဒီနေ့ရေးချီတာဒီဒါဒီပါလဲဆိုရင် sub leadership နဲ့ပတ်သက်ပြီးတော့မိမိကိုမိမိစအောင်နိုင်သူဖြစ်မှာအများအောင်နိုင်မှာဖြစ်ပါတယ်နော်မိမိကိုမိမိစပြီးတော့ဥဆောင်နေသူဖြစ်မှာလဲတပါးသူဥဆောင်နိုင်မှာဆိုတော့အဲ့တော့အရာအလုံးကခေါင်းဆောင်မှုလို့ပြောရင်ကိုကနေစပြီးတော့ဥဆောင်တာဒါကြောင့်ဒီနေ့ဟိုဆရာကဒီမှာဥပမာဘာနဲ့ပေးထားနေဆိုရင်နော်ပင်လေပြင်းမာတဲ့ပင်လေပြင်းမာရွက်လေတစည်းသွားနေတယ်ပင်လေပြင်းမာရွက်လေတစည်းသွားနေတယ်လေဘလောက်ကြီးတိုက်တိုက်ဘယ်ကတိုက်တိုက်ဟုတ်ပြီနော်အနောက်ကတိုက်တိုက်မြောက်ကတိုက်တိုက်အရှေ့ကတိုက်တိုက်အရေးကြီးတာပြောင်းနေရမှာရွက်နော်အရှေ့ကတိုက်ရှင်အနောက်ကတိုက်ရှင်မြောက်ကတိုက်ရှင်တောင်ကတိုက်ရှင်အရေးမကြီးဘူးအရေးကြီးတာကိုယ့်ရဲ့ရွက်ကိုပြောင်းနေရဆိုတဲ့သဘောကခေါင်းဆောင်တို့မြည်သည်ဘယ်ရောင်မှမပြောင်းနိုင်ဘူးသူ့ကိုယ်သူစပြောင်းနေတာဒါခေါင်းဆောင်မှုရဲ့ဝိသေသပဲနော်တရားခေါင်းဆောင်တို့ပြောရင်မိမိကိုမိမိစပြီးတော့ဆိုတော့ဒါပြောင်းနေခြင်းလို့ဆိုတော့ဒါဥစွာလေးမှတ်သားမှာဖြစ်ပါတယ်ဆိုတော့ဒီနေ့ဟိုဆရာတော်အားလုံးကိုပြောရတယ်စပြောင်းလိုက်တော့နော်စပြောင်းလဲရင်ဆရာအားလုံးလူတိုင်းလူတိုင်းခေါင်းဆောင်ဖြစ်ပြီဆိုတော့ဆရာတို့โอเคအဲ့တော့ဒီမှာဒီပုံလေးလိုပဲနော်ခေါင်းဆောင်လို့ပြောရင်ဒါကြောင့်စပြောင်းနော်ဆရာအမြဲတမ်းတတိအမြဲတမ်းပေးတယ်လူတိုင်းတွေလူတိုင်းလူတိုင်းကိုတတိအမြဲတမ်းပေးတယ်ပုံလေးကိုကြည့်ရင် 0 to hero နော် 0 to hero လူတိုင်းလူတိုင်းကဆရာက 0 to hero ပဲဟုတ်ပြီနော်ကိုကိုတိုင်းကဆရာကဘာလဲလို့ပြောရင်ကိုကိုတိုင်းကကြောင်စိတ်ပဲတော့မှမတွေးနဲ့ကိုကိုတိုင်းကဘာလဲဆိုလို့ရှိရင်ကိုကိုတိုင်းကရှင်သိပဲနော်ခေါင်းဆောင်တွေကသူတို့ကိုသူတို့ရှင်သိလို့တွေးလို့ကိုတောင်းမှဘယင်ဖြစ်တာဟုတ်လားနောက်ဆိုလို့ချင်တာဒါကြောင့်ဒီနေ့ကစပြီးတော့ခေါင်းဆောင်တွေအားဖြင့်ခေါင်းဆောင်တယောက်လှုပ်တော့မယ် leadership လှုပ်တော့မယ်ဆိုရင်အထဲမှာကိုယ့်ရဲ့စိတ်ထဲမှာ lion နောက်ရှင်သေတွေကိုများများလေးလာဘုကျောက်ဆန်မင်းကုန်းနေမှာရှင်သေအကြောင်းပါရှင်သေအကြောင်းပါဘုကျောက်ကမင်းကုန်းနေမှာဘုကျောက်လက်လေးလာခဲ့တယ်ဟုတ်ပြီနော်ဆရာလည်းရှင်သေတွေကိုတိတ်ကြိုက်တယ်ဆရာနော် lion king ဆိုတဲ့ကားဆိုရင်ဆရာခဏခဏပြန်ကြည့်တယ်လေးငါးဆောက်ခါလောက်ရှိပြီကြည့်တယ် lion king တိတ်သဘောကျအဲ့လိုမျိုးဆိုတော့ dominant ဖြစ်တဲ့အရာတွေဆရာတိတ်ကြိုက်ဒိုမီနစ်ဖြစ်တဲ့ရအဲ့တော့ဆိုရတဲ့ဘောကကိုအသွေးသားထဲမှာအဲ့လိုရဲရဲနဲ့တက်တီတွေရှိနေဘောကကိုဒီနေ့ဘသူတွေနဲ့တွေ့လဲဘသူတွေနဲ့ပြောလဲဘယ်အကြောင်းတရားတွေတွန်းမှုနေလဲဆိုတာတိတ်ကိုရေးကြည့်တယ်။ဒါကြောင့်ဆရာတက်နိုင်မြဖြစ်စေချင်တာကရဲရဲတက်တီရှိတဲ့တရှင်းနေနော်ဆိုလိုချင်တဲ့အတိဘက်ကနိုးချတက်ချွဆေးတဲ့ပုဂ္ဂိုလ်တွေဆိုလိုချင်တာဒီလိုမျိုးတရိတ်ဆန်နေတဲ့မှာကတကယ့်ကိုလီဒါဖြစ်တဲ့အဲ့ဒီလိုမျိုးအဲ့ဒီမှာတရိတ်ဆန်တွေကိုလေ့လာလေ့လာပြီးခုနကခေါင်းဆောင်ကြီးတွေမှာလည်းထိုနေ့တူစွာပဲတကယ့်ကိုခေါင်းဆောင်တဲ့ပုဂ္ဂိုလ်တွေလေ့လာအဲ့ဒါလေးဒီကိုကူးတယ်နော်ဆလိုချင်တဲ့တွန်းမိုးတာတွန်းမိုးတာနော်မယုံရင်ဥပမာအဖြစ်အခုစမ်းသပ်ကြည့်လိုက်နော်အဲကိုလေးစားအောင်ပုံကိုရဲ့မျက်နှာလေးကိုမျက်လုံးလေးမှိတ်ပြီးတော့အခုချိန်မှာအဲဦးဆရာလို့နော်ဆရာလို့ပေါ့ဒီလိုလေးကိုအရန်လေးစားတဲ့ပုံကိုတယောက်ကမျက်နှာလေးအခုချိန်မှာမြင်ကြည့်လိုက်မြင်ကြည့်လိုက်မျက်လုံးထဲမှာမြင်ကြည့်လိုက်ဘာဖြစ်သွားလဲအင်းအားတွေရလာဟုတ်ပြီနော်ဆလိုချင်တဲ့အတိဘက်ကကိုကိုအားမပေးတဲ့အရန်ကိုစိတ်ပြတ်စရာကောင်းတော့သူတယောက်ကမျက်နှာကိုမြင်ကြည့်လိုက်မှုကပျောက်သွားနော်မှုကိုပျောက်သွားအဲ့တော့ဆိုရတဲ့ဘောကကိုဘသူတွေကိုမြင်လဲကိုဘသူတွေကိုကြားနေတယ်လဲဟုတ်ပြီနော်ကိုဘသူတွေကိုကြည့်တယ်လဲအဲ့ဒါဒီကိုဘလို့စကားတွေပြောနေတယ်အဲ့ဒါဒီအရေးကြီးတယ်ဆိုတော့ဒီနေ့အရေးကြီးတာဆိုတော့အားဖြင့်အရင်ဆုံးစန္ဒဘောကဒီဟုတ်ပြီနော်ဆိုလို့ချက်အရင်ဆုံးဘာမတ်စပယ်မိုးဒါဒီလန်နဟုတ်ပါ့ Okay မလာချန်ကတော့မစားဘူးအဲမတ်မေးစပယ်မိုးမြူလေးလုတ်ပေးထားပါမတ်မေးစပယ်မိုးမတ်မေးစပယ်မိုးမြူလေးလုတ်ပေးထားပါနော် Thank you okay okay ရပြီเนาะအဲ့တော့ဆရုပ်ရဲ့သဘောကအဲ့တော့ leadership လို့ဆရုပ်ကပြောရင်ခုနဆရုပ်ပြောတဲ့ခေါင်းဆောင်သည်မိမိရဲ့ဆရုပ်ရဲ့ခုနကပြောတဲ့ဘာလဲဆိုရင် power ပဲဟုတ်ပြီเนาะဆိုတော့ကိုယ့်ရဲ့ power သည်အရေးကြီးတယ်အရေးကြီးတယ်ဆိုတော့အဲ့တော့ဆရုပ်ရဲ့သဘောကကိုယ်ဘသူတွေကိုတွေ့တယ်လဲကိုယ်ဘသူတွေပြောတယ်ဆိုတော့ဒါကြောင့် leadership is not possession this is action and fruit
Kang Nong Sura, Yaru Pilulemia. Cook ye Ashena Yizir, and did ye see a Kang Nong Dio Lodome Swing, a Koya Kang Song Mulu doing Koya Losong Chen Yizide, a Kobolo Lomu Song Nether, Ella di Diga Charas, or did ye see a Kang Nong Yidi, Yaru Pilumiaba. No, Lulan Lulaliba Yaru de Kupi like that swing. No, Lulan Lulanga Yaru Yar, Kabeme, Yizidaga. So we love some checker, Diga Charles Row, Dalina Sura Uzoli, Alan Gota, Abiba, no? Count on Yamia Piena. Oh, count on Lubio and Alcoa Saro Yizida, Dalilas or Mapo Yiziba, Daro Saro, Josima Way, a pile level or leadership go say a Kuga Bido, you'll be Mapcheba, no? And Josima Way, five level or leadership, no? Five level or leadership. Okay, I don't never take up who organ is sorry, pose a shame. No, counts on Lubio and counts on the old dome, so in leadership, one never to possession, Lure, possession. Yadu Kulure. I'll be not Yadu Yadu Nyan is Sama. Upama, come near the cool winner, Yadu Nyan is Sama, Yadu Nyan is Sama, possession. I'll be not so region, Yadu Nyan is Sama. Okay, any possession would it? Ama, Pine Anel, man, do I be not? No, P. Abo, no, P. Sora possession would it? Ah, but that's right. I'll be not Mamankang and Tongam. Goma Shida Yadu, go, go, Mamankang and Tongi, go by Yamaleso, Conasrobiore, Godi, by Yamaleso. A Kuya Yaduma, Obino Mamakang and Towing could the Arab leadership level Kuya. No leadership level Kuya. They are never take up. A Kuya, sorry, a possession. Kuya possession go, who are right, Mamakang and Saru, never take Tomo Yizir. Never take up possession Mamakang and Toma. Any possession Mamakang and Towing, never Nema, Parmashin. Obino, Kuani Madison, relation, Lumiane, relation, Lopido, Parmashin, Kuani Madison, Mamu Usam, maybe. Kuwa mama kanga lo de kuya du kuya lo samu mama kanga lo nai bi soin pa ma shen obi no soru jena ba ya bi de soin tu de ba wo lo pai kwen lo jang lo ya tu de ba wo lo mu osa bi lo ya number 2 ka obi no aset level 2 ko yauk daw kuya ya du ma akang song taw win chi mama kanga tong ni de pogo ti yauk ti number aset 2 ko tu tat daw pa ma shen tu mya wo lan nyu thu nai bi lan nyu thu bi lo lan nyu mu pe nai bi pa ma shen relation lo nai bi da soin level 2 aset leadership yauk daw okay level aset 2 leader yauk bi soin level 3 ma ko ba lo wa de le soin ko ye production lo kho de hobi no ko taw win yu tha de ya lat de wo le lat twe thwat paw la aw hobi no soru chin ne reset de ya lat de thwat paw la aw soru wa a phin chu sa yauk di ni yee chi da ga reproduction lo kho de hobi no ko ye soru kana pyo de a ya ma le be eh mimi ye hobi no Ero tawin yu cha de a ya de wo le reset ya lat phin aw le soru wa si man khan kwe ya yauk di ni yee chi da ga da ne le soru a phin aset level 3 ko soru tha twa ba now soru number 4 ma yee chi da lo paper diploma dan jang khaw saung soru aset 4 ma khaw saung hu di khaw saung ni we mu ye hobi no dan jang ko ta ke to reset thwa aw chu sa nai ne tu de phit bi so yin now aset 4 ma ko ta ke to do khaw saung khaw ni paw thwa la aw paper diploma lu de wo athika a phin reproduction khaw saung ni phit aw that pi lo a pi ya hobi no ko ta ke to khaw saung ni paw law aset 4 wo soru wa ni ma de sin phan di ya ain lo aset 4 ma ko ta ke to khaw saung mya mu nai bi so yin aset 5 ma de pinne se de respect လူတိုင်းကလေးစားထိုက်သောပင်းနေဆက်တကယ်အကြီးမှုဖြစ်သောခေါင်းဆောင်ကတည်းကဖြစ်သွားတယ်အဆင့်အဖြစ်၅ဆင့်ရှိခေါင်းဆောင်မှုအဆင့်တရားနံပါတ်၁ကကို possession အရေးကြီးတယ်ကို possession အကောင်းဆုံးမှန်မှန်ကန်ကန်သုံးပါဟုတ်ပြီနော်ဆိုလိုချင်တာလူတိုင်းမှာလောက်ပိုင်ခွင့်ရပိုင်ခွင့်လူတိုင်းမှာရှိတယ်သို့တော့အကောင်းဆုံးသုံးပါနော်ဆိုလိုချင်တာဟိုဆရာကမှားချင်တာခေါင်းဆောင်လို့ပြောရင်အရေးကြီးတာကဒီမှာအခုဒီအဆင့်တိုင်းသွားရင်နံပါတ်၂က permission လူများနဲ့ပေါင်းလို့မှခေါင်းဆောင်ဖြစ်မှာအဲ့လိုအဆင့်နှစ်ရပြီဆိုရင်အဆင့်သုံးပါကိုတာဝန်ကြီးရကောင်းဆောင်မှုဆိုတာတာဝန်ယူမှုတာဝန်ခံမှုပဲအဲ့တော့ကိုကကိုတာဝန်ကိုကြည်တယ်ရလထအောင်လုပ်နိုင်ပြီဆိုရင်ကိုဒီတေချာအဆင့်သုံးမယ်အဆင့်သုံးကိုရောက်ပြီဆိုရင်ကိုတကယ်တော့ခေါင်းဆောင်နေမွေးနိုင်ပြီဆိုရင်ကိုဒီအဆင့်လေးမှာခေါင်းဆောင်ကြီးတယောက်ဖြစ်ပြီအဲ့လိုလူများနဲ့ခေါင်းဆောင်နိုင်ပြီဆိုရင်နောက်ဆုံးအဲ့ဒီလူတွေကနေများစွာကိုကနေမှာတစ်ဆင့်ထောက်ပံ့ပြီးတော့ကများစွာက follow လုပ်နိုင်ပြီဆိုရင်နောက်ဆုံးမှာဟိုဘာဖြစ်လဲပင်နေဆက်အကြီးမှုဖြစ်ပါတယ်ကိုရဲ့ဖွဲ့စည်းတည်ရမှာအဲ့ဒီအတိုင်းဆရုတေချာပေါ့ဆရုသွားပါเนาะအဲ့တော့ယာတုတိုးပါစေလာစတိုးပါစေဆူတောင်းမနေနဲ့ဒီပုံစံအတိုင်းဆရာတို့ဖြစ်စီခြင်းเนาะအဲ့တော့ဒါလေးနဲ့ဆရုအားဖြင့်အရင်ဆုံးသွားပါဆိုโอเคအဲ့တော့အဲ့လိုသွားဖို့နဲ့ပတ်သက်ပြီးတော့โอเคဒီမှာဆရုအစင်အားဖြင့်အဲပုံစံအားဖြင့်၄ခုရှိပါတယ်เนาะအဲ့တော့ခေါင်းဆောင်တစ်ယောက်လုပ်တော့မယ်ဆိုရင်နံပါတ်၁က sport leadership တယ်နော်အထောက်ပံ့ပေးပြီးတော့ဥဆောင်ပါတခါတည်းရန်ဒါပုံစံပေါ့နော်အဲ့တော့မျိုးစုံတော့ဆရုအမှားရှိပါတယ်နော်ဒါကတော့ပုံစံပေါ့နော်အဲ့တော့ခေါင်းဆောင်တို့ဆရုစမ်းသားရင်နံပါတ်၁က sport leadership နော်အထောက်ပံ့ပေးရဥဆောင်ပါအထောက်ပံ့ပေးရဥဆောင်နော်အထောက်ပံ့ပေးခြင်းအဖြစ်ဥဆောင်မှုလိုအပ်တယ်အထောက်ပံ့ပေးခြင်းအဖြစ်ဥဆောင်ပါတခါတည်းရန်ကြတော့ဟုတ်ပြီနော်ဥပမာအဲကိုကလုပ်ငန်းတစ်ခုလမ်းညွှန်တော့မယ်ဆိုရင်မောင်ဘသူကြီးဘာလုပ်နော်အဲဟုတ်ပြီနော်မတ်ဘသူကြီးဘာလုပ်နော်ဆရုကျန်တာလမ်းညွှန်မှုပေးရဥဆောင်ပါနော်လမ်းညွှန်မှုပေးရဆရုတာဥဆောင်ပါတော့ဒီနေ့နံပါတ်၁ကအရေးကြီးတာဒီဆရုဘာလုပ်ဖို့လိုအပ်တယ်လဲဆိုရင်လမ်းညွှန်မှုပေးရလဲဆရုတာဥဆောင်ဖို့လိုအပ်မှာဖြစ်ပါတယ်နောက်နံပါတ်၂ကအရေးကြီးတာက direct leadership လို့ခေါ်တယ် direct leadership
တခါတရံကြတော့ဆရုပ်ပါဘလို့ပုံစံဥဆောင်မလဲဆိုရင်ညွန်ချားချင်းအဖြစ်ဥဆောင်ရတယ်ခုနဆရုပ်ပြောသလိုတခါတရံကြတော့မိအာနာနဲ့ညွန်ချားတယ်ဘာလို့ပါဘာလို့ပါဘာလို့ပါတိတိကျကျညွန်ချားဥဆောင်ရတယ်နှုတ်မဆိုရင်တလွဲတလျှော်ဖြစ်တယ်ဘာလို့ပါဘာလို့ပါဘာမလို့အောင်ဘာလေးတော့လို့ပါတခါတရံကြတော့ဒီလိုနဲ့ဥဆောင်ဖို့လိုရတယ်တခါတရံကြတော့လေကိုကိုတိုင်းက participative leadership ကိုကပူးပေါင်းပြီးတော့ဥဆောင်ရတယ်ခုနဆရုပ်ရှိမှဖော်ပြသလိုပေါ့ကိုကိုတိုင်းပါမှလူတွေကလုပ်ပြလိုက်လုံးချက်ခေါင်းဆောင်တယောက်လုတ်တော့မှလူကနောက်ကနေမှဒီဇိုင်းလိုက်လို့တာဆိုတော့တယောက်ကိုကိုတိုင်းရလဲမှအဲဆရုပ်ဥဆောင်ပြီးတော့ဆရုပ်သားသွားဖို့လိုအပ်တယ်။နောက်ဆုံးရေးကြည့်တာတော့နော်အရှိမ oriented leadership ဆိုတာရှိတယ်။ challenge အောင်မြင်ဖို့ဥတည်ပြီးတော့ဥဆောင်။မဖြစ်မနေအောင်မြင်အောင်လုပ်မယ်ဆိုတော့စိတ်နဲ့အဲ့ဒီလိုဥဆောင်ရင်တော့ဒါကတော့တကယ့်ကိုကြီးမြတ်တော့ခေါင်းဆောင်မှုဖြစ်သွားမှာ။နောက်ဒီနေ့ရေးကြည့်တာခေါင်းဆောင်မှုနဲ့ပတ်သက်ပြီးပုံစံအဖြစ်၄မျိုးရှိတယ်။အထောက်ပံ့ပေးရေးဥဆောင်ရမယ်။တခါတရံညွှန်ကြားခြင်းအဖြစ်ဥဆောင်ရမယ်။တခါတရံကိုယ်ကိုယ်တိုင်ပူးပေါင်းပြီးတော့အဲဥဆောင်ရမယ်။တခါတရံကြတော့ကတကယ့်ကိုအောင်မြင်မှုကိုဥတည်ပြီးတော့ကဘာဖြစ်ဖြစ်တုံးတိုက်တဲ့ကြားကြိုက်တဲ့ challenge ရင်ဆိုင်ဆိုင်ခေါ်ပြီးတော့ဥဆောင်သွားရင်ဒါဒီခေါင်းဆောင်မှုပုံစံအမျိုးအစားတွေဖြစ်ပါတယ်။ဒီနေ့ရေးချင်တာအဲ့တော့ဒါနဲ့ဆရုအဖြစ်ဒါခေါင်းဆောင်မှုဆရာစစ်နေနဲ့ဒါအလုံးကိုပြောပါနော်။အဲ့တော့ဒါလေးနဲ့လည်းဒါဆရုဒါဘာသာရက်တွေအဖြစ်တင်ပြပါ။โอเคအဲ့တော့နောက်တစ်ခုကရေးချင်တာခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့ leadership style လေးဆရုထပ်ပြီးတော့အဲ့ဒီမှာ၄မျိုးထပ်ပြီးတော့ရှိပါတယ်နော်။ဒါကိုလည်းဆရုအဖြစ်အဲယနေ့ကဘာမှာလည်းဒါကျင့်သုံးပါနော်။ဒါလေးလည်းဆရုမှတ်ပါရေးချင်တယ်။နံပါတ်1က autocratic leadership ဒါကတော့ style ခုနကကျတော့ဆောင်ရွက်ချက်ပေါ့နော်။ဒါကတော့ပုံစံပေါ့အဲကိုယ့်ရဲ့ခေါင်းဆောင်မှုပုံစံပေါ့ဒါကတော့ကိုဘလို့ပုံစံထဲမှာပါနေတယ်လည်းပြန်ကြည့်ရနော်အဲ့တော့တချို့ကကြာ autocratic leadership တိတ်ကြိုက်အမိတ်အာဏာကိုတိတ်ကြိုက်နော်သူအာဏာပြကျင်တာအာဏာရှိကျင်တာအဲအဲ့လိုမျိုးလည်းတိတ်ကြိုက်တဲ့သူတွေတွေ့ရနော်တခါတရံကြရင်လည်းရှိတယ်နော်ဆရာလည်းတွေ့ရအဲဆိုတော့အာဏာတွေတိတ်ကိုကြိုက်တယ်အဲ့လိုမျိုးဆိုရင်တော့သူ autocratic leadership style တို့သုံးတယ်နော်သူအမိတ်အာဏာဆန်သူအမိတ်အာဏာကိုအဓိကထားတယ်ဆိုလိုချင်တဲ့ဘက်ကဆိုလိုဒီမှာခေါင်းဆောင်မှုမှာစကလုံးနှလုံးရှိတာပေါ့position power နဲ့ personal power ဆိုတာရှိ position power ဆိုတာတော့တကယ်တော့သူကယာတုအာနာပဲရှိတယ်ကိုယ့်ရဲ့စွန့်ရည်ကနည်းတယ်တကယ်တော့စစ်မှန်တဲ့ခေါင်းဆောင်ဆိုတာက personal power ပိုကြီးရယာတုအာနာချက် personal power ပိုကြီးအဲကိုပြောသမျှလူတိုင်းလက်ခံတယ်အဲ့ဒီမှာ autocratic leadership အမိတ်အာနာ30အောင်မလို့တော့နောက်တစ်ယောက်ဒီနေ့ရေးကြည့်တာကအမိတ်အာနာ3နဲ့ခေါင်းဆောင်မှုမျိုးလည်းရှိတယ်တိုးတော်လည်းအရေးကြီးတာကဒါဒီ position power ကိုပို3ညင်းဖြစ်တယ်ဒါပေမဲ့ကောင်းဆောင်စစ်မှန်တဲ့ကောင်းဆောင်ဒီ person နဲ့ power ကိုယ်မှာရှိတဲ့ power ကိုပို3နဲ့เนาะအဲ့ဒါဆိုရင်ပို့ပြီးတော့ကောင်းတယ်အဲ့တော့အဲ့ဒီကောင်းဆောင်မျိုးကြ democratic leadership style ကိုပို3နဲ့ democratic ဆိုတာအခုလိုမျိုး democracy ခေတ်လိုဟာမျိုးပေါ့เนาะဆိုတော့အပြည့်အလှန်ပို့ဆန်းကောင်းဆောင်တူတွေမဟုတ်ဘူးအားလုံးဘက်ကိုပြန်ပြီးတော့မေးတာမျိုးဥပမာအဖြစ်ကဲဘယ်သဘောရှိသလဲဘယ်လိုလုပ်ရင်ရမလဲအဲအားလုံးကိုဆရုကနေမှာတစ်ဆင့်ဦးစားပေးတဲ့ဟာမျိုး democratic leadership style မျိုးဒါမျိုးလည်းတချို့ကောင်းဆောင်တွေတုံးရတယ်အခုဆိုရင်ဆရုမြန်မာနိုင်ငံမှာဒီလိုပုံစံနဲ့ဆရုအများကြီးကျင့်သုံးလာပြီနိုင်ငံခြားမှာဆိုလည်းအခုဆိုရင်ဒါ Democratic Party တို့ဘာလို့စသည်ဖြင့် America တို့ဘာလို့ဆိုသူတို့တက်ရင်ဒီလိုပုံစံတွေပို့ပြီးတော့တုံးပေးရ။เนาะတကယ် Democratic Leadership Style အားလုံးပူးပေါင်းပါဝင်လာအောင်အားလုံးပါဝင်လာတဲ့ခေါင်းဆောင်မှုမျိုးလည်းကောင်းတယ်။ဒါလည်းဆရုတုံးတာတွေ့ရ။နောက်တစ်ခုကကြတော့ Listen Fair ပေါ့เนาะဟိုဂျားနေပေါ့เนาะဂျားနေဆိုတဲ့ပုံစံမျိုးလည်းရှိတယ်။ဟိုဘယ်ဘက်မှာမဟုတ်အာဏာလည်းမသုံးဘူး။အဲဥပမာအဖြစ်ဟိုဘက်ကလည်းမလိုက်ဘူးသူ့အလုပ်သူလုပ်တဲ့ဟာမျိုးပေါ့ဂျားနေမျိုးလည်းရှိတယ်။เนาะနောက်တစ်ခုကကြတော့ Bureaucratic Leadership Style ဆိုတာရှိတယ်။ဒါကကြတော့နစ်စနစ်နဲ့ဥဆောင်တာနစ်စနစ်နဲ့ဥဆောင်တာဆိုတော့တဘောက viewer ကိုအရှေ့ပြုတ်ပြီးတော့နော် system ကိုအရှေ့ပြုတ်ပြီးတော့စနစ်ကောင်းတစ်ခုကိုအရှေ့ပြုတ်ပြီးတော့ဥဆောင်တာ bureaucratic leadership style တို့ဟာမျိုးပေါ့နော်ဆိုလို့ရှင်းတာဒါမျိုးလည်းလည်းဆလိုအဖြစ်သွားတာတွေ့ရဆိုအဲ့တော့ဒီနေ့ရေးကြည့်တာကဆယ်ရို recommend ပေးတာတော့ democratic ကောင်းတယ် democratic ကောင်းတယ်နော်အဲ democratic ပုံစံမျိုးနဲ့ဆလိုဥဆောင်နိုင်ရင်အဲဘာပြောလုပ်ငန်းတွေအဖြစ်ပို့ပြီးတော့မှခေါင်းဆောင်တဲ့သူတွေဒီအလုပ်တွေပို့ပြီးတာတွေ့ရအဲ့လူရဲ့မျိုးကနော်လူရဲ့မျိုးကဒါတဘောက်တရားပဲအဲကိုပါဝင်ပတ်သက်မှုများလေလေပူကြိုက်လေပဲเนาะလုပ်ငန်းမှာတော့မှကြည်ဟာဘသူတင်ပြလာတိတ်ကောင်းလိုက်တာเนาะဆိုတော့အခုတော့မှအခုဆရာစင်ပြောမယ်ဟာအိရှာတန်းနေတိတ်တော်လိုက်တာဆိုအိရှာတန်းလူတွေကပူသဘောကြအဲဒါကဘာလဲဆိုဒီမိုကရက်တစ်ဥပမာအဖြစ်သဘောပဲအိရှာတန်းနာမည်လေးတုံးလိုက်တယ်အိရှာတန်းလူတွေကိုဥပမာအဖြစ်ဒီမိုကရက်တစ်ပုံစံနဲ့ပါဝင်ခွင့်ပေးလိုက်အဲ့တော့ပဲဟာမာကတ်တင်တန်းလူတွေတော့တိတ်တော်တာပဲဟောမာကတ်တင်ကလူတွေကတိတ်သဘောကြဟာ EDPN တန်းလူတွေကတော့တိတ်သဘောကြဟုတ်ပြီနော်ဒီလိုမျိုးနဲ့ဆိုတော့အဖြစ်စမ်းတာဒါကဘာလဲဆိုရင်လူအများကိုပေါင်းဝင်စေခြင်းအဖြစ်လူတွေအားပိုရလူတွေအားပိုရလေလေခေါင်းဆောင်တယောက်ကအောင်မြင်လေလေပဲညောင်စကလုံးတစ်လုံးမှတ်မယ်ခေါင်းဆောင်ရဲ့ the quantity of the leadership ဟုတ်ပြီနော်ခေါင်းဆောင်ရဲ့စစ်မှန်သောအရေးသွေးတဲ့ the quality quantity of the followership ခေါင်းဆောင်ရဲ့စစ်မှန်သောအရေးသွေးတကယ်နောက်လိုက်များရဲ့အရေးအတွက်နဲ့လဲတိုင်းတယ်ဟုတ်ပြီနော်ကိုခေါင်းဆောင်မှုအရေးရှင်ဘလောက်ရှိလာလဲကိုစမ်းလိုက်ရင်ကိုပြောလိုက်ရင်လူဘလောက်ကိုနောက်လိုက်နေပြီလဲဆိုတော့ကြည့်အဲ့ဒါဒီခေါင်းဆောင်ရဲ့အရေးရှင်နော် the quality of the leadership the quantity of the followership ခုနဆိုလိုပြောတဲ့ခေါင်းဆောင်မှုနောက်လိုက်မှုတွေရဲ့အရေးအတွက်များလာရင်အဲ့လူရဲ့ခေါင်းဆောင်မှုအရေးရှင်တိုးတက်လာပြီ
Yadu to the Hotel Missanane. How we know Yadu to the Nation, the Dikamaja, Yejida, Kopiola, Koyoma, Dubanyaka, Kupiola, Lakamile. How we know Kopiola, Lu Pawinchi, and Gap, a lot, Lakanavi, that's when Ku counts on Muswan, Tutta de Sultamaluya, Tony Moeno, Mia, no solution, Arab, or position power chaton. No, no, so you know, Sarua, and a position power one, so you know, Miramadimia, position a machine, a cool Leveroma, or team of Yuma Mudos, or a queer person at Bawama, a queer quality, the counts on. No, no, no. Do the meals or couple of lightning the level mutibus root at Tomas. Okay, I don't never the video sort of doing. Now, so my easy daro. No, okay, Dalit Mame, but go more. No, that count on Muma, take it at Tomar. But go more. Obino, count on Muma, so I take Tone, but go more. But go more, a counts on Mudo, so I send I lead up behavior. Counts on the yoke, a few moody. Counts on the yoke, you move some yashama. Go even a Roma Malo. No, counts on it, you moji. A good Nanga Mabe, Nanga Gons on Euchi, but all my Duda Umsong. I'll be not but do the Usong the less way. Go your baby out, Jim. Supporting you get past you, are you? So that the one now like Mamma Pony, Argo Yama Yuba. And a Gons on a Pawabe. Being Abaromantic saturation faster. But when saying Ari Yama Yuba. But when saying Abe Mukuni Mu Tabamu, Kuban Bow and Lamu Yama Yu. Now like Mamma Mia, look at some who Yamia Abe, any loan, Naku, Pong, Bido, Colojan, a key, they are Tema, Tenetama, the behind the door. Taka, okay, and oh my ya. No more so, the out here, Josiano, the Lone Saru Josiano Mamido. Not only did he eat a gong song, they get power, the Mimi Art Kurian, a Roma Matomane, Yishida Pawinshi, Amina, you are good Amina Dime, and I got Usong needed to the G. Nobody Usong to the G. Amia, Kubong, Pick on a Swiss on Sione. I mean, look, I'm going to put the video up in the power now on Sarua near Pede, a loan at Kulujan attack at our Kanjigo for some Nijara. No, they are. Oh, to the pin, they get CY gowns on New Jimala. No, Jama swing, they get Bawinji and Shari Miasa Picore, being when I'm on down as she video cane, they know she who she did, and Okuba Pele to Lujan at the Kabalo, Kesa on Yana. No, they are. Gowns on Lu Yuin, they are ten alone near. Oh, not the other alone in the Sarah Abbey like the Roma Gong. ก็ดีนี่ยีจีดาสรุปอาเปียเซนมาบ่ลงมาเนาะอยู่เลดิลงไปถามอยู่เลดิลงไปถามอยู่เลดิลงไปถามโอเคเวรี่กุ๊ดอยู่เลดิลงไปถามโอเคเอ้อนอกตะคูอ่ะยีจีดานอกตะคูอ่ะยีจีดาดาลีดาลีได้เปียวเซนมาเนาะพอยท์ 5 ลูกนี่โกนอกโกไล่สิตัวอาจารย์เตียนี่สิลูกนี่โกนอกโกไล่ละอ๋อนัมเบอร์1ก็บาแลสรุปเช่นซับมิชชั่นแอนด์เวิร์คฟอร์อาดาอเมียตัวลุเตตัวนี่นอกโกลูกนี่ที่โกไล่เอาเดะลิอเมียจูปิ่นนี่เดะตัวไอ้ลูกยงเนี่ยไอ้ตัวไอ้ตุนอกโกโกไล่เดะแต่จังโกอ่ะลูกเมียๆโกนอกโกไล่สิจริงไล่ล่ะสิจริงยงมาဖြစ်สิปะวินเช่นมาဖြစ်สิอเมียอจูตัวลุนี่เดะลุอเมียได้เมียบ่สิเอ้อล่ะมาตุนอกมาลูบ้องเมียสอไล่ละ ဟုတ်ပြီနော်ဥပမာဒီဌာနအတွက်ဒီကုမ္ပဏီအတွက်လုတ်တယ်လို့ဝတ်ဖို့အားသာအများအတွက်လုတ်ပေးတဲ့ဆိုတော့အမြင်ဖြစ်အောင်လုပ်ရင်အဲ့ဒီရာခိုင်နှုန်းအများစုအဲ့ဒီဟာကြောင့်လိုက်တယ်အဲ့ဒါလူများစွာကိုလိုက်စေတယ်တန်လိုက်တယ်နံပါတ်1တန်လိုက်တယ်နောက်နံပါတ်2ကအရေးကြီးတာကအကောင့်ရစ်အန်အက်ဆက်ဆပ်ပေါ်ဒီနေတဲ့နောက်လိုက်မန်မာရီအားလုံးကိုအားပေးနိုင်တယ်နော်သူကြောင့်ခေါင်းဆောင်ကြောင့
င်လည်းပဲအဲသူ့နောက်ကိုလိုက်မှာပဲเนาะသူ့နောက်ကိုလိုက်မှာပဲဟုတ်တယ်เนาะအဲ့တော့ဒါနဲ့ဆရာအဖြစ်သွားတယ်โอเคနောက်တစ်ခုကအရေးကြီးတာကဘာလဲဆိုလို့ရှင်ဟုတ်ပြီเนาะ react the professionally in the crisis situation အခုလိုကာလအခက်ခဲကြုံနေတဲ့ကာလမှာတော့မှတကယ့်ကိုကျွမ်းကျင်စွာเนาะစီမံဥဆောင်သွားနိုင်ရင်လည်းသူ့နောက်ကိုလိုက်ထားပဲအခက်ခဲဖြစ်နေပါစေအခက်ခဲတွေကြုံလာပါစေသူဒီတကယ့်ကိုကျွမ်းကျွမ်းကျင်ကျင်နဲ့စီမံဥဆောင်သွားရင်လည်းပဲအဲ့ဒီလူကိုအဲ့ဒီနောက်ကိုကောင်းဆောင်တည်လိုက်တယ်เนาะယုံကြည်တာပေါ့เนาะအခုကတော့အခက်ခဲဖြစ်ရင်ကိုအဲငါတို့နဲ့မဆိုင်ဘူးဆိုရင်အဲ့ဒါကိုနောက်ဘသူမှလိုက်မှာမဟုတ်เนาะအဲ့တော့ခက်ခဲဖြစ်လာရင်လည်းအဲ့ဒါကိုရဲ့အခွန်အန်းကိုတတ်မှတ်ပါအဲ့ဒါကိုဖြေရှင်းနိုင်ပြီဆိုရင်လူပေါင်းများစွာကိုနောက်ကိုဒါယုံကြည်စွာလိုက်လာလိမ့်မယ်เนาะနောက်တစ်ခုအရေးကြီးတာက make subordinate free block ကိုနောက်မှာရှိတဲ့သူတွေကို profit အောင်လုပ်ပေးနိုင်ရင်ခေါင်းဆောင်တွေနောက်ကိုတူတိုင်းလိုက်တယ်เนาะဘာကြောင့်လဲအဲ့ဒီခေါင်းဆောင်နောက်မှာနေချင်းအဖြစ်အောင်ပွဲခံနိုင်တယ်ဟမ်ဟုတ်ပြီနော်အောင်မြင်မှုတွေကိုရတယ်ဆိုလိုချင်တဲ့တိဖက်ကကိုရဲ့ဂုံတိတ်ခအဖြစ်ကြီးမားတယ်အဲ့ဒါဆိုရင်အဲ့ဒီကောင်းဆောင်နောက်ကိုလိုက်မှာပဲအဲ့ဒီကောင်းဆောင်နောက်ကိုလိုက်မှာပဲတအောင်ဒီနေ့ရေးကြည့်တာကဒါလဲဆရုပ်အရေးကြီးတဲ့ကောင်းဆောင်နောက်ကိုလိုက်စေတဲ့အကြောင်းတရားတန်လိုက်တဲ့ပဲနောက်ဆုံးတန်လိုက်တဲ့ကတော့ whole responsibility တာဝန်ယူတာတာဝန်ခံကောင်းဆောင်လို့မြည်သည်ရည်သည့်ကိစ္စမှဆိုတာဝန်ခံထားတဲ့အတွက်
လူတိုင်းကအဲသူ့ကိုပို့ပြီးတော့မှသူ့နောက်ကိုလိုက်ပါတယ်နော်တာဝန်ခံထားတဲ့အတွက်တခါတည်းရမှာကိုမယူရဲတဲ့တာဝန်ဖြစ်တယ်ဆိုတော့အော်ငါတို့ခေါင်းဆောင်ကြီးကတာဝန်ခံလိုက်မယ်ဆိုတော့သူ့ကိုယုံကြည်တဲ့အတွက်တာဝန်များစွာဆိုတာယူထားတဲ့အတွက်သူ့နောက်ကိုလိုက်တယ်ဒါကြောင့်ဆိုတဲ့သဘောကကိုနောက်မှာ follower များများဖြစ်ရှင်ဒီတန်လိုက်တဲ့ငါ့ကိုဆရုပ်ရအောင်ယူပါအဲ့ဒါသည်ခေါင်းဆောင်နေနောက်ကိုလိုက်စေတော့အကြောင်းတရားတန်လိုက်တဲ့ငါ့ကိုပဲဆိုတော့ဒီနေ့ကိုနောက်မှာလူပေါင်းများစွာအဲကိုပြောသမျှလက်ခံအောင်အဲကိုနောက်မှာဆရုပ်ပါဝင်လာအောင်ဆိုရင်ခေါင်းဆောင်ကောင်းတယောက်အနေနဲ့အခုဆရုပ်ပြောတဲ့ဒီအချက်တန်လိုက်တဲ့ငါ့ကိုကိုရအောင်ဆရုပ်ယူနိုင်ရင်လူတိုင်းလူတိုင်းသိအဲ့ဒါတေချာပေါ့ဆရုပ်အိတ်ကမုတ်ရှာခေါင်းဆောင်ကြီးဖြစ်ပြီးဆိုတော့ဆရာဆက်နေနဲ့ဒါအားလုံးကိုဒါဆရုပ်ဒါအားလုံးကိုအားပေးတယ်ဆိုโอเคတော့နောက်ဆုံးပိတ်အတင်းနဲ့ဆရုပ်အားဖြင့်ဒီလိုအားဖြင့်သွားရင်အရောင်းခေါင်းဆောင်တို့ပြောရင်အရေးကြီးတာတော့ဆရာဆင်းခဏနာပြောပါတယ်ဒါတော့ဆရုပ်ကဘာမှလည်းနာမည်ကြီးတဲ့ဆရုပ်သင်ခန်းစာတွေထဲမှာလည်းဒါအမြဲတမ်းထည့်တင်ပေးခြင်းနဲ့နော်ခေါင်းဆောင်တို့ပြောရင်သူကနော်တကယ်တော့စံပြထိုက်အောင်နေပါဘာကြောင့်လဲဆိုရင်ကိုယ်လူပေါင်းများစွာကြည်နေတယ်ကိုယ်တော့မှနောက်လိုက်မှန်ပါလေအများစွာရှိတယ်ဘယ်တော့မှမမေ့ပါနဲ့ခေါင်းဆောင်သည်ပြောတာဆိုတာနေတာထိုင်တာကိုတူးတဲ့မဟုတ်ဘူးဆိုတော့အမြဲတမ်းသတိထားပါဒါကြောင့်စကလုံးတစ်လုံးရှိတယ်ကဘာမှာခေါင်းဆောင်မှုနဲ့ပတ်သက်ပြီးတိတ်ကြော်တဲ့နော်ကဘာထူးကျွန်ဆုံး CEO ခေါင်းဆောင်တို့တင်စားတဲ့ကြော်ဝဲပြောထားတဲ့စကလုံးတစ်လုံးရှိတယ်ခေါင်းဆောင်မဖြစ်ခင်မှာမိမိကိုမိမိခေါင်းဆောင်ပြီးတော့ခေါင်းဆောင်ဖြစ်တဲ့အချိန်မှာသူတစ်ပါးကိုခေါင်းဆောင်မှုပေးနိုင်အောင်နော်သူတစ်ပါးတော့ခေါင်းဆောင်မှုဖြစ်ခေါင်းဆောင်မှုဆိုတာလေကောင်းဆောင်မှုမဖြစ်ခင်ပဲကိုကိုကောင်းဆောင်ရတယ်။ကောင်းဆောင်ဖြစ်သွားတဲ့အချိန်အားစပြီးအများအတွက်ကောင်းဆောင်ရမယ်။အဲ့ဒါဒီကောင်းဆောင်မှုရဲ့သဘော။ဒါကြောင့်ဆရုကဂျက်ဝဲသိတော်တယ်နော်။အဒီစင်အခုနောက်ပိုင်းဒါကုမ္ပဏီဖြစ်တဲ့နော်။ဟိုဂျီကုမ္ပဏီပေါ့နော်။ဂျီကုမ္ပဏီကိုဒါဥဆောင်ခဲ့တဲ့ပုံကိုယ်တယ်နော်။မီလုံတီထွင်ခဲ့တဲ့အဒီစင်တို့ကုမ္ပဏီကိုအဲနောက်ပိုင်းမှာဆက်လက်ပြီးတော့ဥဆောင်ခဲ့တဲ့ဒါကောင်းဆောင်ကြီးတွေသိတော်တယ်နော်။အဲ့တော့အဲသူတို့ပြောတဲ့စကလုံးရဆိုရင်ဆရုကကောင်းဆောင်လို့ပြောရင်သိမှန်းနဲ့နော်။အဲ့တော့ကောင်းဆောင်တယောက်ကတကယ်တော့ဆရုရဲ့စစ်မှန်တဲ့ပါဝါသည်ကောင်းဆောင်မှုမလုပ်ခင်သာအကိုရဲ့ဆရုပ်ရဲ့ဥဆောင်မှုအတိအကျဒါပေမဲ့တကယ်တကယ်ခေါင်းဆောင်မှုဖြစ်တဲ့အချိန်မှာကိုအောင်မြင်မှုအားလုံးသိကိုနောက်ကအောင်မြင်မှုတွေနဲ့ပဲတိုင်းတော့တယ်ကိုနောက်မှာရှိတဲ့လူတရားကအောင်မြင်အဲ့ခေါင်းဆောင်အောင်မြင်တာပဲအဲ့လူတရားကညံ့ပြီဆိုရင်အဲ့ခေါင်းဆောင်လည်းကြာဆုံးသွားမှာပဲဒါကြောင့်ဒီနေ့နောက်ကလူတွေကိုများများဥဆောင်မှုပေးရအောင်ဒါကြောင့်အဲ့လိုသွားရင်ကိုကအရှိအနေမှာတစ်ဆင့်စံပြနေရမယ်ဆိုရင်တဲ့ follower watch leader တဲ့ခေါင်းဆောင်နေခေါင်းဆောင်နေကိုနောက်လိုက်တယ်အမြဲတမ်းကြည့်တယ်ဘလို့ကြည့်လဲဆိုရင် watch your thought သူတို့အတွေးခေါ်တွေကိုကြည့်ပြီးတော့ they become what အဲ့ဒီနောက်လိုက်တည်းကစကားတွေအဲ့ဒီပုံစံဖြစ်လာခေါင်းဆောင်ရဲ့အတွေးခေါ်စိတ်ဓာတ်ကောင်းရင်နောက်ကလူတွေကလည်းစကားအဖြစ်စကားအရာဖြစ်လာအဲ့လိုပဲခေါင်းဆောင်ရဲ့ပြောတဲ့ဆိုတဲ့ပုံစံတွေကိုကြည့်ပြီးတော့ watch your word စကားတွေကိုကြည့်ပြီးတော့တဲ့ they become action နဲ့အဲ့ဒီစကားလုံးတွေအတိုင်းနောက်လိုက်တည်းကလိုက်လုပ်တယ်အဲ့ဒီစကားအတိုင်းလိုက်လုပ်တယ်လိုက်လုပ်တယ် watch your action အဲ့ဒီခေါင်းဆောင်လုပ်တဲ့ပုံမူတည်ပြီးတော့က they become habit အဲ့ဒီနောက်လိုက်တည်းဒီအလေးချင်ဖြစ်လာနော်ရရင်လည်းဆိုရင်နောက်ကလူတွေလည်းရရင်လာတယ်စီကန်းရှိတယ်ဆိုရင်ရှေ့ကလူကလည်းစီကန်းရှိလာတယ်အဲ့တော့အဲ့ခေါင်းဆောင်ရဲ့အလေးချင်းအဲ့ဒီအလေးချင်းကိုကြည့်ပြီးတော့ they become character တဲ့ delete ဆက်ရဖြစ်လာဟုတ်ပြီနော် delete ဆက်ရဖြစ်လာနောက်ဆုံး what you are character အဲ့ဒီခေါင်းဆောင်ရဲ့ delete ဆက်ရတွေကိုကြည့်ပြီးတော့ it's become dictionary ဟုတ်ပြီနော် sorry Jenna destiny ပေါ့ဟုတ်ပြီနော် destiny ဆိုတော့ဘာလဲဆိုရင်နောက်မှာတော့တကက်ကိုရိမှတ်ချက်ပါနိုင်ကြည့်ပြောင်းလဲလို့မရတဲ့ဥတည်ချက်ကြီးဖြစ်သွားတယ်ဆိုတော့ညာတော့ဒီနေ့ရေးကြည့်တာကခေါင်းဆောင်ဆရာတို့တယောက်လို့ပြောရင်အရေးကြီးတာတော့ခေါင်းဆောင်ဘာပဲလှုပ်လှုပ်နောက်လိုက်တွေကြည့်နေတယ်ဘယ်တော့မှမမေ့ပါနဲ့နော်ခေါင်းဆောင်တယောက်ဒီနောက်လိုက်တွေအများတိုင်းကြည့်နေတယ်အဲ့တော့ခေါင်းဆောင်တယောက်အနေနဲ့အလုပ်လုပ်တဲ့ခါမှာပြောရဲဆိုတဲ့ခါမှာလှုပ်တဲ့ဂိုင်းတဲ့ခါမှာအလေးချင်းအားဖြင့်ဆရာတို့အကုန်လုံးကိုယ့်ဘက်ကစံပြဖြစ်အောင်နေရဒါကြောင့်ဆရာကူဖတ်နေတယ်ဘာကြောင့်စံဆောက်ဘာကြောင့်ကတချို့အရာတွေကသူကစံပြဖြစ်အောင်တော့စံပြဖြစ်အောင်နော်သူကနိုင်ငံခြားသွားရင်သူကလေ့လာတယ်နိုင်ငံခေါင်းဆောင်ကြီးတွေအဘလို့လုပ်တယ်လဲအဲသူကအလားလေးလာလာပြီးပြန်ပြောတယ်ဟောငါတို့လည်းဘလို့နေမှဒီနိုင်ငံမှာဟုတ်ပြီနော်ဆရုပ်ကျန်တာအဲ့တော့ဘာလဲဆိုရင်ဘုချုပ်ကဒီလိုစိတ်တယ်ရှိသူကိုယ်တိုင်စံပြဖြစ်အောင်နေထိုင်ခဲ့တာအများကြီးရှိတော့ဒီနေ့ရေးရှိတာကအလုံးလုံးရင်အဲ့တော့ကိုယ့်ရဲ့အပြောဆိုအနေထိုင်လှုပ်ဆောင်ချက်အလေးချင်းတွေတိတ်ကိုရေးကြည့်တယ်ဘာကြောင့်လဲကိုနောက်ကွယ်ကလူတွေအားလုံးကိုဒါကုဆက်ပြန်ပွားနေတယ်အဲဒါနဲ့ပတ်သက်ပြီးတော့ဆိုတော့အဲ့တော့ခေါင်းဆောင်တယောက်အနေနဲ့ဒါလေးတွေကိုအမြဲတမ်းအဲတတိထားပြီးတော့အကောင်အောင်ဆုံးနော်အဲကိုစာရေးတာဖြစ်စေကို Facebook ပေါ်မှာနေတာထိုင်တာပြောတာဆိုတာအဲ့ဒါတွေအရေးကြီးတယ်နော်အဲ့တော့ခေါင်းဆောင်လုတော့မယ်ဆိုလို့ရှိရင်ဟို Facebook မှာရေးတာဆိုတာပြောတာဆိုတာအစာတိတ်ကိုအရေးကြီးသွားတယ်နော်အဲ့ဒါလေးတွေကအရေးကြီးတယ်ဒါလေးတွေကအစာဆရာတို့တိတ်ကိုတတိထားနော်တိတ်ကိုတတိထားပါနော်အဲ့ဒါလေးနေနဲ့ဆိုလို့ဒါဆက်နော်โอเคနောက်ဆုံးအရေးကြီးတာတော့ဟိုခေါင်းဆောင်မှုနဲ့ပတ်သက်ပြီးဒါတော့ဆရုပ်ကဘာမှာတိတ်နာမည်ကြီးတဲ့ Master တွေမှာလည်းထည့်ပြီးတော့သင်ပါတယ်အဲ leadership style စောင့်ခုံခတ်ပုံပြ we shape leadership လို့ခေါ်တယ်เนาะဒါလေးမှတ်ထားမယ်အဲဆရုပ်ဒါ master တန်းနေမှာလဲဆရုပ်ဒါဒီရလေးတွေက story အဖြစ် case study အဖြစ်သင်တာတွေ့ရပါเนาะ master ဆက်နေမှာလဲဆိုတော့အဲ့တော့ we shape leadership we shape ဒါသူတည်တနာပြုထားတယ် we shape leadership စောင့်ခုံခတ်တွေ mind ထောင်ရှိပြီးတော့ပြန်ရတယ်ဘယ်လိုပြန်မလဲဆိုရင်ね number 1က strategy ကောင်းတာ
ဒီမှာကြည့်မယ်မြားပုံစံလေးဖြစ်နေတယ်ဟုတ်တယ်နော်မြားပုံစံလေးဖြစ်တယ်တမယိုးချက်အပိတ်ကြီးပြန်ရင်တေးချာတယ်အဲ့ဒီငှက်တွေဒီအရှိကို၄ကတွန်းကန်နေတဲ့အတွက်တို့ဒီအရှိကိုရောက်မှာမဟုတ်ဒါကြောင့်ငှက်အုပ်သေးတဲ့မြားပုံစံလေးကိုခွင်းပြီးတော့ပြန်အဲ့ဒီအတွက်အရှိကိုပို့ရောက်သွားတယ်အစာပေါင်းများစွာအရှိကိုပို့ရောက်သွားတယ်ဒါကြောင့် viewer ရေးကြည့်တယ်ခေါင်းဆောင်တွေစူးစမ်းနေတိုင်းပေါင်းမြင်ခေါင်းဆောင်ရဲ့ viewer သိရေးကြည့်တယ် viewer ဘယ်လိုလုပ်မလဲသိရေးကြည့်တယ်ခေါင်းဆောင်တယောက်ဒါကြောင့် viewer အသက်ပဲဒါကြောင့်ဂျင်ရောကပြောတယ်မိမိစွမ်းရည်က 20% ပဲတဲ့ skill is 20% 80% strategy ပေါင်းဆောင်မှုဒီတကယ်တော့80ခန်းတော့မိမိရဲ့စွမ်းရည်ပဲအဲ80ခန်းတွေဒီမိမိရဲ့မဟာဗျူဟာနဲ့ပဲဆိုင်တယ်အဲဒီနေ့ရေးကြည့်တာ strategy ရေးကြည့်ပါအဲ့တော့ခေါင်းဆောင်မှုအဲ့လိုသွားတဲ့အခါမှာဗျူဟာတော့အကောင်းတော့စောင့်ကိုငှက်တွေဘယ်လိုပြန်မလဲဆိုရင် leadership တဲ့ခေါင်းဆောင်တွေအရင်အမြဲတမ်းထားတယ်သိရေးကြည့်တယ်နော်ဒါဆိုတော့ငှက်တွေရှိရလိမ့်လာသိအောင်မကိစ္စသူတို့က mind ထောင်းရှိတယ်အားလုံးသိပါတယ်အဲဂျိုးချငှက်တို့နော်ဟိုဟိုကေကဆိုတော့ကမောင်တို့ဘာလို့ဒါဆိုခဲ့တဲ့ဂျိုးချငှက်တို့သူကဆောင်းကိုလာဥပမာဆောင်းရသည်ရှိတဲ့နိုင်ငံတွေကိုသူကမိုင်းမောင်းထောင်နဲ့စီပြန်လာပြီးတော့လာပြီးတော့ဆောင်းကိုကြပြီးရင်ဆောင်းရသည်ကုံသွားရင်ဟိုဆောင်းရသည်ရှိတဲ့တခြားနိုင်ငံတွေကိုပြန်သွားကြနော်ငှက်တွေကအများကြီးကိုဆိုလို့မိုင်းထောင်စီပြန်နိုင်တယ်အဲ့လိုဘာကြောင့်ပြန်နိုင်လဲဆိုရင်ခေါင်းဆောင်မှုမှာသူကခေါင်းဆောင်တဦးလေးကမပြန်ခေါင်းဆောင်တဦးလေးကမပြန်ဘလို့ပြန်လဲဆိုရင်သူကခေါင်းဆောင်အရန်ထားတယ်အဲ့ဒီဘေးမှာအရန်နှစ်ကောင်အများတိုင်းရှိတယ်ဟုတ်ပြီနော်ဆိုလို့ချင်းအဲ့ခေါင်းဆောင်ကြီးပင်မန်းသွားတဲ့အချိန်မှာဘေးကခေါင်းဆောင်တွေကဝင်းရံပြီးတော့ပြန်ပေးတယ်။အရှိန်အနေမှာတစ်ဆင့်လေးကိုပြန်ပြီးတော့ပြန်ပေးတယ်။ဆိုတဲ့ဘောကအရှိဆုံးငှက်တီလေးဆောင်ကိုပုတ်ခမ်းရတယ်။အဲ့ဒီတော့အဲ့ဒီငှက်ကအရင်မခံနိုင်တော့တဲ့အချိန်တွေဆိုတာရှိတယ်။အဲ့ဒီအချိန်မှာငှက်တရားဝင်းရံပြီးတော့သူကပြန်ပေးတယ်။ငှက်တရားဝင်းရံပြီးတော့ဆိုတော့ပြန်ပေးတယ်။အဲ့တော့ leadership ကအစားထုတ်ထုတ်သွားပြီးတော့ပြန်တယောက်မလုပ်နိုင်ရင်တယောက်ကဝင်လုပ်ပေးတယ်ဒီသဘောပါ။တယောက်ခေါင်းဆောင်မှုမှလည်းတယောက်ထက်လုပ်နေတဲ့မြန်ကာလပလုံတော့အဲ့ဒီဖွဲ့စည်းမအောင်မြင်နိုင်ဘူး။တယောက်ခေါင်းဆောင်မှအမြဲတမ်းဆရာတို့အမြဲတမ်းပြောတဲ့ဒါအခုဆိုရင်ဆာပေါ့။အမြဲတမ်းဆရာတို့ကနေမှတစ်ဆင့်အရန်ဆိုတာအမြဲတမ်းထား။နော်ဆရာတို့ကျန်တာဒါနဲ့ဆရာတို့စမ်းတာ။ Okay နောက်တစ်ခုအရေးကြီးတာ team working ။အဲ့တော့စောင့်ခွင့်ငယ်လေးဘယ်လိုပြန်မလဲဆိုရင်သူတို့ team working နဲ့ညီညွတ်တယ်အခုမြန်တဲ့အတိုင်းပဲ။နော်။မြားပုံစံဟဲ့ဆိုရင်အကုန်မြားပုံစံပဲ။အဲ့တော့ညီညွတ်တဲ့အတွက်သူတို့ငှက်တွေမပင်မန်းအရှိကိုပြောက်သွားတယ်။မညင်ညွတ်ရင်တော့တယောက်နဲ့တယောက်ညှိနေရတဲ့တဲ့ကိုပြန်မှန်းတယ်။မညင်ညွတ်တဲ့အတွက်တော့အညှိရတာနဲ့တကွန်စိတ်ပြတ်သွားပြီးအလုပ်တွေမပြီးတာတွေပုံများ။တယောက်ဆရာကညင်ညင်ညွတ်ဖြစ်လိုက်ရင်ကိုပြီးတယ်။တယောက်ရေးကြည့်တာညင်ညွတ်ဖို့အတွက်ဆိုရင်သူ90ကို90ပဲ။နော်ကိုဖြစ်ရှင်တာကြီးပဲလည်းဖြစ်လို့မရ။သူဖြစ်ရှင်တာကြီးပဲဖြစ်ခွင့်ပေးလို့မရ။သူ90ကို90။ဒါသည်ဆရာကညင်ညွတ်ရေးပဲ။တယောက် team working ညင်ညင်ညွတ်ဖြစ်တယ်ဆိုရင်အဲစောင့်ကိုငှက်တွေဒီခုလိုတစုတစည်းတည်းပြန်လို့ရ။နောက်ဆုံးရေးကြည့်တာတော့နော်စောင့်ကိုငှက်တွေအဲ့လိုပြန်တဲ့ခါမှာတဲ့ encourage တဲ့တကောင်နဲ့တကောင်အားပေးတယ်။quick ဆိုတဲ့အတန်နော် quick ဆိုတဲ့အတန်နဲ့အားပေးတယ်အဲ့ဒီလိုအားပေးခြင်းအားဖြင့်သူတို့ဆိုတဲ့သဘောအပြောင်းပြန်မယ်ပေါ့ဟုတ်ပြီနော်ဆိုတော့ကျွန်တော်အားပေးပြီးတော့အဲ့လိုမျိုးပြန်ကြတယ်အဲညာတန်ပေးပြီးတော့အဲ့လိုမျိုးငှက်တဲ့တီပြန်ကြတာတွေ့ရတယ်လို့ဆိုတော့နောက်ဆုံးရေးကြည့်တာတော့ motivation နော် mind ဘလဝေးနေပါစေ motivation စိတ်တက်ကြတဲ့ခါတို့သူတို့အောင်ဝတ်ခံကြဟုတ်တယ်နော် mind ထောင်းချီခီး mind ထောင်းချီခီးပဲအခုသူတို့ပြန် mind ထောင်းချီခီးပဲတိုးတော်လဲပဲ motivation စိတ်တက်ပြန်တယ်မြန်မာနိုင်ငံနေစပြီးတော့ပြန်မယ်ဟုတ်ပြီနော်မြန်မာနိုင်ငံနေစပြီးတော့ပြန်မယ်အဲဘလောက်ကြီးဘယ်နိုင်ငံကိုပဲသူတို့ငှက်တွေဘလောက်ပြန်ပြန်သူတို့မှာစိတ်တက်ပြင်းပြတဲ့အတွက်နောက်ဆုံးတော့အဲ့ဒီနိုင်ငံကိုရောက်သွားတာ။ဒါကြောင့်ဒီနေ့ရေးကြည့်တာကစိတ်တက်ကလည်းသိရေးကြည့်ပါလားနောက်ဆုံး။ဒါကြောင့်ဒီနေ့စောင်းကိုငှက်တွေရှေ့ကလေးလာတယ်ဆိုရင်ဒါကိုသတို့အောင်နော်တကယ်ကိုကောင်းဆောင်မှုနဲ့ပတ်သက်ပြီး story အဖြစ်ဒါသင်ပေးပါတယ်ဆိုတော့စောင်းကိုငှက်ဥပမာပြု၍အားလုံးကနေမှတစ်ဆင့်ဒီကောင်းဆောင်မှုနဲ့ပတ်သက်ပြီးတော့ဒီဘိုင်းတွေကိုလည်းသတို့ဒါလေ့လာပြီးတော့ကအဲ့တော့ကောင်းဆောင်နေအားဖြင့်ကိုကောင်းဆောင်တဲ့ခေးမှာဒီသတို့ဆောင်ရွက်သွားရင်အေကမိုးရှင်သတို့ဒါအောင်မြင်နိုင်တယ်ဆိုတော့သတို့ဒါအားလုံးကိုအကြံပေးပါတယ်ဆိုတော့ okay တော့အဲ leadership နဲ့ပတ်သက်ပြီးတော့နောက်ဆုံးမိတ်အနေနဲ့အဲဆယ်တို့အားဖြင့်ညီကုန်းချုပ်ပါပြီ leadership နဲ့ပတ်သက်ပြီးတော့เนาะဆယ်တို့အဲ့တော့ဟိုကောင်းဆောင်မှုနဲ့ပတ်သက်ပြီး power တွေဆိုတာရှိပါတယ်เนาะခုနကဆယ်တို့အရှိမှာဖော်ပြသွားတယ်ကောင်းဆောင်မှုဆိုတာစွမ်းရည်မဟုတ်ဘူး power ပဲအဲကောင်းဆောင်မှုနဲ့ပတ်သက်ပြီးဆယ်တို့က power လို့ပြောရင် number 1က leadership power ကိုယ်ပေါ်မှာမူတည်တယ်เนาะကောင်းဆောင်မှုနဲ့ပတ်သက်ပြီးတယ်ဆယ်တို့ဂျင်းတဲ့ဒီဘက်ကမိမိပေါ်မှာဒါမိမိမူတည်တယ်အဲကောင်းဆောင်မှုဆိုတာကကိုယ်ပေါ်မှာမူတည်တယ် leadership power ကိုကိုယ်တိုင်းကကောင်းဆောင်မှုပါဝါရှိရမယ်ပြီးရင် management power ရှိရမယ်တဲ့ဖွဲ့စည်းပုံကောင်းရမယ်ဘယ်သူကိုဘယ်နေရာမှာထားမလဲအဲဘယ်သူနဲ့ဘယ်သူနဲ့ရှိတ်ဆက်ပြီးတော့ပေါင်းဆက်စီမံနိုင်ရဲ့လုပ်တွေပို့ပြီးသွားမလဲကောင်းဆောင်အောင်မြင်ရမယ်ပြီးရင် expert power ကောင်းဆောင်သည်သူများထက်ကျွမ်းကျင်ရမယ်အတွေ့အကြုံအားကောင်းရမယ်ဒါကောင်းဆောင်မှုရဲ့ power တွေပဲပြီးရင်ကောင်းဆောင်သည်တခါတရံမှာကြံ့အရေးကြီးတာ information သည်ကောင်းဆောင်မယ်ကိုဘွားပဲဘာလုပ်ရမယ်ဘာလုပ်ရမယ်တိတိကျကျအချိန်မီပြောရင်အလုပ်တွေပို့ပြီးတယ်ဒါကြောင့်ကောင်းဆောင်ရဲ့ power သည်လည်းတင်းရှက်လက်ပါတယ်တင်ရှင်းလက်ကိုခေါင်းဆောင်ရဲ့ power ဖြစ်သုံးရမယ်။နောက်တစ်ခုက code side power တခါတရံကြရင်အပြစ်ပေးရမယ်ခေါင်းဆောင်သည်စီမင်းဥပဒေသားတွေပြင်းပြင်းထန်ထန်ထုတ်ထားရမယ်။အဲ့ဒါခေါင်းဆောင်ရဲ့ power ပဲ။ကိုပြောလို့မရရင်စီကန်နဲ့ပြောမယ်။ဟုတ်ပြီနော်။ဒါကိုပြောတာမဟုတ်ဘူးဒါစီကန်ပဲ။လုပ်ငန်းရဲ့စီကန်ပဲမရ။ဘာသူမဆိုပဲအဲ့စီကန်တိုင်းပဲခြံရမှာပဲ။ကိုဖြစ်ဖြစ်သူများဖြစ်ဖြစ်စီကန်နဲ့အုပ်ချုပ်တာ။အဲ့တော့ကိုကဥပမာဖြစ်နိုင်ငံမှာအခုလှုပ်လှုပ်တယ်လို့ပေါ့နော်။နိုင်ငံမှာတစ်ခုဖြစ်ရင်ဘာလဲဥပဒေရပဲ။ဒါပဲကိုပြောတာမဟုတ်ဥပဒေပဲ။အဲ့ဒီသဘောမျိုး code side power ဆိုတာလည်းရှိရ။
အလုံငန်းတစ်ခုဖွဲ့စည်းမှာဒါရုံးရဲ့မူပဲမြောင်ဟုတ်ပြီနော်ဆိုရကြတယ်ဒါမျိုးနဲ့ဆိုလို့စဉ်းစားနောက်တစ်ခုကဘာလို့အောင်လဲဆို reference power reference power တခါတရံကြရင်ဆိုလို့ဘာလို့အောင်လဲဆို reference ကိုမလုံနိုင်တဲ့အချိန်ကာလမျိုးတွေမှာဟန်နိုဘာဘသူကတော့လုတ်ပိုင်ခွင့်ပေးထားတယ်ဒါမျိုးနဲ့လည်းဆိုလို့အဖြစ်စီမံဖို့လိုအပ်တယ်နောက်ဆုံးရေးကြည့်တာတော့ legitimate power ခေါင်းဆောင်ဆိုတာကအမြဲတမ်း assign ပေးရဟုတ်ပြီနော်ကိုဥပမာဖြစ်မလုံနိုင်တဲ့နေရာတွေဆိုရင်တော့မှကဲဘသူကိုခန့်ရထားတယ်ဘသူပြောသမျှအတိုင်းမင်းတို့လုတ်ပါဌာနတွေအဲ့တော့ဟုတ်ပြီနော်ဒီဌာနမှာဘသူဘသူကနေတာဝန်ရှိပါတယ်အဲလုတ်ပိုင်ခွင့်ပေးထားပါတယ်ဒါမျိုးနဲ့ဆိုလို့အဖြစ်စဉ်းစားနောက်ခေါင်းဆောင်တို့ပြောရင်အဲ့ power တွေတော့နော်ဒီကာလမှာဖြစ်စေတတလုံးဖြစ်စေဒါဆရုသုံးပါနော်အဲ့တော့နည်းနည်းတော့ဟိုဆရုအားဖြင့်အဲ့တော့ဟိုပေါ့နော်ပါဝါလေးတော့များမယ်တို့တော်လဲဆရုကတတလုံးသုံးညာโอเคအဲ့တော့နောက်ဆုံးပိတ်အနေနဲ့ပြီးပါပြီနောက်ဆုံးပိတ်အနေနဲ့ပြီးပါပြီ21ရာစုလီးတဲ့ခေါင်းဆောင်မှုပုံစံယနေ့ခေတ်ပုံစံပေါ့နော်ဒါလူတိုင်းနဲ့တိုက်ဆိုင်လိုက်နော်တိုက်ဆိုင်မှုရှိရင်တော့ခွင့်တော့ပါလူတိုင်းနဲ့တော့ဆိုင်လိုက်မယ်ခေါင်းဆောင်မှုပုံစံ 21st century လင်းနဲ့21ရာစုခေါင်းဆောင်မှုပုံစံနဲ့ Don't walk in front of me တဲ့ကျွန်တော်အရှိရဟာဟုတ်ပါဘူးin front of me ဟုတ်ပြီနော်ဆိုလိုချင်တာကျွန်တော်အရှိရမူးဆောင်နဲ့ I might not follow ကျွန်တော်နောက်လိုက်မလို့ရှင်နော်လူတိုင်းကအခုချိန်မှာဘယ်သူမှနောက်လိုက်မလို့ရှင်နော်အရှိရနေသွားပြီးတော့ဥဆောင်မှုမလုပ်ပါနဲ့မရလူတိုင်းလူတိုင်းကဒီကာလမှာနောက်လိုက်မလို့ရှင်ကြောင်လူတိုင်းကဟိုဆရာတွေများလာပြီမြင်တဲ့အတိုင်းပဲနော်လူတိုင်းကအခုဆိုရင်ဒီမှာဆရာစင်တို့တင်တန်းတွေကူပေးလိုက်ပြီဆိုအကုန်တိသွားပြီလေတိသွားပြီဆိုတဲ့အတွက်အကုန်လုံးကတော့ခေါင်းဆောင်ဖြစ်ရှင်ကြမှာပဲအဲ့တော့နောက်လိုက်မလို့ရှင်ကြတော့အဲ့တော့နော်အဲ့ဒီလိုနောက်လိုက်မလို့ရှင်တဲ့သူတွေကိုနောက်လိုက်မလို့ရှင်တဲ့သူတွေကလည်းဘာပြန်ပြောသေးလဲဆိုရင်Don't walk behind me. ကျုပ်နောက်ကလည်းမနေနဲ့. I might not leave. ကျွန်တော်အကုန်လုံးတောင်းမမီဘူး. ဖြစ်နေတဲ့ပြဿနာအဲ့ဒါ.နော်?နောက်ကနေငါတို့ရှေ့ရသွားမယ်ဆိုရင်နောက်လည်းမလုပ်ရှင်ဘူး.ဒါဆိုရင်ခမရရှေ့ရတောင်းဝင်ယူသွားဆိုတော့လေ.ရှိသည်မဖြစ်သည်တောင်းဝင်တောင်းဝင်မခံရဘူး.အဲ့တော့ဘလို့သွားမလို့?ဘလို့သွားမလို့?နော်?အရှိရလည်းသွားလို့မရဘူး.နောက်ကလိုက်ဆိုတော့လေ.အဲနောက်ကလိုက်လို့မရဘူး.အဲ့တော့ဘာဖြစ်ကြတာများလဲဆိုတော့မလုပ်ကြတာများလဲ.ပြက်ကြတာများလဲ.မပြက်နဲ့.နော်?ဆိုရင်သွားเสียတလမ်းပဲရှိတယ်.သွားစေတလန်းတော့ရှိသေးတယ်အရှိရမသွားနောက်ကမသွားရင်သွားလို့ရတယ်တလန်းရှိတယ် walk beside and go together အဲ့ဒီနီလန်တိုင်းသွားဒီကလောက်အတူတူသွားမှရအတူတူလုံးလုံးခေါင်းဆောင်မှာဝင်လို့နော်မင်းတို့ရှိရလည်းမထောင်းနောက်ကလည်းမထောင်းမင်းနဲ့ငါနဲ့အတူတူပဲဆိုလို့ကျန်အဲ့ဒီတို့အတူတူသွားမှဒီကလောက်မှရတော်နေမဟုတ်ရင်တော့21ရာစုမှာခက်ခဲလာလိမ့်နော်အဖွဲ့အစည်းရှင်ချင်းနော်ဆိုလို့ကျန်ဌာနတွေရှင်ချင်းကုမ္ပဏီဖွဲ့စည်းတွေချမ်းဆိုလို့ကျန်အဲ့တော့ဒီနေ့ရှိတယ်အတူတူသွားမယ်အားလုံးအတူတူသွားအဲ့တော့အတူတူသွားရင်လည်းပဲတူလေးတူဖြစ်ရအောင်နော်တူလေးတူဖြစ်ရအောင် feeling together နော်ခံစားချက်တွေတူအောင်ကိုခံစားချက်ကြီးပဲအတူတူဖြစ်လို့မရအောင်သူများခံစားချက်လည်းပြန်ပြီးတော့တူအောင်တစ်ခါတည်းရန်ကြရင်တူတူတော့လုပ်တယ်ကိုခံစားချက်တွေများနေရင်လည်းမကောင်းဒါဆိုရင်တသလုံးတူမှာမဟုတ်တော့အဲကြောင့်သူခံစားချက်ကိုခံစားချက်မျှတဆန်းသားမယ် thinking together ဖြစ်လာတဲ့ပြဿနာများအတူတူခေါင်းပူအောင်မယ်သူလည်းကောင်းဘူးကိုလည်းကောင်းဘူးသူလည်းစရုပ်ခံယူကိုလည်းခံယူဒါမျိုးဆန်းသား working together လုပ်ရရှိတဲ့အရာအတူတူလုပ်ရမယ်ကိုကလုံနေတဲ့သူကထိုင်နေရင်လည်းတသလုံးမြင်လာလိမ့်မယ်နောက်ဆုံးကြတော့အဲ့ဒီအသင်းဖွဲ့ပြတ်မှာပဲဒါကြောင့် working together outside into the core outside အတူတူလှုပ်ကြနောက်ဆုံးရေးကြည့်တယ်အောင်မြင်ရင်လည်းအရေးကြီးတယ်အောင်မြင်ရင်လည်းသူ့အောင်မြင်ကိုအောင်မြင်သူ့လည်းအောင်မြင်မှုပေးကိုအောင်မြင်မှုပေးနော်အောင်မြင်လာတော့မှကိုကြီးပဲယူမယ်သူ့ကြတော့မပေးဘူးဆိုရင်အဲ့နောက်ဆုံးကြတော့ဖြည်းဖြည်းချင်းစီကအဖွဲ့အစည်းဒီမှာပြတ်ပြားလာပုံမြင်ရတယ်ဒါကြောင့်ဒီနေ့ရေးကြည့်တာ21ရာစုမှာအတူတူကလှုပ်ပါအတူတူကလုံနေတဲ့မြတ်ကာလပတ်လုံးတော့ဆယ်လို့ပြောရတဲ့တိတ်ကြတဲ့မြေတိဖွဲ့စည်းတွေမှဆိုဒီတိုင်းဆိုလို့သွားလို့ရတယ်ပေါ့နော်ဒါကြောင့်ဒီနေ့ရေးကြည့်တာအဲ့တော့ဒါတော့ကောင်းဆောင်မှုနဲ့ပတ်သက်ပြီးတော့ကဒါ leadership နဲ့ပတ်သက်ပြီးတော့ဆရာစင်လေ့လာထားတဲ့အချက်တွေတွေမှာအကြိုက်ဆုံးအကောင်းဆုံး leadership ကပတ်သက်ပြီးတော့ဒါဆိုလို့လက်ရှာတင်ကန်းစာတွေဖြစ်ပါနော်ပုံမှန်အဖြစ်ဆိုရင်အဲဒါဆယ်လို့ဒီနေ့ကတော့အနှစ်ချုပ်ပြောခြင်းဖြစ်ပါနော်ပုံမှန်အဖြစ်ဆရာရဲ့ lecture video တွေကိုအချိန်အများကြီးကြည့်နေစရာမလိုအခုခေါ်ပြောချက်ကိုကြည့်လိုက်ရင်ကိုအများဆုံးဆိုလို့အဖြစ်ဒါအများကြီးရနော်အဲ့တော့လုတ်ပါနော်လုတ်ပါဆိုတော့ဟိုဘာပဲဖြစ်ဖြစ်အရေးကြီးတာဆရာတို့အများတိုင်းပြောတယ် second rate တစ်လုံးမှတ်ထားနော်တိလုတ်ရှိတယ်တိလုတ်ရှိတိရတိတဲ့အရာဟုတ်တယ်လုတ်မှရှိမယ်တိတယ်လမ်းနော်ဆိုရကျင်တာအဲ့ဒီလမ်းကိုရှောက်မှရောက်ရှိမယ်တိတယ်ပတ်စံအဲတထေးပြင်းနေလုတ်မှပတ်စံရှိမယ်တိတယ်ယာတူးယာတူးတွေဆရဝအောင်မြင်နေခေါင်းဆောင်ဖြစ်နေလုတ်မှခေါင်းဆောင်မှုနေရာရောက်ရှိမယ်တယောက်မှတ်ထားရင်စကလုံးလေးရတိရမယ်တိတဲ့အတိုင်းပဲလောက်ရမယ်နောက်ဆုံးမှာမှကိုရရှိမယ်ဒါလေးနဲ့တကယ်ဒီနေ့ရေးကြည့်တာဆရာတော့ဒီနေ့အားလုံးကိုအားပေးလိုက်ဆရာတော့အဲ့တော့တိတာရဲ့အဲတိတာကိုဆရာကလုတ်ဖို့ရဲ့နောက်ဆုံးမှာတော့အဲ့လာမှာပဲချိကြမယ်နော်တုံနည်းမဟုတ်ရင်တော့လေအဲစာအုပ်တွေပဲခေါင်းဆောင်မှုတွေဖြစ်နေမယ်နော်အဲဒီပရိုမာတွေပဲစာရွက်တွေပဲခေါင်းဆောင်မှုတွေဖြစ်ပြီးတော့ကျောင်းသားတွေကတော့အဲနော်ကြံငဲဦးမှာပဲနော်အဲ့တော့ဟိုစာရွက်ကြီးတွေကခေါင်းဆောင်မှုဖြစ်သွားစေနဲ့ဟိုစာအုပ်ကြီးတွေကမဖြစ်သွားစေနဲ့ Facebook ပေါ်မှာပဲခေါင်းဆောင်မှုဖြစ်စေနဲ့လက်တွေ့နယ်ပယ်မှာလည်းနှစ်ကာလ၄-၅နှစ်ကြားတဲ့ခါမှာကိုကိုတိုင်းချင်းကြောင်းလည်းတော့နော်ငါးနှစ်လောက်ကြားတဲ့ခါမှာပြန်တိုင်းကြည့်ဆရာစင်းနဲ့တွေ့ရင်တော့မှရင်ကောက်ကောင်းမှဆရာကျွန်တော်ဘယ်လောက်ပြောင်းလဲနေပြီဟ
ောက်ပြီးတော့ဆိုလို့ကျင်တာဒါမှလူကဆိုတော့လက်တွေ့လောက်တယ်လို့ဆိုတယ်နှုတ်မဆိုရင်တော့အဲ့ဆာဝဲပြပါเนาะအပြပါတယ်ဆိုတော့โอเคအဲ့တော့ဒီနေ့အရေးကြီးတာတော့ဒါလေးတွေဆိုတော့အဖြစ်ဒါအရေးကြီးပါတယ်โอเคအဲ့တော့ကဲနောက်ဆုံးပဲလေးဆိုတော့နည်းနည်းတော့ energy ကြံသေးလား energy ကြံသေးလား energy လေးကြံသေးလားကျမပါတယ်ကျမပါတယ်ကျမပါတယ်ပြောတဲ့သူတော့အလောက်ပြောနေတယ်ဒီမှာကိုယ့်ကိုယ့်ပဲမဟုတ်လို့အလောက်ပြောနေတာဒီမှာကိုယ့်ပဲရှိသည်မြအားပေးတာနော်ပွဲစည်းတွေတော်တော်တူတူတယောက်ရှင်းစီတော်တော်အားပေးတာဒီမှာတော်တော်ကိုအားပေးခြင်းနဲ့အဲ့တော့ဟိုတက်နိုင်သည်မြမျှဝေပါမျှဝေပါရေးကြည့်တယ်နော်မျှဝေပါဆိုတော့အဲ့တော့ဒီနေ့ကဲအဲ့တော့ရှိတဲ့အားနဲ့ဆက်သွားမယ်ခေါင်းဆောင်ပဲတစ်တလုံးသွားမယ်ခီးပဲနော်ဆက်သွားမယ်အားမရောနဲ့နော်ခေါင်းဆောင်ဆိုတော့သူမြတ်တဲ့ energy အားကောင်းအောင်နော်ခေါင်းဆောင်ဆိုတော့သူမြတ်တဲ့ energy power ကြီးတာခေါင်းဆောင်ပဲခေါင်းဆောင်နေယူကြည့် non stop လုပ်တယ်ပြောတယ်ဟုတ်ပြီနော်မငြင်းမညူစူးစားတယ်အဲ့ဒါခေါင်းဆောင်ပဲအဲ့ဒါကိုဆရာပေးချင်တာခေါင်းဆောင်လို့ပြောရင်နော်လှုပ်လှုပ်နေရမယ်အချိန်တန်းနေရာတန်းနော်သူ့တွေ့လိုက်အလုံးနဲ့လက်နဲ့မပြဲအဲ့ဒါမှခေါင်းဆောင်ဖြစ်မှာဒါကြောင့်ဒီနေ့ရေးကြည့်တာခေါင်းဆောင်မှုလို့ပြောရင်ဒါနဲ့ဆက်လို့ဒါသိရေးကြည့်တယ် okay အဲ့တော့ဆက်ပြီးတော့ဆက်လို့သွားမယ်ဆိုရင်ကဲဒီမှာ power point လေးတာဟိုဖြစ်သွားပြီဆိုတော့နောက်တစ်ခုဆက်ပြီးတော့သွားမယ် okay ရပြီနော်ရပြီဒီမှာပြန်ရပြီနော်ပြန်ရပြီဆိုတော့ okay အဲ့တော့ကအဲ့တော့ကနောက်တစ်ခု management ဆက်သွားမယ်ရပြီဒါနောက်ဆုံးပိတ်ပဲเนาะနောက်ဆုံးပိတ်နောက်ဆုံးပိတ်ဆိုတော့အကြီးနဲ့လွယ် management အရေးကြီးတယ်เนาะ management အရေးကြီးတယ်ကဲစီမံလိုက်ဦးမယ်ဆရာအထက်ခန္ဓာကိုရေးလေးပါလေးတောက်လိုက်ဦးမယ်အားလုံးလည်းရေးလေးပါလေးရှင်းတောက်ကြပါစီမံအแทကိုကိုယ်စီမံကြအောင် okay ရပြီเนาะကဲ energy ရသွားပြီစီမံခြင်းပဲလေးလေးပါလေးနည်းနည်းရှူအလုံးလုံးရင်ဆရာတော့အဲ့လိုမျိုးမယမနာလောက်ခိုင်းတာပို့ပြီးတော့มาสั่นยิตတ်တယ်เนาะအခုကဘာနဲ့တူနေလဲဆိုတော့ဟိုတရားထိုင်နေတာလေ7 minute ထိုင်လိုက်ရက်သွားလိုက်နောက်7 minute ပြန်ထိုင်လိုက်ရက်သွားလိုက်နေဆိုတော့ဘယ်ကတမာတီတူမတော့เนาะအဲ့တော့အလုံးလုံးရင်စက်တိုက်လို့အင်္ဂလိပ်စာလေ့လာမယ်ဆိုရင်6လတစ်နှစ်စက်တိုက်လေ့လာအဲ့ဒါမှ तू ကစွန့်အားတိုးတာနှုတ်မဆိုတော့တရားထိုင်တယ်လို့ဖြစ်မယ်7 minute ထိုင်လိုက်နော်7 minute နောက်တည့်ရက်ထိုင်လိုက်ဘာတမာတိမှမတူအဲ့တော့တရားတော့ထိုင်ထားတယ်အာကျွန်တော်နေတိုင်းတရားထိုင်တယ်မှန်တာပြောတမာတိတိုးလာမှာမဟုတ်တမာတိတိုးခြင်းရင်စက်တိုက်ထိုင်အဲ့လိုစက်တိုက်ထိုင်မှငြိမ့်တာနော်ဒါကြောင့်ဒီနေ့ရေးကြည့်တာအလုပ်လုပ်ရင်အဲ့လိုမျိုးအဲ fully power ရအောင်လုပ်ပါအဲ့ဒါမှစရောအားဖြင့်ရမှာရေနိုးတည့်တယ်လို့ပေါ့နော်ရေနိုးရပူကန်နီးနေပြီမိရတည်တော့တကယ်တော့ဒီမှာကလုံးဝဇန်နေတက်နေပြီ power တွေတက်နေပြီမှတ်ဉာဏ်တွေအားဖြင့်လုံးဝတက်နေပြီ brain ရဲ့ power တွေအားဖြင့်တက်နေပြီတက်လက်တက်ကောပြီးပါပြီဆိုတော့မင်းရနော်တရားရေးကြည့်တာကမင်းရအခုမှစနော်အဲ့တော့အခုမှစပြီးတော့ကဆရုတ်ဒါမှတ်ဉာဏ်တွေအားဖြင့်ပွန်လန်းလာပြီဟုတ်ပြီနော်ကိုကတကယ့်ကို management နဲ့ပတ်သက်ပြီးတော့အဲ့တော့အခုမှစပြီးတော့ okay တော့ management သိရေးကြည့်တယ်နော် management ရေးကြည့်တယ်ဆိုတော့ okay management မှာဘာကြောင့်ရေးကြည့်လဲဆိုရင်ယနေ့ခေတ်ကအရာလုံးကတကယ်တော့ management ပဲနော် management ပဲအခုဖြစ်နေတဲ့ပြဿနာဒါနဲ့တူတယ် if you can manage the thing that the thing we manage you တဲ့အားလုံးကအရာဝတ္ထုတွေကိုစီမံမှုမလုပ်နိုင်အဲ့ဒီအရာဝတ္ထုတွေကကိုယ်ပြန်စီမံနေလိမ့်မယ်တဲ့နော်ဒီလိုဖြစ်နေတယ်လှဲဘိန်းနေရအပေါ်မှာတင်ထားပြီးတော့လေးတောင်အနေနဲ့ဆွဲနေတော့ပင်ပန်းတာပေါ့နော်ဟိုမှာလှဲဘိန်းနေရအပေါ်မှာတင်နေဟုတ်ပြီနော်ဒေါင်းအနေနဲ့ဆွဲနေတယ်ဆိုတော့အားလုံးကမြင်တဲ့အတိုင်းပဲပင်ပန်းကြနော်အဲ့လိုဖြစ်နေတယ်အဲ့တော့နီးလန်းတွေရှိတယ်နင်းစနစ်တွေရှိတယ်စီမံတဲ့ပုံစံတွေရှိတယ်ကိုယ်ပင်ပန်းဆရာမလိုဘဲနဲ့နီးပညာတွေပေါ်နေတယ်ဒါတွေကပေါင်းဆက်စီမံအဲ့တော့တကယ်တကယ်နီးလန်းကောင်းတွေကိုအပေါ်မှာတင်ပြီးတော့ကိုယ်ကပင်ပန်းဆွဲနေတယ်ဟာတနေ့တနေ့ကျွန်တော်ပင်ပန်းလိုက်တာကျွန်တော်ပင်ပန်းလိုက်တာတကယ်တော့ပေါ်မှာကကောင်းတဲ့နေစနစ်ကိုမတုံးအဲ့ဒါပင်ပန်းတာမဟုတ်ဘူးဆိုလိုချင်တဲ့အတိတ်ကဟုတ်ပြီနော်ဆိုလိုချင်တာအဲ့တော့ကိုကပို့ပြီးတော့မှအလုတ်ချုပ်ထားပါနော်တဲ့ကောင်းတဲ့နေစနစ်တွေရှိပါလျက်နဲ့ပင်ပင်ပန်းပန်းဖြစ်နေခြင်းတည်းလေအဲ့ဒီပြဿနာတဲ့ကောင်နေစနစ်နဲ့ပတ်သက်ပြီးတော့စီမံလိုက်ပိုကောင်းသွားတာပဲနော်အရင်ပင်ပန်းစာမလို့ကောင်းဆောင်နေရအမြဲတမ်းဒါကြောင့်ဒီနေ့စီမံမှုကလည်းလိုအပ်တယ်ကောင်းဆောင်မှုတော်ပြီးတော့စီမံမှုညံ့ရင်လည်းပဲအလုတ်တွေပင်ပန်းနေအောင်ဒါကြောင့်ဒီနေ့ရေးကြည့်တာစီမံမှုကိုလည်း management လုပ်ရမှာဆိုအဲ့တော့စီမံမှုနဲ့ပတ်သက်ပြီးတော့သွားရင်အရေးကြီးတယ်စီမံမှုအဲ့တော့စီမံမှုမကောင်းရင်မြန်တဲ့အတိုင်းပဲဒါတွေကဆိုတော့ဖြစ်လာမှာပဲเนาะအဲကောနာကဆိုလိုပြောနေဒီမှာအကုန်လုံးကဆိုတော့เนาะဟိုဘာလဲဆိုရင်အဆင်မပြေမှုတွေဘာတွေဖြစ်မှာပဲဆိုတော့အဲ့တော့ဒီနေ့စီမံမှုအဲ့တော့စီမံမှုလို့ပြောရင်ဒီကနေဆိုလိုစတင်လေ့လာခြင်းပါလေ management decision ဘယ်သွားမလဲတဲ့ဟုတ်ပြီเนาะဘယ်လိုလုပ်မလဲတဲ့ဘယ်သူတွေနဲ့လို့လုပ်မလဲတဲ့ဘယ်နီလန်းနဲ့ USA လုပ်မလဲဘယ်လိုလုပ်လို့ကူစလုပ်မလဲဒါပဲကောင်းဆောင်မှု၅ချက်เนาะ management decision လုပ်ရင်ကောင်းဆောင်တယောက်အနေနဲ့ငါတို့ဘာလုပ်မလဲ where we want to goPurpose ပြီးတလုံးမှတ်လို့ရတယ်ပြီးပွဲရဘယ်ဥတည်သွားနေတယ်လဲခေါင်းဆောင်တယောက်အနေနဲ့စီမံသူတယောက်အနေနဲ့သိရမယ် management တယောက်အနေနဲ့ကောင်းတာစီမံတာဘယ်ကိုဥတည်သွားနေတယ်ပြီးရင်အဲ့ဒီသွားနေတဲ့အရာကို plan နဲ့ဘလို့သွားရင်အလွယ်ဆုံးအမြန်ဆုံးအသက်တာဆုံးနဲ့ရောက်မလဲအရေးကြီးတယ်နှိမ့်လန်းကောင်းရွေးရဟောင်းအရေးကြီးတယ်အဲ့ဒီဟောင်းပဲလေနဲ့နဲ့သွားရင်ပုံမြန်သွားမယ်ကားနဲ့သွားရင်တော့နည်းနည်းအချိန်ပိုယူပါမယ်စသဖြင့်ကိုသွားတဲ့ပုံစံသိအရေးကြီးတယ်တယောက်ထဲသွားရင်နှစ်ကာလအများကြီးကြာမှသွားမယ်။
เนาะดูများเนี่ยปองตัวเองนิดโตด้วยมาออมเย็นมั้ยนีแลอาภิ strategy plan นี้อยู่อ่ะပြီးရင် who should be in bold people ဘသူတွေနဲ့ပေါင်းလောက်အောင်ဘသူတွေပေါင်းဝင်ပို့ပြီးတော့ဒီလုပ်ငန်းအောင်မြင်သွားမှာဟုတ်ပြီနော်ဆိုလို့ကျွန်တော်ဘသူတွေပူးပေါင်းပေါင်းဝင်ဖွဲ့စည်းရမှာလဲဒါအရေးကြီးတယ်ဘသူတွေပါမှဒီလုပ်ကအောင်မြင်မယ်ဒီရည်မှတ်ချက်ကအောင်မြင်မယ်ဒါကိုလည်းဆိုလို့စဉ်းစားမှာနောက် which way are the best priority တဲ့ဦးစားပေးလက်ရွေးရမယ်တပြိုင်နက်လုံးလုံးလို့မရအောင်ဦးစားပေးရ1ကပါ2ကပါ3ကပါဆရာကရှိတယ်ဦးစားပေးရ1ကပါလုံးအောင်ဟုတ်ပြီနော်ဆိုလို့ကျွန်တော်ဒီနေ့အရေးကြီးတာဦးစားပေးရွေးချယ်စီမံတပ်ဖွဲ့ကလည်းတိတ်ရေးကြီးတယ်နောက်ဆုံးရေးချတာတော့နော်ဘုကြောင်ဆန်းတို့ပြောသလိုအလွယ်ဆုံးအကောင်ဆုံးအေးအေးဆုံးနေလားဆိုတဲ့သဘောမျိုးဘုကြောင်ပြောတဲ့စကားလုံးတို့ပဲအလွယ်ဆုံးစလို့ management သမားအခုကတော့ management သမားတွေခတ်နေတာအားလုံးကနော်ခတ်မှလည်းသူများမစီမံတတ်ပါဆိုတော့ခက်ကြီးလှုပ်တက်ကြမရဘူးနော်အဲ့တော့စီမံနဲ့လှုပ်ဆိုတော့လူတိုင်းလွယ်ရနော်လူတိုင်းလွယ်လွယ်လေးဖြစ်သွားမှာဆိုအဲ့တော့စီမံနဲ့သူဆိုတော့လူတိုင်းလွယ်လွယ်ဖြစ်ရမယ်အဲ့တော့ဒါရေးချတာဆိုတော့တကယ် what we start the easiest အလွယ်ဆုံးပါလို့လို့ရအောင်ဒါနဲ့ဆိုလို့စမ်းတယ်။အဲဒီနေ့ management လို့ပြောရင်ပီလေးတွေကိုဆိုတော့စမ်းသားခြင်းဖြစ်ပါတယ်နော်။ဒါနဲ့ဆိုလို့အားဖြင့် number 1သွားပါ။ Okay ။နောက်တစ်ခုအဲ့လိုသွားတဲ့ကောင်မှ management သမားတွေအားလုံးလောရမကိစ္စသည် smart ဖြစ်ရမယ်အားလုံးသိပြီးသား။ဒါ smart မသက်နော် specific ဒါအားလုံးသိပြီးသားဒါတော့မှတ်မယ်နော်။စောင့်မွေးတွေမှာလည်းမေ့တတ်တယ်အဲတဖန်ဖို့တော့ရပြီထင်တယ်နော်။အဲ diploma တိုင်းတွေတဖန်ဖို့တော့ရပြီထင်တယ်။အဲ့တော့ specific တိကျနော်တိကျကြဖြစ် management တိကျမယ်ဘာလုပ်မလဲ။အခု COVID ဒုတိယလှိုင်းမှာဘာလုပ်မလဲ။ဟုတ်ပြီနော်ဆိုတော့နောက်နေ့မှာဘာတော့ဥတီချက်ထားတယ်တိကျမရှာရင်ပဲတိုင်းထွာနိုင်စွမ်းရှိရမယ်ဟုတ်ပြီနော်၃နှစ်စီမံကိန်း၃မဟုတ်၁နှစ်စီမံချက်ဟုတ်ပြီနော်တွဲရကလန်တာအဲတွဲမကလန်တာ၁၂လရာသီဘာလုပ်မယ်ဘာလုပ်မယ်ဘာလုပ်မယ်တိတိကျကျတိုင်းထွာနိုင်စွမ်းအောင်မြင်နိုင်စွမ်းလည်းရှိရမယ်မရှာရင်ပဲတိုင်းကျင်တိုင်းအောင်မြင်နိုင်စွမ်းရှိရအရှိရပဲအောင်မြင်မဲ့နီလန်းများစွာကိုလည်းပဲအောင်မြင်တဲ့သူတွေဘယ်လိုလောက်ခတ်တယ်လဲအဲ့ဒီနီလန်းနဲ့ယူသုံးအောင်အောင်မြင်တဲ့သူတွေအောင်မြင်တဲ့နီလန်းတွေနီလန်းကောင်းတွေမှများယူသုံးစွတ်တူပြုလို့ပြန် realistic လက်တွေ့ကြကြလည်းလုပ်နေမှရနော်အရင်ကောင်းတယ်တိကျအောင်မြင်တဲ့နေရာနေရာလည်းရှိတယ်လက်တွေ့ရမှာပေါ့ဆိုလို့ကျန်တာလက်တွေ့မပါရင်လည်းမရနော်ဘုကျုပ်ပြောသလိုပေါ့နော်နိဗ္ဗာန်ဆိုတာနိဗ္ဗာန်ရောက်ကြောင်းတရားကျင့်မှရမှာနော်ဒါကြောင့် realistic လက်တွေ့ကြမှာပဲလုပ်ငန်းတွေအောင်မြင်မှာဒါကြောင့် realistic လက်တွေ့မကြပဲတော့မရနောက်ဆုံးရေးကြည့်တော့ time bound အချိန်ကာလသတ်မှတ်မယ်ဘယ်တော့စမယ်ဘယ်တော့ဆုံးအောင်ပဏ္ဏရတွေ့အပြီးလောက်အောင်မရောက်တတ်ခဲ့ပဲနော်ဆိုလို့ကျန်အဲ့တော့အဲ့ဒီလိုမျိုးဆိုတော့စမ်းသားမှာ time bound အချိန်ကလာတစ်ခုတတ်မှတ်ပြီးတော့အဲ့လိုသွားရင်အဲလုပ်ငန်းတစ်ခုမှာပို့ပြီးတော့ smart ဖြစ်တယ်။နောက်ဆိုလို့ကျန်တော့ဒီနေ့ရေးချတာကလုတ်ပြလိုက်။နော်အပွားကြီးကိုကိုပြောချင်တဲ့အရာကိုလုတ်ပြလိုက်။အလုပ်မှလည်းဒီတိုင်းပဲစကလုံးလေးတစ်လုံးမှတ်ထား။လောကကြီးကိုကိုပြောချင်တဲ့အရာတွေအလုံးကိုလုတ်ပြလိုက်ပါလေ။မပြောနဲ့လုတ်ပြ။ဒါကြောင့်ဒုတ်ထက်ရှိုးဟုတ်ပြီနော်။မပြောနဲ့တဲ့လုတ်ပြလိုက်တယ်။နောက်တော့ဒီနေ့ရေးချတာ smart ဖြစ်မဖြစ်အဲစကလုံးနေနဲ့ပြောမနေနဲ့ရေးချတာလုတ်ပြလိုက်။နော်အဲ့တော့အလုပ်ငန်းကိုဘယ်လိုလုပ်ထားသလဲဆိုတော့အဲ့ဒါ smart ပဲ။နောက်တော့ဒီနေ့ရေးချတာကအဲ့တော့ဒီနေ့ဘာပဲလုတ်လုတ်ပါဒုတ်ထက်အရင်ပြောနေတာမျိုးမဟုတ်ဘဲနဲ့ show လုတ်ပြလိုက်ပါเนาะဒါဒီပို့ပြီးတော့ကောင်းတယ်เนาะဆရာတော့အဲ့လိုလေးအပေးတယ်ပို့ကြိုက်เนาะဒါကြောင့်ဒီနေ့အရေးကြီးတာဒါနဲ့ solo အဖြစ် smart ဖြစ်အောင် solo ကလုတ်ပါ okay အဲ့လိုသွားဖို့အတွက်အရေးကြီးတာ smart ဖြစ်ပြီဆိုရင်နောက်တစ်ခုအရေးကြီးတာကဒါလည်းအရေးကြီးတယ်ဆိုတဲ့ချက် management သုံးခုဒါလေးကိုမှတ်မယ်အတူချုပ်လေးပဲဆရာပြောမယ်เนาะအချိန်လေးလေးရှိအောင်ဆိုရင်နောက်15မိနစ်ဆိုပြီးပါပြီအားလုံးပဲပြီးပြီเนาะညံပါတယ်ဒါ management ကနည်းနည်းနည်းအဲ့တော့ number 1က strategy ပဲ management လုတ်မယ်ဆိုရင် view အရင်ဆုံးစမ်းသာပြီးရင် number 2ကအဲ့ဒီ view ဟာကို implementation လက်တွေ့ counter form number 3 ဟာကြည့်ချက် strategy evolution ဟုတ်ပြီနော်ဆိုလိုချင်တာအဲ့တော့ number 1က formulation ဆိုတာပုံစံပေါ်တာပေါ့နော်ဆရာမြဲအတိုင်းသုံးတဲ့စကားလုံးရှိတယ်မနက်မှာ season ဟုတ်ပြီနော် season နာရဲအဲခုနကပြောနေဟုတ်ပြီနော်လက်တွေ့ကြည့်ချက်ဥဆောင်နာရဲ season နာရဲကြည့်ချက်ထားရဲသုံးသက်ထားရဲအဲ့ဒါအမြဲတမ်းလုပ်အောင်နော် number 1က season နာformulation ဘလို့အစီအစဉ်ဆောင်ရမလဲနံပါတ်1အရင်ဆုံးစဉ်းစားမယ်ပြီးရင်စဉ်းစားပြီးတဲ့အခါမှာအရေးကြီးတာဘာလို့မလဲဆိုရင်အဲ့ဒီအစီအစဉ် formulation လုပ်ထားတဲ့အတိုင်းကို implementation ကြည့်ချက်ဥဆောင်မယ်စီမံခန့်ခွဲမယ်နောက်ဆုံးကိုလုပ်ခဲ့တဲ့အရာတွေအားလုံးကို evaluation သုံးသပ်မယ်ဒါကြောင့်မနေ့မှ season နေ့လယ်မှာကြည့်ချက်ညဘက်မှာသုံးသပ်ဆိုပြီးတော့ဆရာတော်လက်ကင်ထားပါเนาะအဲ့ဒါတော့အများတိုင်းလုပ် management လက်ကင်ကျင်းသုံးရမယ့်ကိစ္စပြီးမနေ့မှ seasonနော်နေ့လယ်မှာကြည့်ချက်ဆောင်ရွက်ကြည့်ချက်ပြီးတော့လုံဘာတွေလုံနေပြီတဲ့ဘာတွေပြီးပြီတဲ့ငါဘာလုံရန်ရှိတယ်လဲညဘက်အတိုင်းမှာနှစ်ဖူးပေါ်လက်တင်ပြီးတော့နော်ဟိုတချင်းတော့မဟုတ်ဘူးနှစ်ဖူးပေါ်လက်တင်စဉ်းစားလိုက်ရင်ငါတွေစိတ်မောတယ်မဟုတ်ဘူးနော်နှစ်ဖူးပေါ်လက်တင်ပြီးတော့ဘာလုံလဲသုံးသက်ဆိုလိုချင်တဲ့တဲ့ဘက်ကနော်အဲဒီနေ့ကတော့ဘာလေးတွေလုံတယ်အဲမနေ့ဖန်တော့ဘာလေးတွေလုံရင်ကောင်းမယ်သုံးသက်ကြနော်အဲ့တော့ဒီနေ့ management နဲ့ပတ်သက်ပြီးဘာမှမမှတ်မိနေပါစေလေဘာမှလည်းမမှတ်မိဘူးပြောတာပဲနော်ဘာမှမမှတ်မိနေပါစေလေအဲ့ဒီ၃ချက်မှတ်မိရင်တော့တော်ပါပြီနော်အဲ့တော့ဘာမှမမှတ်မိနေပါစေအဲ့ဒါလေးတွေမှတ်မိတော်ပြီ okay အဲ့တော့ management လို့ပြောရင်နောက်ဆုံးမှတ်ဖို့ကဒါလေးပဲ P1C management P1C P planning စီစဉ်ရမယ်
เนาะซีซั่นยามเนาะเออดาวสาวแท้มามาทาเนี่ยเล็ดฤทธิ์เลิกจักเนาะเสียตลอดๆๆอกูสาเต็งอ่ะล่ะแลคาจังแต่อย่างเลลีดุฤญญญ่าล่ะล่ะไม่ติดเนาะเสียเนี่ยดีมาอมีเยใส่มาเต็งยินเต็งยินเนี่ยตะเป้ฤดูเปลี่ยนจี้ไล่ม้อเลยเนาะอกုံลงอ่ะสาฤทธิ์แท้มาเวสาตัดနေจักလုတ်လားဆိုတော့တော်တော်များများလိုက်မလုတ်ဖြစ်တာလေးများတယ်။နော်အကုံလုံးကတော့လေအဲ့မှာအမန်နေဂျာစာတပကိတ်လီဒါစာတပကိတ်ဘစ်စနက်စာတပကိတ်တွေအကုံလုံးတန်းစီလက်တွေလည်းမလုတ်ကြဆိုတော့ဩငါများပယ်မန်းနေလားမသိပေါ့နော်။အဲဒါကြောင့်လေလေတုတွေညဉ့်ညမ်းပြီးတော့ဆရာတော့ဟိုပေါ့နော်။အဲ့တော့ဆရာစင်ကိုတနာရင်အလုတ်လုတ်ကြပါ။ငါဒါလေးတော့လည်းပြောစင်နော်။အဲ့တော့ဆရာလည်းအဲအဲ့ဒါလေးတခုတော့တွေးမိတာနော်။အဲ့တော့ဒီနေ့ရေးကြည့်တာအလုံးပဲကို့အဖွဲတွေကို့တပည့်တွေအလုံးအဲ့တော့ဒီနေ့ရေးကြည့်တာသင်ထားသမျှပညာရဲ့မှန်သမျှဒီသုံးမှတန်ဖို့ရှိမှာနော်ဆိုတော့ကျွန်တော်ကိုကတော့တတ်နိုင်တယ်မြတ်ကိုကိုတိုင်းနဲ့သုံးခဲ့တော့အကျိုးကျေးဇူးရှိတဲ့အတွက်လှုပ်စေခြင်းနဲ့လူတိုင်းလူတိုင်းဒါကြောင့်နံပါတ်1က planning လုပ်ပါအလုပ်တိုင်းမှာအလုပ်တိုင်းမှာ planning လုပ်ပါလုပ်ပါလုပ်တဲ့အလုပ်တိုင်းကိုလည်း organization planning ထားတဲ့အတိုင်း organize ဖွဲ့စည်းပုံဖော်စူးစမ်းပကြနော်ဖြစ်ရှင်တဲ့အတိုင်း manager ဘောကဖြစ်အောင်ရောက်အောင်လုပ်ပါ business owner ဖြစ်အောင် organize လုပ်ပါနော်ဆိုတော့ကျွန်တော် planning organizing ဖြစ်ရှင်တဲ့အတိုင်းမြင်ကျင်တဲ့အတိုင်းလက်တွေ့ပုံစံဖော်ပါကိုဘောမှာဖြစ်ရှင်တဲ့အတိုင်းလုပ်ပါအဲ့လိုလုပ်တဲ့အခါမှာလဲ leading ဥဆောင်မှာကိုယ်ကိုယ်တိုင်ဥဆောင်မှာအများကိုဥဆောင်မှာနှစ်ခုပဲမိမိကိုယ်တိုင်ဥဆောင်ခြင်းအများကိုယ်တိုင်ဥဆောင်ခြင်းဒါလေးနဲ့ဆိုတော့ဥဆောင်မှာနောက်ဆုံးရေးကြည့်တာတော့ controlling ပြန်လဲ think ဆောင်ရွက်ပါနော်အချိန်နေအားလုံးကပြောင်းလဲနေတယ်နော်ကိုမျော်လင့်ထားသလိုဖြစ်လာတဲ့အရာရှိတယ်မဖြစ်တဲ့အရာရှိတယ်တိုးတော့အရေးကြီးတာအစီအစဉ်ပြန်ဆွဲလို့ရတယ်အစ်စ်အစ်စ်ပုံစံလုပ်လို့ရတယ်ဒီလိုကြီးလှိနေဓာတ်ထစ်ဒါပဲလုပ်ရမယ်လို့ဘယ်သူမှလဲ contract ထုံမထားဘူးနော်ဘယ်သူမှလည်းဒါကိုလောက်ရမယ်လို့လဲဆိုတော့မတတ်မှတ်ထားပုံစံမျိုးစုံပြောင်းလုပ်နိုင်တယ်အစီအစဉ်မျိုးစုံနော်ဒါကြောင့်ဒီနေ့ရေးကြည့်တဲ့အောင်မြင်ဖို့ပဲတဲ့ရောက် PONCD တတလုံးသုံးအောင် management ကောင်းတဲ့သူတွေအားလုံးကလက်ကင်တီ PONC ပဲ planning season မှာငါတို့ဒီလဘာလုပ်မလဲဟုတ်ပြီနော်ဆိုလိုချင်တာအဖွဲ့တွေအားလုံးဘာလုပ်ကြမလဲဆိုတော့စီမံရမယ်စီမံဆောင်ရွက်အားလုံးစီမံပြီးရင်အဲ့စီမံထားတဲ့အတိုင်းဖွဲ့စည်းပုံဖော်ဘာလုပ်မလဲပဏ္ဏရတွင်ဘဏ္ဏလာတွင်အပြစ်လုပ်မလဲဟဲ့အဲ့လိုလုပ်နေတဲ့အချိန်မှာလည်းလေးတင်ဥဆောင်ဟဲ့ဘသူရေဘာလုပ်နော်နော်မှုဖြစ်အောင်အဝင်လုပ်လို့ဆိုလိုချင်အလုတ်ကမလုပ်ရင်သူကမှုမပါလုပ်လိုက်ပြီဆိုရင်ကိုမှုပါဝင်လာလိမ့်မယ်ဒါကြောင့်အလုတ်လုပ်နေတာအကောင်းဆုံးအခုဆယ်တို့ဒီဇောင်းနိုင်ရဲ့ဆရာမနာဘူးအလုတ်လုပ်နေတယ်နော်အလုတ်လုပ်နေတယ်မနာဘူးအဲ့နားလိုက်ရင်ကိုမှုပါပြောက်သွားနော်အလုတ်မလုပ်ချင်တဲ့စိတ်တွေပဲဝင်လာလိမ့်မယ်ဆိုတော့ဒါကြောင့်နေတိုင်းလုပ်လို့အဲ့ဒါအရေးကြီးတယ်လေးတင်ဥဆောင်အဲ့တော့နောက်ဆုံးအဲ့ဒီလိုသွားတဲ့ခါမှာလဲအရှင်နေတဲ့အကြောင်းအမူတည်ပြီးတော့ပြန်သုံးသပ်ခုနဆရာပြောသလိုပေါ့နော်အဲကြည့်ချက်သုံးသပ်ပြီးတော့ပြန်လည်ပြီးတော့ပြင်ဆင်ဆောင်ရွက်ရင်သိကြတယ်ဧကမုရှာအောင်မြင်မယ်ဆိုတော့အဲ့တော့ဒီနေ့ခုနဆရာပြောသလိုပေါ့နော်တိလောက်ရဒါလေးနဲ့ဆရာအဖြစ်လောက်ကြပါအဲ့တော့အဲ့ဒါတော့အများတိုင်းဆရာကကျင်သုံးပြီးတော့ဆရာထားသွားဖို့လိုအပ်တယ်โอเคအဲ့လိုသွားတဲ့ခါမှာလဲအရေးကြီးတာဒီ management level ကြီးနော် management level ကြီးအရေးကြီးတယ် management level အဲ့တော့ management level ဆရာကစီမံတဲ့ခါမှာလဲပဲ management level အရာနော်တချို့ကပြောတယ်ဆရာအရာရာတော့လည်းပဲအရေးကြီးတယ်ခေါင်းဆောင်တွေတိတ်အရေးကြီးတယ်โอเคတချို့ကလည်းပြောတယ်အရေးကြီးတယ်အလဲနော်ခေါင်းဆောင်တွေကတော့လှုပ်တော့လှုပ်ခိုင်းတယ်အလဲကလူတွေကအောက်ကိုမရောက်ဘူးအလဲဖြစ်နေတယ်တချို့ကလည်းပြောတယ်ဟုတ်ပြီအဲ့တော့ခေါင်းဆောင်တွေတော်နေကျွန်တော်တို့ဘာမှမလုပ်ဘူးအောက်ရှေ့ကဘာဖြစ်လို့နောက်ကလူတွေလိုက်မလုပ်လို့နော်အဲတချို့ကလည်းပြောတယ်အဲ့တော့ဆိုရတဲ့ဘောက management leadership လို့ပြောရင်ဒီ level 3ရံလုံးတည်အရေးကြီးတယ်နော်ခေါင်းဆောင်နဲ့အရေးကြီးသလိုအလဲရလူလည်းအရေးကြီးတာပဲနော်အလဲရလူအရေးကြီးသလိုအောက်ကလူလည်းလက်တွေလုံနေတဲ့သူအရေးကြီးတာပဲလူတိုင်းအရေးကြီးတယ်မိသူမအရေးကြီးတယ်လို့ဆိုတော့တတ်မှတ်လို့မရဒါကြောင့်လူတိုင်းကသူ့ရာဂိုင်းနှုန်းမှာသူ့နေရာနဲ့သူတော့လူတိုင်းကအရေးပါတဲ့သူတွေကြီးပဲနော်သူ့နေရာနဲ့သူခုချိန်မှာဆိုတော့အကုန်အရေးပါနေတဲ့သူတကယ်ခေါင်းဆောင်မှုလို့ပြောရင်ကိုတူဦးရဲနဲ့လည်းစီမံလို့မရပါဘူးအလဲရလူတွေကောင်းဖို့အရေးကြီးပါတယ်အလဲရလူကြီးပဲကောင်းလို့မရပါဘူးအောက်ကလူတွေလက်တွေလုပ်ဖို့အရေးကြီးပါလက်တွေလုံနေလို့လည်းမရပါဘူးပိုမှန်အောင်ပိုကောင်းအောင်ဒီထက်ပိုလွယ်အောင်အဲကိုဘလိုဆက်လက်ပြီးတော့ခေါင်းဆောင်သည့်နီလန်းပုံစံနဲ့လုံမလဲဆိုတာလဲခေါင်းဆောင်ရဲ့အမြင်ထိရောက်မှုအဲဒါလည်းရေးကြည့်တယ်ဆိုတော့အကုံပေါင်းမှရနော်အကုံပေါင်းမှရဥပမာအဖြစ်ဟိုပကန်းကိုသွားသလိုပေါ့ဟိုပကန်းကိုသွားသလိုပေါ့နော်ပင်လေပြင်ဟိုတပတ်ခန်းကိုဆက်လို့သွားတဲ့ခါမှာတင်မော်ကြီးပဲရေးကြည့်တာမဟုတ်ရွက်ကလေးရေးကြည့်တာရွက်ကြည့်ပဲရေးကြည့်တာမဟုတ်တက်ကလည်းရေးကြည့်တာအကုံလုံးအရေးကြီးတယ်နော်တင်မောရွယ်သွားတယ်ဆိုတင်မောကြီးပဲလွှမ်းလိုက်မျောသွားမှာပေါ့ရွက်ကြီးပဲသွားမယ်ဆိုရင်လည်းနစ်သွားမှာပေါ့တက်ကြီးပဲသွားမယ်ဆိုရင်လည်းပဲအဲ့မှာအဖြစ်ဘယ်ဟိုအဲဘလို့ထိမ့်ရမှန်းမသိဘူးရွက်မပိုင်ရင်လည်းပဲမရဒါကြောင့်ဒီနေ့ရေးကြည့်တာကအကုံလုံးကစရောကနေမှတစ်ဆင့်ခေါင်းဆောင်ကအထိန်လားရွက်လား
เออဟုတ်ပြီเนาะဆိုတော့ကျန်တော့ခရီးရန်ကျရင်အောက်ကလူတွေကသင်မော်လာစသည်ဖြင့်အကုန်လုံးကပေါင်းဆက်သွားမှာရတယ်ဒါကြောင့်ဒီနေ့ခေါင်းဆောင်မှုစီမံမှုလို့ပြောရင်အကုန်လုံးကရောပြီးတော့ကစီမံပေါင်းဆက်သွားမှာဒါဆိုတော့အလုံးအဖွဲ့အစည်းတွေအလုံးအွန်လိုင်းပဲဒါလေးနဲ့လဲဆိုတော့အဖြစ်အဲစူးစမ်းဖို့ဆိုတော့ဒါအလုံးကိုအားပေးပါတယ်ဆိုတော့ဒါတော့ဆရာတို့ကိုရက်ကပြောထားတယ် KB ဆက်ကိုဒါပြောထားတဲ့ဗီဒီယိုထဲမှာရှိတဲ့အတွက်ဆရာနည်းနည်းလေးကြော်လိုက်ပါเนาะနည်းနည်းလေးဆိုတော့ကြော်လိုက်ပါမယ်โอเคအဲ့လိုသွားရင်โอเคဒါလေးမှတ်မှတ်သိရေးစီဒါကြောင့်ဆိုတော့ level 3ညမှာ level 3ညစီမံကြတဲ့အခါ management level 3ညမှာကောင်းဆောင်တိုင်းစီမံသူတိုင်းကိုယ့်ရဲ့ role နဲ့ကိုယ်ပဲ skill ကိုပုံမြင့်ရမလဲဆိုတော့သတိပြုပါသတိမူပါဖြစ်တတ်တယ်တခါတရံကြိုက်အဲ့တော့ကတချို့ management တွေကဘာလုပ်နေလဲဆိုတော့ technical skill အောက်ရှေ့သိန်းအသေးဖွဲတွေအကုန်လိုက်လုပ်နေရင်အဲ့ဒါကောင်းဆောင်မှုမဟုတ်စီမံမှုမဟုတ်ကိုကဘယ်နေရာမှာပိုလောက်ရမလဲဆိုရင် technical skill တွေအသေးစိတ်အသေးဖွဲကိစ္စတွေမှန်သမျှလိုက်လုပ်နေစရာမလိုဘူး constitute skill တွေချိတ်ဆက်တွေးခေါ်တဲ့ scale မှာပို့ပြီးတော့အများထပ်ပို့လုံးလုံးอ่ะချိတ်ဆက်တွေးခေါ်မှုဟုတ်ပြီเนาะဆိုလိုချင်တာချိတ်ဆက်တွေးခေါ်ရမယ်ငါဒီလိုလုံးနေမဲ့အစားမဟာဗျူဟာကိုပြောင်းပြီးတော့ဘယ်လိုလုံးလိုက်ရင်ဒီဖွဲ့စည်းပို့တိုးတက်သွားမလဲစဉ်းစားနေရစဉ်းစားနေရဆိုလိုချင်တဲ့တိဘက်ကဟုတ်ပြီเนาะအဲ့တော့ကိုအောက်ရှေ့သိမ်းလိုက်လုံးနေမဲ့အစားရတယ်ခေါင်းဆောင် management စီမံမှု manager တကယ့်ကို leader လုပ်တော်မယ်ဆိုရင် constitutive scale ပို့အပ်တာနောက်တစ်ခုက interpersonal scale တူးချင်းစီဆိုင်ရာ light management လုပ်နေမဲ့အစားတူးချင်းစီဆိုင်manager ကိုပဲပြောလိုက်ဟုတ်ပြီနော် manager နေပြန်ပြောလိုက်ဆိုလို့ချင်တာအဲ့မှာခေါင်းဆောင်ကိုပဲပြောလိုက်အဲ့ခေါင်းဆောင်နေပြန်ပြောလိုက် interpersonal skill အသေးစိတ်ကျွမ်းကျင်မှုအစားဥပမာ laptop ထိုင်ရိုက်နေလို့မရဒါ interpersonal skill ပဲဖုန်းကောခေါ်နေတာဒီ interpersonal skill တွေပဲဒီလိုမျိုးစွမ်းရည်တွေနဲ့ရှိနေလို့ခေါင်းဆောင်ဒီလုပ်ငန်းအကုန်လုံးပြီးမှာမဟုတ်ခေါင်းဆောင်ဆိုတော့ diagnosis skill ပြဿနာကိုပိုဖြေရှင်းတဲ့ skill ကသူများတော့ပိုကျွမ်းကျင်ရနော်အဲ့တော့ခေါင်းကပြောနေလွယ်တဲ့တာမန်သူတွေလုပ်လို့ရတဲ့အလုပ်တွေဝင်လုပ်နေမဲ့အစားဟုတ်ပြီနော်လူတိုင်းအောက်ရှေ့သိန်းလုပ်တယ်ကိုလူတိုင်းဟိုလုပ်လို့ရတဲ့အချိန်တွေကိုလူတိုင်းကခေါင်းဆောင်တွေကလုပ်နေမယ်အစား constitute တဲ့လုပ်ငန်းကြီးတစ်ခုလုံးတိုးတက်တော့အောင်မလုပ်မလဲအဲ့ဒီနေရာမှာကိုယ့်ရဲ့ခေါင်းကိုတုံးရတယ် diagnosis ဒီပြဿနာကိုဖြေရှင်းပြီးတော့မှတကယ်ကိုဆိုတော့ပို့ပြီးတော့မှအောင်မြင်သွားအောင်ဟုတ်ပြီနော်ဆိုတော့ဒီလုပ်ငန်းကြီးမှာဖြစ်နေတဲ့ပြဿနာတွေနဲ့ပတ်သက်ပြီးတော့အဖြေတွေကိုပိုရှာတဲ့နေရာမျိုးတွေမှာပို့တုံးရတယ်ညောင်းခေါင်းဆောင်တို့ပြောရင် constitute နဲ့ diagnosis အသာဒါဒီ manager တွေရဲ့တကယ် leader တွေဆိုတော့ manager တွေရဲ့ဆိုတော့အတာဝန်ပဲနော်အဲအဲ့တော့အရေးကြီးတာကတခါတရံမှာဆရာအားဖြင့်အဲ့တော့အားလုံးကိုအားပေးလိုက်ရှင်တာအဲစီမံသူကောင်းဆောင်သူတွေအားလုံးဒီ constitute မြန်မြန်မြန်နေပါစေတွေးပါ decision ကောင်းတာနော်ပြီးရင်မဟာဗျူဟာကောင်းတာအဲ့ဒီနေရာမှာမြန်မြန်သုံးပြဿနာဖြေရှင်းတာဒါမှအရှိကိုတက်မှာနောက်ဆိုအဲ့ပြဿနာကြီးကဆွတ်ရှာနေတာကိုဒါကြောင့်အဖွဲ့အစည်းမှာပြဿနာဖြေရှင်းတဲ့နေရာမှာကောင်းဆောင်သူပို့ပြီးတော့အချိန်သုံးရတယ်အဖွဲ့အစည်းရဲ့ပို့ပြီးတော့ဖွံ့ဖြိုးတိုးတက်မှု constitute ဖြတ်ကျက်မှုတွေမှာအဲမဟာဗျူဟာတွေမှာပို့ပြီးတော့ကောင်းဆောင်သူအချိန်ပေးရတို့မှာတလည်းအဲ့ဒီဖွဲ့စည်းတည်ဧကမုတ်ရှာအောင်မြင်မှာเนาะဒါကြောင့်မြန်မာနိုင်ငံမှာခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့ manager တွေ management level တွေအားလုံးဒီအဲ့ဒီ skill ကိုမြန်မြန်ထွေးရအောင်เนาะအဲ့တော့အခုဆရာတို့ကြောင်းမှာလည်းဖြစ်စေချင်ပါတယ်အမြဲဆိုင်ကြောင်းထွက်မှန်သမျှဒီ constitute ကောင်းရမယ်ပြဿနာကိုဖြေရှင်းတာဝန်မှုနဲ့ပတ်သက်ပြီးကိစ္စတွေမှာပိုတာဝန်ယူရမယ်တို့မှာတလည်းအောင်မြင်မယ်เนาะဆရာတို့ကျင်တာအဲ့တော့ဟိုတာမန်သူလဲလို့ကိုလဲလို့လုပ်တဲ့အလုပ်တွေလုပ်နေရင်တော့ဟိုဘာလို့ manager ခန့်ထားမှာလဲဟိုအငယ်လေးတွေပဲခန့်ထားမှာပေါ့เนาะအဲ့တော့သူများလုပ်နိုင်တဲ့အလုပ်တွေမှာဝင်မလုပ်နဲ့ဆိုလိုချင်တာသူများမလုပ်နိုင်တဲ့တာဝန်မယူနိုင်တဲ့ကိစ္စမဖြေရှင်းနိုင်တဲ့ကိစ္စတွေကိုတာဝန်ယူဒါမှအဲကိုယ့်ရဲ့ယာထုနဲ့ထိုက်တန်တဲ့အလုပ်တွေကိုဒါဧကမုတ်ရှာရနော်ဒါကြောင့်ဒီနေ့ရေးချီတာက constitute များတွေးပါ diagnosis များလုပ်နော်ဒါသည်အဲ့တော့ဆိုတော့အများများ management top manager တွေ top leader တွေလောက်အောင်ကိစ္စဖြစ်ပါတယ်โอเคအဲ့တော့အဲ့လိုသွားရင်နောက်ဆုံးပိတ်အနေနဲ့ဆရာတို့အားလုံးအားပေးလိုက်ရှင်တော့ဒါကတော့ဆရာတို့နည်းနည်းကြော်မယ်အချိန်များများယူရမယ်အတွက်โอเคအဲ့တော့ဒါလေးနဲ့ဆရာတို့ဒါအားလုံးပြောမယ်နော်အဲ့တော့ management skill ဒါကြောင့်ခေါင်းဆောင်တယောက်လုပ်တော့မယ်ဆိုရင်စွမ်းရည်မျိုးစုံရှိမှပါဝါကြီးမှမယ်နော် management အသမားတဲ့ management လုပ်ပြီးဆိုရင်တေးချတယ်စကားပြောကောင်းရမယ်ဟုတ်ပြီနော် management လုပ်မဲ့သူသည်ဘာကြောင့်လဲယာထုကြည်လာတဲ့နဲ့အမြလှုပ်ရတဲ့အလုပ်ရော့လာပြီးပြောရတဲ့အလုပ်ကပုံများလာတယ်ဘယ်သူကြီးဘာလုပ်နော်အဲ့စီမံညွှန်ကြားတဲ့အလုပ်မှာအပြောဆိုတတ်တဲ့အလုပ်သိအရေးကြီးတယ် effective communication ဖြစ်ရမယ်ပြီးရင် meeting နဲ့ report တွေများများသူကကြည်ရမယ်ဟုတ်ပြီနော်ဖတ်ရမယ်ကြည့်ရမယ်ဆိုလိုချင်တာအဲ့တော့ management skill တွေဒီအစီအွေတွေတို့ reporting တွေတို့ဒါအသက်ဖြတ်သွားတယ်နော်လောက်ထားတဲ့အစားတို့က report တက်ဟေ့ဘယ်သူတွေဘယ်လောက်ပြီးပြီလဲ meeting လုပ်မယ်ဟေ့ဘယ်သူတွေဘာလောက်ကြမယ်စသည်ဖြင့်ဒါမျိုးတွေတွားတယ် assign delegation အလောက်ကသူ့အတွက်အသက်ဖြတ်လာတယ်ဘယ်သူကြီးဘာလောက်ဟုတ်ပြီနော်ဘယ်လောက်ကတော့ဘယ်သူနဲ့မင်းပေါင်းဆက်လုပ်ပြီး motivation အသက်ဖြတ်လာတယ်ဟုတ်ပြီနော်ကိုလောက်ဆရာမလိုတဲ့အလုပ်တွေမှာအများအောင်အားပေးရမယ်ဆိုတော့အများအောင်အားပေးတတ်တဲ့စွမ်းရည်တွေ manager မှာရှိရမယ် leader မှာရှိရမယ်နောက်အရေးကြီးတာ team building ဒီအသင်းအဖွဲ့စီယုံအောင်အလုပ်ပြီးအောင်လဲအဲခုနဆိုလိုပြောနေဆက်ဆက်ညှိနှိုင်းမှုတွေမဖြစ်မနေလုပ်ပြရဟုတ်ပြီနော်နောက်အရေးကြီးတာ time management အချိန်ကိုက်စီမံတဲ့ဟာဘယ်လိုအချိန်ကိုက်နေပြီ
မနေ့ဖန်တပတ်ခါပြီးမှရမယ် time management ဘယ်ချိန်မှတော့ဘာလုပ်ဖြစ်ညွှန်ကြားတတ်ရမယ် time management scale ကောင်းအောင်နောက်ဆုံးရေးကြည့်တော့ခဏဆိုလိုပြောတဲ့ scale ဟုတ်ပြီနော် problem and problem solving and decision making ပြဿနာဖြေရှင်းရမယ်စဉ်းစားဆုံးဖြတ်မှုစွမ်းရည်တွေပို့ကောင်းအောင်ဒါဒီစီမံမှုရဲ့ scale ပဲအဲကြောင့်ကိုကတက်နိုင်တဲ့မြန်အဲ့ဒီစွမ်းရည်တွေကိုပို့အချိန်ပေးရင်ကိုဒီခဏဆိုလိုပြောတဲ့တကယ်ကို good manager great leader ဆိုတာဖြစ်မှာပဲနော် good manager great leader တကယ်ကိုဆိုလိုကောင်းမွန်သောစီမံခံွဲသူတကယ်ကိုဆိုတော့လေပြောင်မြောက်ထူးချွန်သောခေါင်းဆောင်ကောင်းဖြစ်ဖို့ဆိုရင်ဒီစွမ်းရည်လေးတွေစကားပြောပါเนาะတော်တော်ဒါနဲ့ဆရာအဖြစ်အလွတ်လို့ပါဒါနဲ့ဆရာအဖြစ်အားအပေးတယ်โอเคအဲ့လိုသွားတဲ့ခါမှာလည်းဆရာအဖြစ်ဒါတော့ဟိုဆရာနည်းနည်းလေးကြော်လိုက်เนาะအဲနည်းနည်းကြော်လိုက်မယ်ဒါလည်းဆရာနည်းနည်းကြော်မယ်ခုနဆရာပြောတဲ့အရာโอเคဒါကြောင့်ဒါလေးပြောမယ်အရေးကြီးတယ်ဤနှလုံးမှတ်မယ် management အဓိကဤနှလုံးလို့ပြောရင် efficient effective efficiency effective နဲ့ဟုတ်ပြီเนาะဆိုလိုချင်တာအဲ့တော့ efficient effective နဲ့ဖြစ်ဖို့ဆိုရင် efficient ဆိုတာကတော့အချိန်တိုအတွက်အကျိုးရလဲရှိတာအချိန်တိုအတွင်းအကျိုးရလဒ်ဖြစ်ရမယ် effective နဲ့ထိထိရောက်ဖြစ်အချိန်တိုအတွင်းတော့ဖြစ်တယ်အကျိုးရလဒ်ရှိတယ်တိုးတော့ထိထိရောက်ဖြစ်ဖို့လည်းလိုအပ်တယ်တချို့နေရာတွေကထိရောက်တယ်ဒါပေမဲ့တစ်နှစ်ကြာသွားတယ်မင်းရောက်ဟုတ်ပြီနော်တလကြာအတွင်းပြီးရတယ်ပို့ပြီးတော့မှအဲ့ဒါဒီ effective ပို့ဖြစ်တယ်ပို့ကောင်းတော့တချို့ကထိရောက်တယ်ပတ်စံအဖြစ်သိတရားကုန်မှထိရောက်တယ်မင်းရောက်ထိထိရောက်အချိန်တိုတိုတတ်တောင်တတ်တာဖြင့်ဟုတ်ပြီနော်လုပ်ငန်းမှာထိထိရောက်ရှင်ကိုပို့ကောင်းတယ်တောင်ဒီနေ့ရေးကြည့်တာကဘာပဲလုပ်လို့အဲ့နှစ်ခုအမြဲတမ်းတွေးပါချီအောင်မှုရှိရမယ်ဒါပေမဲ့ခုနကပြောနေ efficient အချိန်ကာလအားဖြင့်တတ်တောင်တတ်တာလူအားဖြင့်တတ်တောင်တတ်တာဖြစ်ပြီးတော့မှထိရောက်တယ်ဆိုရင်ပိုကောင်းပါเนาะတအားဒီနေ့ဒီနေ့ရေးကြည့်တာဘာပဲလုပ်လို့ efficient management လို့ပြောရင်ဤနှလုံးကိုစီမံတာပဲဟုတ်ပြီเนาะဆိုရင်ချီအောင်မှုကိုလည်းစမ်းသပါတော်တော်လည်းပဲတစ်ဖက်ကအကျိုးရလဒ်ဖြစ်မှုကိုလည်းစမ်းသအကျိုးရလဒ်တော့ဖြစ်တယ်ဒါပေမဲ့ကိုယ်အကျိုးရလဒ်ကတို့တို့တော့မထိရောက်ဘူးဆိုရင်လည်းပဲမဖြစ်ဘူးเนาะတအားဒီနေ့ရေးကြည့်တာကအဲ့တော့ဒီနှစ်ခုလုံးကိုစီမံပြီးတော့ဆရုပ်သွားဖို့အတွက်လိုအပ်တယ်လို့ပြောတယ်เนาะအသေးစိတ်ကတော့ဒီမှာโอเคအဲ့တော့ဒါလေးကိုဆရုပ်ပြောမယ်ဒါတော့ဆရုပ် management သမားတွေလက်ကင်ကျင်းသွားမယ်ကိစ္စဖြစ်ပါတယ်เนาะလက်ကင်ကျင်းသွားမယ်ကိစ္စဖြစ်ပါတယ်အဲ့တော့အားကျန် important အခုဖြစ်နေတဲ့ပြဿနာเนาะအားကျန် important မခွဲနိုင်တဲ့ပြဿနာအားကျန်လည်းမခွဲ important မခွဲနိုင်ရင်အားလုံးအလုပ်ချုပ်နေတယ်တော်တော်များများဆရုပ်ကကြည့်လိုက်ရင်အကုန်အလုပ်ချုပ်နေကြတာဟာအလုပ်ကိုပြန်ခတ်နေကြအဲ့တော့စီမံနဲ့ management စွမ်းရည်မှာเนาะဆရုပ်ကျင်းတာနောက်တစ်ပတ်မှလုံးမကိစ္စနောက်တစ်ပတ်ကိစ္စအခုကိစ္စမဟုတ်နံပါတ်၁ကအားချက် important အခုလောက်ရမယ့်ကိစ္စသည်အရေးပေါ့အလင်းဆိုလို့ဒီအခုဥပမာဆရာစတင်နေတယ်ပေါ့နားထောင်နေတဲ့အရာကိုနားထောင်ခြင်းဒါသည်အလင်းဆိုလို့ပဲနံပါတ်၁ဒါပဲအရင်လို့ဟိုတစ်လမှလုံးမဲ့လို့နောက်တစ်နှစ်မှလုံးမဲ့လို့ဒီဝေးကြံသေးတယ်အခုလူကြီးနဲ့စကားပြောနေတယ်ဆိုရင်အဲ့လူကြီးနဲ့စကားပြောတဲ့ဒီရေးကြည့်တယ်မနှက်ဖန် project တင်ရမယ်မနှက်ဖန်ရေးကြည့်ဥပမာ assignment မနှက်ဖန်တင်ရမယ်မနှက်ဖန်ရေးကြည့်တယ်အဲဆိုလို့ကျန်တာဒါသည်အားချက်ဖြစ်တယ် important လည်းဖြစ်တယ်အရေးလည်းကြည့်တယ်အလင်းဆိုလို့ဖြစ်တယ်ဆို at now နဲ့ယခုမဖြစ်မနေလို့ရမဖြစ်မနေလို့ရဒါကြောင့်နံပါတ်၁ကမဖြစ်မနေအခုလို့ပြီးရင်တချို့အရာတွေက important အရေးတော်ကြီးတယ် note အချက်အလင်းစလို့မဖြစ်ဘူးအရေးကြီးတယ်အရေးကြီးတယ်အရေးကြီးတယ်အလင်းစလို့အခုဖြစ်လားအခုတော့မဟုတ်သေးဘူးမနှက်ဖာမှလုပ်လဲရတယ်ဆိုရင်မနှက်ဖာမှလုပ်ပြလိုက် create plan နဲ့ဟော season တော့ပဲလုပ်ပြလိုက်ရတယ်နော်အဲ့တော့တချို့အရာတွေကြတော့တဲ့ note important အရေးကိုမကြည့်ဘူးအလင်းစလို့တော့ဖြစ်နေတယ်ဆရာအခုလုပ်ပေးမှရမယ်ပြောတဲ့အရေးကြီးလားအဲ့ဒီလုပ်ကအဲ့ဒီလူကအရေးကြီးလားဆိုတော့အရေးမကြည့်ဘူးဆိုရင် delegate it တဲ့သူမြောက်ခွက်လုပ်ခိုင်းလိုက်ကဲဘယ်သူရေးမင်းလုပ်ပေးလိုက်နော်ဆရုပ်ကျင်းတော့ဟုတ်ပြီနော်အရေးတော့မကြည့်ဘူးအရေးမပါတော့ဘူးဆရုပ်ကနေမှတစင်လုပ်နေတယ်ဆိုရင်ကဲဘသူကြီးအားချက်တော့လိုရတယ်ဆိုရင်ကဲမင်းတော့လုပ်ပေးလိုက်ဆရုပ်ကျနော်လူနဲ့ခွဲလုပ်ပေးလိုက်နောက်ဆုံးအရေးလည်းမကြည့်ဘူးအနှင်းဆလိုလည်းမဖြစ်ရင်တော့ဘင်းအစ်တဲ့ထားအမိုက်ပုံနဲ့မှထားတယ်လို့သာထားဟုတ်ပြီနော်ဆရုပ်ကျနော်အဲ့ဒါနောက်မှစမ်းသာနောက်မှစမ်းသာအဲ့လိုခွဲနိုင်ရင်သူ့နေရာနဲ့သူ့သူ့အချိန်နဲ့သူအလုပ်ကိုလုပ်နိုင်အရေးကြီးလားအနှင်းဆလိုဖြတ်သွားဆရုပ်ကျနော်အခုလုပ်မှရမှာလားမနှက်ဖန်လုပ်ပေးလို့မရဘူးလားစမ်းသာပါဒါကြောင့်ဒီနေ့ရေးကြည့်တာကအဲ့တော့သူ့အားနဲ့သူအဲ့လိုမျိုးဆရုပ်ခွဲခြားပြီးတော့စီမံနိုင်တယ်ဆိုရင်အဲ့တော့ကိုမအလုပ်အားဖြင့်ကဆရောကမရောဘူးပေါ့နှုတ်မဆိုရင်တော့ရောနေတာနော်ကြည်လိုက်ရင်ကိုအိုးအလုပ်ကိုအများကြီးဖြစ်နေတာနော်တကယ်အရေးကြီးတာကဒီနေ့လုပ်တဲ့နေရာ3ခုလုပ်နေတာအခု30လောက်ဆိုတော့ပြန်မနောက်နော်တော့ဒီနေ့အရေးကြီးတာမနက်ဖက်မှအရေးကြီးတဲ့ရောင်မနက်ဖက်လောက်မှလုပ်ပါနောက်မှစမ်းသာတော့နော်ဒါလေးနဲ့ဆရောအားဖြင့်အဲ့တော့စီမံခန့်ခွဲတယ်ဆိုရင်တော့အလုပ်ကပို့ပြီးတော့မှအောင်မြင်မယ်တိုးတက်မယ်ဆိုတော့โอเคအဲ့တော့နောက်ဆုံးအဲ့လိုသွားတဲ့ခါမှာဒါလေးတော့မှတ်ပါ leverage power သုံးရတယ် management ရဲ့ power ဒီတကယ်တော့ကိုကိုယ်တိုင်မဟုတ်ဘူးကုတ်အားလို့ခေါ်တယ်เนาะအခုဆရုပ်ဒီမှာပုံမှာဖော်ပြထားတဲ့အတိုင်းပဲ leverage power ကုတ်အားကိုသုံးရကုတ်အားเนาะ manager ရဲ့တယောက်ကစွန့်ရည်တည်တဲ့လူ10ယောက်လောက်ထားနေညီရလူ10ယောက်အလုပ်ပြီးဖို့အရေးကြီးတယ်တကယ်စက်မှန်တော့ manager တယောက်ကစွန့်ရည်ကိုသူအလုပ်ပြီးတာနဲ့မတိုင်းဘူးတဲ့သူ့ရဲ့ကုတ်အားနဲ့လူပေါင်း10ယောက်ဘယ်လောက်အလုပ်ပြီးအောင်စီမံထားသလဲပုံမှာတိုင်းတယ်နှုတ်မဆိုရင်တော့အားလုံးအနေမှာတစ်စက် manager ဘက်စီမံနေမှာပေါ့ဟိုလူတွေကအရေးမှမကြည့်တော့သူလောက်တယ်ဆိုရင်နိုင်ရှင်းနိုင်ပဲပြီးမှာမန်နေဂျာတယောက်ပဲတောင်းဝင်ရဒါပေမဲ့သူ့လက်အောက်မှာရှိတဲ့လူပေါင်းအယောက်10ယောက်ပြီးမှာနိုင်ပေါင်း80အလုပ်ပြီးမှာဒါမှထိရောက်ထားပါเนาะတယောက်တည်းဆိုရင်တော့လေသူ့လောက်ကအားဖြင့်စမ်းသာဒါကြောင့်မန်နေဂျာတယောက်ကစီမံမှုဒီကိုယ်တိုင်မဟုတ်ဘူးကိုယ့်ရဲ့လက်အောက်မှာရှိတော့သူတွေဒါကြောင့် leverage power ကိုများများသုံးရ management level မှာ
နော် management level ရောက်လာလေလေး labor rate power ကုတ်အားများများတော့လာလေအဲ့တော့ကုတ်အားလို့ပြောရင် OPE တဲ့ other people experience ကိုလုံးမဲ့တာဝန်ကို manager တယောက်ကအတခြားအတွေ့အကြုံနဲ့ပေါင်းစပ်စီမံတယ်အဲဒီလုပ်ငန်းတော့လုပ်ရင်ရှိတယ်ဘယ်သူအတွေ့အကြုံရှိမလဲအဲအဲ့အတွေ့အကြုံရှိတဲ့သူကိုလမ်းညွှန်မှာကဲဘယ်သူရေး main လောက်ရမယ်ဒီလုပ်ငန်း OPE ကိုဆက်လို့စမ်းသပ်မယ် OPE ဖြစ်ရပြီး OPI အခက်ခဲတဲ့စုံတရားပေါ်လာတယ်ကောစီမံသူခေါင်းဆောင်သူတယောက်အနေနဲ့စမ်းသပ်မယ် OPI ဟာဒီအကြံဉာဏ်ဘယ်သူကိုငါတောင်းရင်ရအဲ့ဘသူ့ကိုဖုံးဆက်လိုက်ရင်တော့ရမယ် OPI နဲ့တခြားသူရဲ့ကုတ်အားကိုယူရမယ်ကိုမနိုင်တော့တဲ့အခါမှာတခြားသူရဲ့ကုတ်အားကိုယူရမယ်နောက် OPW တဲ့အလုပ်တွေလုပ်ရင်အရာတွေအများကြီးပဲမန်နေဂျာတယောက်နဲ့တာဝန်ယူထားတဲ့အရာတွေအများကြီးဒါပေမဲ့တယောက်ထက်လုပ်အောင်မဟုတ်ဘူးကဲဘသူရေးဘာလုပ်မယ် OPW Other People What တခြားသောအလုပ်တွေနဲ့လုပ်နိုင်တဲ့သူတွေနဲ့ပေါင်းစပ်လုပ်နိုင်ရနောက် OPS တဲ့ Other People Skill ကိုကျွမ်းကျင်တဲ့အရာအလုံးစုံမရှိနိုင်မန်နေဂျာတယောက်နေနဲ့နော်ခေါင်းဆောင်တယောက်နေနဲ့အလုံးစုံကျွမ်းကျင်မှာမဟုတ်ဘူးသို့တော့ OPS တဲ့အားသာကျွမ်းကျင်တဲ့သူတွေနဲ့ဆရောကပေါင်းဆက်ပြီးတော့တော့မယ်။နောက်ဆုံးရေးကြည့်တာတော့ကို့မှာအချိန်မရှိတဲ့အခါ OPT Other People Time တခြားသောသူတွေနဲ့ပေါင်းဆက်လုပ်ပါ။ဟုတ်ပြီနော်။ကဲဟုတ်ပြီ။နိုင်ပေါင်း100လောက်လုပ်ရန်ရှိတယ်ဒီတရက်ထဲ။တယောက်ထဲတော့မနိုင်။မနိုင်တော့ဘာလုပ်မလဲ။လူစီအောင်နဲ့ပေါင်းလုပ်မယ်။အဲဒါမျိုးနဲ့ဆရောသွားမယ်။တခြားသောသူတွေအချိန်ကိုပေါင်းဆက်လုပ်မယ်။နောက်ဒီနေ့ရေးကြည့်တာက Liberty Power များများတော့။အဲခေါင်းဆောင်တယောက်ကအားသည်ကုတ်အားပဲ။နော်ခေါင်းဆောင်တယောက်ကအားသည်ကုတ်အား။လူများများနဲ့ပေါင်းဆက်လုပ်ရင်အဲ့ဒီခေါင်းဆောင်သည်အောင်မြင်မှာပဲ။မန်နေဂျာတယောက်ကအားဒီနောက်လိုက်မမဖုတ်ဝင်တဲ့အားတယောက် leverage power အများများဆရုပ်သုံးနိုင်တယ်ဆိုရင်တော့ဖြင့်သိကြတယ်အကမုတ်ရှာဒါဆရုပ်ဒါအောင်မြင်နိုင်မယ်ဆိုတော့ဆရုပ်အားဖြင့်ဒါဒီနေ့အားလုံးပြောပါဆိုโอเคအဲ့တော့နောက်ဆုံးပိတ်အနေနဲ့ RBM ပြီးပါပြီ reset bit management ဟုတ်ပြီနော်ဆိုလို့ကျန်တာ reset ရလက်ကိုအရှိပြုပြီးတော့စီမံချဖို့ဒါလေးနဲ့ဆရုပ်အားလုံးကိုအားပေးလိုက်နော်အလုပ်လုပ်ရင်အရေးကြီးတာရလက်ပဲနော်ဟိုရှေ့စကားပုံးနေရှိတယ်နော်ရေဘူးပေါက်တာမလို့ခြင်းဘူးရေပါတာပဲလို့ခြင်းတယ်အဲ့လိုပဲအခုလဲ management မှာအလုပ်ရှုပ်နေတာမလို့ခြင်းဘူးလူတိုင်းကလို့ခြင်းတာရလက်ပဲကျွန်တော်ဆရာဘယ်လောက်လုပ်ပါလဲဘယ်လောက်လုပ်ပါလဲဘယ်နည်းကလုပ်လိုက်ပါလဲရလက်ကဘယ်လောက်လဲဆိုရလက်ကိုပဲကြည့်မှာပဲခေါင်းဆောင်နေစီမံတဲ့သူတွေရအဲကြောင့်ခေါင်းဆောင်တယောက်နေနဲ့စီမံတဲ့သူတယောက်နေနဲ့ရလက်ကိုစီမံနည်းဆိုတာရှိတယ်ရလက်ကိုစီမံဖို့ဆိုရင်အပိုင်းတစ်ပိုင်းရှိတယ်နံပါတ်1က plan စီစဉ်ထားရမယ်ဒီရလက်ကိုရအောင်ဘာလုပ်မယ်ဘာလုပ်မယ်ဘာလုပ်မယ်ကျူးစီစဉ်ထားမယ်အဲဒီစီစဉ်ထားတဲ့အတိုင်းပဲလက်တွေလောက်အောင်ဥပမာ10ရက်လုပ်မယ်ဟေ့ဆိုရင်10ရက်လုပ်မယ်ဟေ့ဆိုရင်10ရက်အတွင်းမှာရလက်အခုတည်းရတရားရကံတော့ရလက်လုံးမယ်ဆိုရင်တရားရှင်းစီမှာပြန်ကြည့်ကြ reset ကိုတရားရှင်းစီမှာပြန်ကြည့်တယ်တရက်ကို10ရကံတော့ပြီးလာပြီးရင်သေချာတယ်ဆရုနောက်ထပ်9ရက်မှာ90ရကံတော့နဲ့ပေါင်းလိုက်ရင်သေချာအေကံမုတ်ရှာရအဲ့တော့တဝက်လောက်ကိုပြန်ကြည့်90ရကံတော့ပြီးမြောက်ပြီလာပြီးရင်သေချာတယ်နောက်တစ်ဝက်မှာပြီးပြီအကယ်တဝက်လောက်မှာကြည့်လိုက်လို့ရကံတော့20လောက်ပဲအောင်မြင်သေးတယ်ဆိုရင်တော့တစ်ခုခု strategy ပြန်ပြောင်းမှရတော့ရလက်ကိုပြန်ရောက်ဖို့အတွက် strategy ဘယ်လိုပြန်ပြောင်းမလဲတဲ့အဲ့မှာ regular feedback and adjustment လောက်အောင်ပထမ plan အတိုင်းလုပ်လို့မရတော့အလေးမှာပြန်ပြောင်းရတော့တဝက်လောက်ကိုကြည့်လိုက်တဲ့အခါမှာ20ရံလုံးမပြီးတဲ့ဆိုရင်အများကြီးခနေတယ်အဲ့တော့အလေးလောက်ရောက်တဲ့အချိန်မှာဒီ80ရံလုံးပြီးအောင်ဒီ9ရက်တွင်ကိုဘလို့ပြန်စီမံမလဲဆိုတော့ feedback adjustment အများနဲ့ပြန်လုပ်ဒါကြောင့်ခေါင်းဆောင်ခုခုနပြောနေ RBM လို့ခေါ်တဲ့ဒါ reset bit management လို့ခေါ်တယ်ကဘာမှာတိတ်နာမည်ကြီးတယ် RBM reset bit management ဟုတ်ပြီနော်ဆရာကျနော်ရလက်အရှိပြုစီမံနည်းနဲ့ပတ်သက်ပြီးတော့ဆရာတို့သွားရင်ခုနဆရာပြောတဲ့အပိုင်းဒီတိတ်ကိုရေးကြည့်တယ်ဆိုတော့ဒီနေ့ဟိုဆရာကစီမံတဲ့ခါမှာ management လုပ်တဲ့သူတယောက်အနေနဲ့အဒီပိုင်းလေးကိုဆရာတို့ဒါစီမံပါเนาะအဲ့တော့ဒါလေးနဲ့ဆရာအဖြစ်မှတ်မိတယ်ဆိုရင်အဲဒါဆရာကတေချာတဲ့ဧကမုတ်ရှအဲ management မှာပို့အောင်မြင်မယ်ဆိုโอเคအဲ့တော့နောက်ဆုံးပိတ်ကတော့ပြီးပါပြီနောက်ဆုံးပိတ်တွေများနေတယ်เนาะများနေတယ်ဆိုတော့နောက်ဆုံးပိတ်အနေနဲ့ management leadership ကွာရှားတဲ့ check လေးကိုပြောပြီးတော့ဆရာအနှစ်ချုပ်ပါကဲပြီးပြီဒါပဲเนาะအချိန်ကွက်တိပဲ7နာရီเนาะဆရာအဲ့လိုမျိုးအဲအချိန်ပေါ့တခါတည်းရန်ကြရင်လည်းအဲဟုတ်တယ်เนาะအဲငါကွာဆရာပေါ့เนาะသူကလည်းသူတိုက်ဆိုင်သွားတာဒါလည်းအချိန်7နာရီမှာပြီးသွားတယ်နော်တခါတရံကြရင်လည်းမြင်တဲ့အတိုင်းပဲ၈နာရီခွဲသွားတဲ့အားတွေရှိတယ်နော်အဲ့တော့ကိုကလည်းခါတရံကြရင်ကိုရဲ့နှုံးဟိုကိုလည်းဟိုကိုကဒီနေ့ကမြင်တဲ့အတိုင်းပဲများနေတော့နော်နည်းနည်းလေးတော့ဆရာကတက်ထိုင်သမျှအဲ့တော့အားလုံးကကျေးဇူးလက်တင်နော်အဖွဲ့တွေဟိုတရားမှမထွက်သွားတာတွေ့ရတယ်ဘာကြောင့်လဲဆိုတော့အတန်းနဲ့မပြေမဆိုးလို့လာတော့မသိဘူးတရားမှတော့မထွက်သွားနော် anyway ပြီးသွားပြီကဲနောက်ဆုံးပြီးတော့လည်းပြီးသွားတာပဲကဲဘယ်မှာလဲပြန်မန်းတာနော်ဘယ်မှာလဲပဲဆရာရဲ့ဥပမာအဖြစ်ကွန်ဘက်ကကြံခဲ့တဲ့လျှောက်လာရဲ့ပြန်မန်းခြင်းတယ်တကယ်တော့မရှိပါဘူးအဲ့မရှိတော့ရှိလုံနေတော့ကိုရှိတာတည်းမရှိတော့ချုပ်သွားလားမသိမရှိတာကိုရှိလုံနေရှိတာတည်းမရှိတော့ဘူးနော်အဲ့ဒါလည်းမှတ်ထားမယ်ဟိုဘာမှယုတ်တိပေးတာမရှိတဲ့ရုပ်ရှင်တွေဟိုကြည့်ဒီကြည့်ရှိဘာမှမဖြစ်တဲ့အရာတွေဟိုចောင်းဒီចောင်းလေးလားအဲ့မရှိတာတွေအရှိလုံနေတော့ကို့မှာရှိရမယ့်အရာမရှိတော့ဟိုကြည့်ဒီကြည့်ဟိုចောင်းတွေဒီចောင်းတွေဟိုចောင်းလေးလားဒီចောင်းလေးလားမရှိတဲ့အရာတွေလိုက်ပြီးတော့အရှိလုံနေသမျှကာလပတ်လုံးတော့ရှိတဲ့ကို့မှာရှိတဲ့အရာတွေကမရှိတော့ဘူးဒါကြောင့်ဒီနေ့ရေးကြည့်အဲ့မရှိတဲ့အရာတွေကမရှိတယ်လို့ထားပါကျန်ခဲ့တဲ့6လမရှိတော့ဘူးရေးကြည့်တာကနောက်6လယခုအချိန်ကို့ဘာရှိအောင်လုပ်မလဲကိုဘာတိအောင်လုပ်မလဲကိုဘာရအောင်လုပ်သွားမလဲအဲ့ဒါအရေးကြီးဆုံးเนาะအဲ့တော့မရှိတာတွေအရှိမလုပ်အရှိမလုပ်ကြပါနဲ့အဲကိုမှမရှိရှိတဲ့နေရာတွေမှာမရှိဖြစ်သွားနိုင်เนาะဒါဒီနေ့ဒါလေးနဲ့အဲ့တော့ဆရာအမြဲတမ်းတတိပေးเนาะโอเคအဲ့တော့ management leadership နောက်ဆုံးပိတ်လေးဒါလေးပဲဒါလေးကသိအရေးကြီးတယ်
ကိုကိုပြပြဖြစ်ခုဆရာသင်ပြောသွားတဲ့အဲမှာပထမအဆင့်ကချိန်အပြောင်းလဲကာလစီမံနည်းအခုကာလနဲ့လုံးဝတိုက်ဆိုင်နေအဲ့တော့ဒုတိယအဆင့်က leadership ခေါင်းဆောင်ရဲ့စွမ်းရည်အရေးကြီးတဲ့ခေါင်းဆောင်မှုဟုတ်ပြီနော်အခုနောက်ဆုံးဆရာတို့နော်ဒါဆရာရှင်းပြသွားတာဒီ management တဲ့အရေးကြီးတယ်အဲ့တော့ဒီနှစ်ခုရဲ့အားသာချက်ဒီနှစ်ခုရဲ့ကွာခြားချက်မတူအဲ့တော့ management leadership ဒီနှစ်ခုကိုဆရာကစမ်းသပ်ကြည့်နော်ဘယ်ဟာ management ဘယ်ဟာ leadership လဲဆိုတာဆရာကခံမှန်းကြည့် mind စိတ်စိတ်ကပဲပါတယ်ဟုတ်ပြီနော်စိတ်ထဲကပဲပါတယ်စိတ်မကောင်းလိုက်တာဟမ်မျက်ရည်ကမကြောက်တယောက်ကပြောတယ်ကျွန်တော်စိတ်မကောင်းဘူးဗျာမျက်ရည်ကတောက်တောက်တောက်ကြက်ရင်းနေကပါသွားတယ်ဟုတ်ပြီနော်ရင်းနေကပါသွားတယ်နော်ဆိုရခြင်းနဲ့စိတ်မကောင်းလိုက်တာအဲစိတ်အားဖြင့်ကတော့နည်းနည်းလေးတော့ပြောကောင်းပြောလိုက်မှာစိတ်မကောင်းလိုက်တာဗျာဟုတ်ပြီနော်ဆိုရခြင်းနဲ့စိတ်ကတော့ပဲမကောင်းဒါပေမဲ့ကျွန်တော်စိတ်မကောင်းတကယ်ကိုစိတ်မကောင်းတာဗျရင်းနေရပါတော့တဲ့အတွက်မျက်ရည်တောက်ကြာအဲ့ဒါရင်းနေရပါလို့ soul အသွေးသားတွေပါကျွန်တော်နိုင်ငံအတွက်လုပ်မယ်အဲလူတိုင်းစိတ်ထဲရတော့လုပ်နိုင်တယ်ဒါပေမဲ့နိုင်ငံအတွက်ဘယ်လောက်လုပ်နေသလဲပြောနေစရာမလိုစိတ်အသွေးသားတွေမှာ तू ဘယ်လောက်ပေးဆက်ခဲ့တယ်လဲဘယ်လောက်ပေးဆက်နေသလဲအဲအဲ့ဒီလိုမျိုးဖြစ်ရအဲ့ဒါ soul အသွေးသားတွေပါစကားပြောရင်ကြည့်လို့ရတယ်ဟုတ်ပြီနော်ဆိုရင်လုပ်နေတဲ့အလုပ်ကိုကြည့်လို့ရတယ်ပြောနေတဲ့စကားကိုကြည့်လို့ရတယ်အဲ့ဒါ soul တွေကပါမှာပါအဲ့ဒါကိုကြည့်အဲ့ဒါဆိုရင်တဲ့ leader တဲ့ခေါင်းဆောင်တွေမှာပါနော်ကောင်းဆောင်ဆိုတော့အသွေးသားတွေကပါတော့အလုပ်လုပ်တယ်ဘာကြောင့်ဆန်းကိုကြည့်အသွေးသားတွေကပါအပေါ်ရန်စိတ်နဲ့မပြောဆိုလိုချင်တာလူတိုင်းကတော့စိတ်ရှိတာပဲလှုပ်စေခြင်းနဲ့ဖြစ်စေခြင်းနဲ့စေတနာရှိတယ်အသွေးသားတွေကပေးဆက်သွားတဲ့ဟာမျိုးအဲ့ဒါကောင်းဆောင်နော်ဒါကြောင့် management ဒီပါလဲ motivation နဲ့လှုပ်ပါလှုပ်ရမယ်မဖြစ်မနေတော့ဒီနေ့လှုပ်မှရမယ် motivation ကောင်းဆောင်မြည်သည် management လှုပ်တာသည်နောက်ကနေတွန်းအားပေးတာလှုပ်မယ်လှုပ်ကြမယ်ဘယ်သူရလှုပ်တော့ဒီရမှာဆိုတော့ तू ကထိုင်ထိုင်နေမှာ leadership သည် inspiration အရှိရနေအားပေးတာအရှိရနေအားပေးတာလုံမဟေ့ तू အရှိရောက်နေပြီ तू လုံရင်လုတ်ပြီးနေပြီအဲ့ဒီကိစ္စ inspiration ပေးနိုင်စံပြဖြစ်အောင်အရှိရနေနေပြဟုတ်ပြီနော်ဆရာကြီးနော် management the instruction လမ်းညွှန်ချက်ပေးတယ်ဘာလုပ်ပါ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  instruction မှာပေးထား leadership ရဲ့သဘော flexible ပဲဘယင်းအောင်ဖောင်းဖြတ်ပဲတက်လျှော့ရင်တက်လျှော့တက်ပေါင်းရင်တက်ပေါင်းရမယ်ဟုတ်ပြီနော်လှေလံထားတဲ့လုံလို့မရတဲ့ကိစ္စတွေအများကြီးပဲရှိတယ်ဒီစာရွက်နဲ့လုံလို့မရတော့ဘူးစာပို့လို့မရတော့ရင် email နဲ့ပို့လိုက်ပေါ့ဒါ flexible way ကို leader ကအစီအပြောင်လုပ်နိုင်အရေးကြီးတာလုပ်ပြီးပေါ့ flexible အဲ့တော့ leadership ဒီ flexible way ကိုသုံးတယ် management ဒီ analyze တဲ့ပြီးတာတွေကိုစမ်းသနေရများတယ်ပြန်ပြီးတော့အတိတ်ကိုပြန်ပြီးတော့ဆရာကစမ်းသတာများ analyze leadership တဲ့ innovation စမ်းသစ်တီချွန်းအတိတ်ကိုလောက်တာပို့များခေါင်းဆောင်တွေဒီဒါကြောင့်တိတ်စမ်းသစ်တီချွန်းတယ်ဟုတ်ပြီနော် management ဒီ stabilization နဲ့ယခုကိုစီမံနေတာပို့များတယ်ယခုကိုစီမံနေတာနော်ယခုအခြေအနေကြီးကိုစီမံပြီးတော့ကသွားနေတာ leadership တွေကချိန်ခဏခဏလုပ်အပြောင်းအလဲတွေခဏခဏလုပ်အပြောင်းလဲတွေအများနဲ့အများနဲ့ဆိုတော့အစ်တစ်ပေါင်းထက်ဒါခေါင်းဆောင်ရဲ့သဘောချိန်ကိုသူတို့ကြိုက်ယခုအဟောင်းကြီးမှာနေရတာမျိုးဘယ်ခေါင်းဆောင်မှမကြိုက်အဲခေါင်းဆောင်မှုသည်ချိန် initiative ဖြစ်တော့ကြိုက် management သမားတွေဒီ position power ယာတုပါဝါအာဏာကိုပို့ပြီးတော့ဆရာကစိတ်မှန်းတယ်ဘယ်ယာတုကြောင့်အဲကျွန်တော်ကဘယ် manager မဟုတ်လို့အဲကျွန်တော်တို့ဘယ်ယာတုမဟုတ်လို့အဲကျွန်တော်တို့ဘယ်ဌာနဘယ်ဝန်ကြီးဌာနဘယ် company ကမဟုတ်လို့ position ကို तू ကခြိုင်းဒါမှ leadership က personal power သူ့ဂုဏ်သတင်းကပို့ကြည့်တယ်ဂုဏ်သတင်းကို तू ကပို့ပြီးတော့ဆရာကជួសាသူရဲ့လူပေါ့ကိုယ်ပေါ်မှာမူတည်တယ်တချို့ရှိတယ်အဲ့ဒီယာတို့ကိုမူတည်တယ်တချို့ကကြောက်လူကိုမူတည်ပြီးတော့ကိုယ်ဆရာတို့သူ့ကြောက်တယ်သူ့ကြောက်ပို့အောင်မြင်တယ်အဲ့တော့ person နဲ့ဂုံးသည်တကယ်တော့ leadership မှာပိုင်း leader တွေက person နဲ့ပို့ပြီးတော့မှဆရာတို့ကကြီးတယ်ဟုတ်ပြီနော်အဲ့တော့ management က short term နဲ့ကာလတူပဲစီမံကာလတူပဲတစ်နှစ်နှစ်နှစ်လောက်အဆင်ပြေရင်ကိုပြီးတယ်ဟုတ်ပြီနော်ဘာကြောင့်လဲကိုယ်လုံးနေစင်ဆက်ကြားမှာအဆင်ပြေရင်ကိုပြီးတယ်ဒါမဲ့ leadership စိတ်ရှိတဲ့သူကကြောက် long term ဒီ company ကြီးရေရှည်အတွက်နောက်ဆုံးကိုယ့်ရဲ့မျိုးဆက်အတွက်ဟိုနာမည်ကောင်းတစ်ခုကြံခဲ့အောင်နောက်ဆုံးကိုယ့်နောက်ကွယ်မှာလှုပ်လာမဲ့သူတွေအဆင့်အထိစဉ်းစားပြီးတော့အလုပ်လုပ်သွားဟိုးရေရှည်တိစဉ်းစားရေရှည်တိစဉ်းစားညံမျောမြင်ချင်းချင်းနဲ့လှုပ်နိုင်ရင်ကောင်းဆောင်ပဲအဲအောင်ဒီနေ့ဆရာစင်ကအားလုံးကိုပြောချင်တာ management စွမ်းရည်တစ်ခုတည်းနဲ့မောင်းမျိုး leadership ပါတော်တော် leadership ကြီးပဲလှုပ်ရင်လည်းပဲလှမ်းကျင်အလေလက်တယ်ဥပမာရေရှည်အတွက်ကြီးပဲစဉ်းစားလို့ယခုကမောင်းမျိုးမရဒါကြောင့် management လည်းပါမယ် leadership လည်းသုံးပါဒါကြောင့်ဆရုပ်ကဘာမှာနှစ်ခုရှိတယ် management leadership ကိုဘယ်လို ratio ချလဲဆိုရင်ဒီဘက်မှာဆရုပ်စမ်းလိုက် 75% နဲ့ leadership 25% နဲ့ management ခေါင်းဆောင်မှုတိတ်ကောင်းတယ်လက်ခံရမယ်တိုးတော်လည်းပဲခေါင်းဆောင်မှုကြီးပဲလည်းမရဘူး management စွမ်းရည်လည်းပါမယ် management စွမ်းရည်ဒီ25 leadership စွမ်းရည်ဒီ75ဒီနှစ်ခုပေါင်းဒါကြောင့်ဒီနေ့ရေးချီတာကmanagement စီမံမှုလို့ပြောရင်ဒီနှစ်ခုလုံးဒီကောင်းတဲ့ပန်းမှာပဲတွန်းတွဲနေပါတယ်ဒါကြောင့်ဒီနေ့ရေးချီတာ leadership ဒီတိတ်ကောင်းတယ်ဟုတ်ပြီနော်ဆိုရကြနော် leadership ဒီတက်ကောင်းနဲ့ပိုကောင်းနဲ့တိုးတော်လဲ management စွမ်းရည်ဒီလဲပဲပေါင်းဆက်ပြီးတော့ကို့မှာပါမရမယ်ဆိုတော့ဒီနေ့ရေးကြည့်တာတော့အဲဆရာအားလုံးဟုတ်ပြီနော်အဲ့တော့ကို့အဖွဲ့စည်းမှာခေါင်းဆောင်တွေရောစီမံတဲ့သူတွေအားလုံးအဲဆရာစစ်အနေနဲ့အားလုံးကိုအားပေးလိုက်ရှင်တာတော့လူတိုင်းလူတိုင်းကဟုတ်ပြီနော်အဲ့တော့စဉ်းစားကြတဲ့အခါမှာစီမံဥဆောင်ကြတဲ့အခါမှာ
no comma management swain yin shi ya me ko ma leadership swain yin shi ya me so yin naw phin e kan mou sha ko di de kai ko great leader no da de kai ko saru khong song ji de eh phit nai ne so raw sia sin da eh di ni a long ko pyan pi do da a nei chauk ba de so raw okay a ro eh da le ne sia sin da a nei chauk ba de so raw a long wae pyan pi do ga eh sia taik ko jesu de ma le saru di ma song hwa le eh lou lai ba bi so raw okay a long wae a ro pyan pi do di ma chi me oh my god hobi no a long wa amazing မျက်လုံးတွေကိုဝင်းသွားပြီเนาะအတချို့လဲဒီမှာဆ ्याम ဘာတူလဲဆ ्याम မက်ယေသနာနဲ့မက်ဆိုးဆန်နာအနှစ်ယောက်ကဝင်းနေတာပဲခေါင်းချင်းတိုက်ခေါင်းချင်းတိုက်မဲ့အလားပဲเนาะနားထောင်နေကြတာဆ ्याम တို့နှစ်ယောက်အဲတိတ်ကုံယူပါတိတ်ကုံယူပါတယ်တိတ်ကောင်းတယ်โอเคအဲ့တော့အားလုံးပဲအာဆရတို့ဒီနေ့အချိန်ပေးတဲ့အတွက်တိတ်ကိုကျေးဇူးတင်တယ်အဲ့တော့နှစ်ချုပ်လိုက်ရင်ညီကုန်းချုပ်အနေနဲ့နောက်နိုင်ဘွက်ကြားသွားလိမ့်မယ်တော်ပြီเนาะအဲ့တော့ညီကုန်းချုပ်အနေနဲ့ကတော့ဒီဘာသာရေးကိုပြန်ပြီးတော့လေ့လာကြည့်ဆ ्याम ဘာကြောင့်ခုလိုမျိုးဟုတ်ပြီเนาะဆရတို့ကျင်တာအဲ့ management leadership ကိုတိတ် crazy ဖြစ်တာတိတ် crazy ပဲเนาะအဲ့တော့အတန်းတိုင်းမှာအများတိုင်းထက်တင်နေတယ်เนาะအခုကြံခဲ့တဲ့တပတ်တုန်းက KB set အဲဒီအမှုတန်းညာတန်းဝန်တန်း800ပေါ့เนาะလူပေါင်း800တန်းမှာလည်းဆရာအဲ့ဒီဟာကို management leadership ကိုပါတယ်เนาะအဲအခုဆရုပ်ဒီဘက်အဲ diploma တန်းနေမှာဆိုရင်အတန်းတိုင်းပါ corporate သင်တန်းနေမှာလည်းအဲ့ဒါအများတိုင်းထက်တင်နေတယ်ဘာကြောင့်လဲအရေးကြီးလို့အရေးကြီးလို့เนาะလောကကြီးမှာဆရာမြင်တာတော့လူတစ်ယောက်နဲ့တစ်ယောက်အဖွဲ့အစည်းတစ်ယောက်နဲ့တစ်ယောက်နိုင်ငံတိုင်းနိုင်ငံတိုင်းကွာလာတစ်ခုပဲရှိတယ်အဲ့ဒါ management leadership ပဲနော်စီမံမှုနဲ့ခေါင်းဆောင်မှုတည်လူတယောက်ကိုကွာခြားသွားစေတာဒီဆရာမြင်တာတော့ဒါပါပဲအလုပ်တွေလုပ်နေတာအတူတူပဲဒါပေမဲ့အလုပ်ပေါင်းများစွာလုပ်နိုင်တာဒီလှုပ်ရွှက်ချက်ကသူမဟုတ်ဘူးစီမံတာကောင်းလို့ဟုတ်ပြီနော်လူချင်းအတူတူပဲသူကပို့ပြီးတော့ကိုယ့်ထက်အရှိရောက်နေတာဒီ leadership တော်လို့ဒါကြောင့်ဒီနေ့ရေးကြည့်တာအလုပ်ချင်းအတူတူအလုပ်ပို့ပြီးတာဒီ management လှုပ်ရွှက်ချက်ပါလူချင်းအတူတူလူချင်းအတူတူအရှိကိုရောက်နေတာဒီခေါင်းဆောင်မှုရဲ့လှုပ်ရွှက်ချက်ပါအဲ့ဒါလေးကိုလက်ခံထားနော်လူချင်းအတူတူအရှိကိုရောက်နေခြင်းဒီ leadership လှုပ်ရွှက်ချက်အလုပ်ချင်းအတူတူအလုပ်တွေများစွာလုပ်ကင်နေခြင်းသည် management လိုအပ်ချက်ဖြစ်ပါတယ်ကိုမဟုတ်ဘူးဟုတ်ပြီနော်ကိုအလုပ်ဖွဲ့စည်းလည်းမဟုတ်ဘူးအဲဒီလူလည်းမဟုတ်ဘူးအရေးကြီးတာတော့ leadership နဲ့ management သည်တကယ်တော့အလုပ်တွေကွာခြားသွားစေခြင်းလူသားတွေကိုကွာခြားသွားစေခြင်းသည် management leadership ဖြစ်ပါတယ်ဆိုတော့ဆရာတို့ဒီနေ့ management leadership ဘာသာရပ်ကိုလူတိုင်းလူတိုင်းကျွမ်းကျင်အောင်ထူးကြောင်လုပ်ပါဆရာသင်ကူပြောလိုက်တာသည် theory ရပဲတချို့ကလည်းသိအောင်မယ်လက်တွေ့ပေါင်းဆက်သုံးပါကိုလုပ်ငန်းမှာပေါင်းပြီးပြီးတော့လုပ်ကြည့်ပါကိုယ့်ရဲ့ power ကိုမြင့်တင်တဲ့အခါမျိုးသုံးကြည့်ပါဒါဆိုရင်ကိုယ် leadership ဖြစ်လာမယ် management နေအားချက် important နေ RBM method တွေကိုလုပ်ငန်းမှာလက်တွေ့ပေါင်းအဆက်သုံးကြည့်ပါဒါဆိုရင်ကိုယ်လုပ်ငန်းကွယ်မှာပိုထိရောက်လာဒါလေးနဲ့ဆရာစင်ကတော့အားလုံးကိုဒါပေးပါလို့ဆိုတော့ okay အဲ့တော့ဒီနေ့အဲဆရုနော်ဒီ diploma အတန်းနေအားလုံးကနေမှာတစ်ဆင့် power တက်ရောက်ကြတဲ့အထူးဖြင့် ATPN အဖွဲ့တွေအားလုံးနဲ့ဆရာစင်ကဒီ management leadership ဘာသာရပ်နဲ့ဒီကာလမှာဂုဏ်ပြုပါတယ်အနာဂတ်မှာရာထူးတို့လဆတို့ဖို့ဆိုရင်เนาะဆရာဆူပေးလိုက်လို့ခဏပဲရပါလိမ့်မယ်ဒါပေမဲ့ဒီပညာရဲ့ကိုလက်ကင်ထားရင်တတလုံးမန်နေဂျာကြီးတွေလီဒါကြီးတွေဖြစ်ပါလိမ့်မယ်เนาะအဲဆရာတို့ပစ္စည်းတစ်ခုပေးလိုက်လို့ခဏတာပါပဲဒါပေမဲ့ management leadership ကိုတတလုံးသုံးပါเนาะဆရာတို့ပညာတစ်ခုလေ့လာရင်တတလုံးစာအတွက်အများတိုင်းသင်စာအုပ်တို့ဖတ်ရင်ခဏတာအတွက်ဘယ်တော့မှမဖတ်ဘူး management leadership သည်ဆရာတို့တတလုံးသုံးအောင်မယ့်ကိစ္စလုပ်ငန်းလုပ်မဲ့သူစီမံဥဆောင်မဲ့သူခီးမှာတတလုံးသုံးအောင်မယ့်ကိစ္စဒါကြောင့်certificate လေးတစ်ခုရရင် diploma လေးတစ်ခုပြီးအောင်နဲ့မလိမ့်လာပါနဲ့တသလုံးစာအတွက်ကိုယ့်ကိုကယ်မဲ့ပညာနော်ဆရာတို့ management leadership တွေတကယ်တော့တကယ်ကြီးမားတဲ့အခက်အခဲတွေကြုံနိုင်အဲ့ဒီ management leadership ကကိုယ့်ကယ်ထုတ်ပါစီမံမှုကောင်းရင် leadership ကောင်းရင်ခက်ခဲကိုဖြစ်စေသူကြုံနိုင်တယ်အလုပ်ကြီးကင်ကြီးတာဝန်တွေပြီလာပါစေ management လုပ်တတ်သွားဒါကြောင့်ကိုယ့်ကိုကယ်မာတည်ဒီပါတာရဲ့နော်ဒါကြောင့်အလုပ်ကင်နဲ့ပတ်သက်ပြီးတော့ဖြစ်စေယာတူးကြီးတွေမျှော်မှန်းတာဖြစ်စေလုပ်ငန်းကြီးတွေလောက်ကင်ဖို့အတွက်ကိုယ့်ဘဝမှာရည်မှန်းချက်ရှိရင်ဖြစ်စေဒီဘာသာရပ်ကိုနှက်ဆက်ကျွမ်းကျင်အောင်များများလေ့လာเนาะတရားဆရာတော့စကလုံးတစ်လုံးအားပေးလိုက်မယ် practice make professional လက်တွေ့လက်တွေ့များများပို့လို့ဧကမုတ်ချထူးချွန်လာပါလိမ့်မယ်เนาะဆရာတော့ဒီဘာသာရပ်ကို crazy ယူသွတ်တယ် management leadership ကိုကိုယ်တိုင်းနေတိုင်းနေတိုင်းနေတိုင်းသုံးတဲ့အတွက်တချို့အရာတွေကိုဆရာပို့ပြီးတော့ဒီစာတွေထပ်ပို့ပြီးတော့မှတချို့ပြောလို့မရတဲ့အရာတွေပို့ပြီးတော့နားလည်တာတွေပို့ရှိပါเนาะအဲ့တော့စာအရာဖြင့်ဆိုရင်တော့အေးအမြလောက်ဆရာအားဖြင့်ဒါအားလုံးကိုအားပေးတယ်တိုးတော်လဲလက်တွေ့လှုပ်လိုက်တယ်ဆိုရင်အစရာစင်မပြောလိုက်တဲ့အရာတွေအားလုံးကနော်ပြောစရာမလိုတဲ့အရာတွေအားလုံးကပို့ပြီးတော့နားလည်သွားမှာဖြစ်ပါနော်ဒါကြောင့်တကယ်တော့လက်တွေ့လှုပ်လိုက်ရှင်းသည်ဆရာတို့ပြောပြစရာမလိုတော့အောင်နားလည်သွားပါလိမ့်မယ်ဆိုတော့အဲ့တော့လက်တွေ့သားအဲလှုပ်ကြပါဆရာကတော့ပြောသလိုနဲ့တီလှုပ်ရှိဟုတ်ပြီနော်ဆရာတို့ကျန်တာတီလှုပ်ရှိအဲ့ဒါလေးကိုလက်ကင်ပြီးတော့ကတီပါအခုတီသွားပြီတီအောင်လေးလာပြီးရင်ပြီးရင်လှုပ်ကြပါလှုပ်ပြီးပြီဆိုတော့တီကြတယ်ရောက်ရှိပါလိမ့်နော်အောင်မြင်မှုခီးခေါင်းဆောင်မှုခီးစီမံနဲ့မန်နေဂျာတကယ်ကို great manager key ကိုအေကမုတ်ချရောက်ရှိနိုင်မယ်ဆိုတော့ဆရာတို့ဒါအားလုံးကိုအားပေးပါတယ်ဆိုတော့ okay အဲ့တော့အတန်းနေအားလုံးကဲအဲ့တော့ဒီနေ့များစွာအချိန်ပေးတဲ့အတွက်7:15လည်းဖြစ်သွားပြီဆိုတော့ကအားလုံးပဲအဲကျေးဇူးထူးတင်ရှိပါတယ်အဲ့တော့အတန်းမှာဆရာတို့ဟိုခုနပြောတဲ့ assignment တွေလည်းပဲအကောင်းဆုံးစီမံပါအခုလိုမျိုးများများစီမံပါဥဆောင်ပါကိုကိုဥဆောင်ပါဟုတ်ပြီနော်ဆရာတို့ကျန်တာနော်အခုစွမ်းရည်တွေပေါင်းဆက်သုံးပါအ
เอเนาะไอ้ล่ะเนี่ยสรุปดา assignment นี่อารมณ์เนี่ยออมยินပါซิเอพี่เองแล้วไอ้ซันนี่อารมณ์จ้องနေเสียမလို့ပါဘူးไอ้ซันอ่ะကိုယ်จ้องနေပါလိမ့်မယ်เนาะไอ้ဒီတော့စိတ်เนี่ยเย็นๆ leadership PP កောင်းဆောင်မှု PP အလုပ်လုပ်ပါเนาะအရာအလုံးမှာเนาะไอ้စိတ်เนี่ยสรุปအားဖြင့်ဒီနေ့အားလုံးကိုဒါအပေးပါတယ်နောက်ဆုံးတော့ရေးကြည့်တဲ့အခါမှာออมยินမှုပန်းနိုင်ကိုဒါမူတည်ပြီးတော့ဖြည့်ဆက်ပါနောက်ဆုံးကိုလိုချင်တဲ့ diploma လက်မှတ်ရဖို့နော်ကိုဖြစ်ရှင်တဲ့ဘွဲ့တစ်ခုရဖို့ဒီကိုမိသားစုတစ်ခုဂုံယူဖို့တာအရေးကြီးပါပယ်မနာတွေမရှိပါဘူးနော်အဲခက်ခဲတာတွေဆိုတာတကယ်တော့မရှိပါဘူးကိုလက်ခံနေတာပါအဲ့တော့နောက်ဆုံးပီတိကိုဒါမျှော်ပြီးတော့ကအင်အားယူပြီးတော့ကြိုးစားရင်တော့အဲစရုပ်အားလုံးဒါဧကမုတ်ရှအဲအခုပညာရေးခရီးမှာလည်းအကောင်းဆုံးစီမံခန့်ခွဲနိုင်ပြီးတော့ကုကုံးပဲမှာလည်းပဲကိုယ့်ရဲ့ leadership စွမ်းရည်နဲ့အတူအရာအားလုံးကိုဒါစီမံပြီးတော့ lead crop ဒါဥဆောင်သွားနိုင်တဲ့ခေါင်းဆောင်ကောင်းအဲဘဝမှာတာဝန်ကျေသောနော်တကယ်ကိုစရောကနော်ခေါင်းဆောင်ကောင်းတယောက်စီမံသူကောင်းတယောက်အဖြစ်နဲ့တူဒါစရောဒီကုန်းပစ်ကိုလည်းအောင်နိုင်ကြပါစေအဲ့တော့ဘောရမှာလည်းပဲဆရာကူပေးလိုက်တဲ့ management leadership ဘာသာရပ်နဲ့တူအဲမိမိရဲ့မိသားစုကြွားချမ်းသာခြင်းအောင်မြင်တိုးတက်ခြင်းအဖွဲ့အစည်းတွေတိုးတက်အောင်မြင်ခြင်းကိုဖန်တီးနိုင်သောခေါင်းဆောင်ကောင်းများစီမံသူကောင်းများဖြစ်နိုင်ကြပါစေအပြင်ဖြင့်ကဲဆရာအဲ့တော့နေကုန်းချုပ်ဝင်ပြပါအားလုံးကိုကျေးဇူးအထူးတင်ရှိပါကျေးဇူးတင်ပါတယ်နော်အားလုံးကို thank you ပါ thank youThank you เนาะ thank you ပါအားလုံးပဲအဲ့တော့ဆရာတို့ကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ကိုယ်ယူပါတယ်ကိုယ်ယူပါတယ်နော်ကိုယ်ယူပါတယ်အားလုံးပဲဟုတ်ပါဘူးโอเคโอเคโอเคကိုယ်ယူပါတယ်ကိုယ်ယူပါတယ်โอเคဒီတင်ပါတယ်အဲကျေးဇူးတော့အားလုံးပဲအဲ့တော့ good night ပါ good night ပါဆိုတော့တရားဒူးတရားဆင်းဆင်းပါတယ်ကိုယ်ယူပါတယ် night ပါကိုယ်ယူပါတယ်ကိုယ်ယူပါတယ်โอเค thank you ပါ thank you ပါအားခလေးသားသားတို့ပါတက်တယ်ထင်တယ်ဟေးဟုတ်ပြီအတန်ကြားလိုက်တယ်ဘယ်သူတွေလဲမသိကျေးဇူးပါကျေးဇူးပါဟုတ်ပြီဆရာဆန်းလွင်ဟုတ်ပြီကိုယ်ယူပါတယ်ကိုယ်ယူပါတယ်ကိုယ်ဆရာမိုးဟုတ်ပြီကျေးဇူးပါဆရာခဏလေးနာမည်လေးတွေတူးချင်းစီခေါ်ကြည့်တာပေါ့နော်မိတဲ့သူတွေတင်ပါတယ်ဟုတ်ပြီဆရာမိုးတို့ကျေးဇူးတင်ပါတယ်ဟုတ်ကဲ့မောင်မြတ်ဟုတ်ပြီမောင်မြတ်ကျေးဇူးတင်ပါတယ်မတ်တင်စာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ် iPad အရေးထားတယ်ဆရာမဘယ်သူလဲတော့မသိကျေးဇူးတင်ပါတယ်ကောင်းကောင်းဝင်မြို့ပြန်ကိုဝင်းမြို့ကျေးဇူးတင်ပါတယ်ကိုကျော်စင်လက်ကျေးဇူးတင်ပါတယ်အဲကျေးဇူးတင်ပါတယ်မတ်တန်းရွှေတို့အော်ဒီမှာပြန်တက်နေတယ်တွေ့တယ်ကျေးဇူးတင်ပါတယ်ကိုသေးဝင်ကျေးဇူးတင်ပါတယ် KB set ဟုတ်ပြီကောင်းတယ်ဟုတ်ပြီဥပြင်ကိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ပြီမတ်ချိုကြီးရဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ် very good โอเคကောင်းတယ်ကောင်းတယ်အော်မတ်တီတာမတ်တီတာဝင်ကျေးဇူးတင်ပါတယ်မတ်တီတာရေး thank you ပါဟုတ်ပြီကောင်းတယ်ကောင်းတယ်ကိုရန်ကျေးဇူးတင်ပါတယ် leader ကော leader ဟုတ်ပြီမတ်ထက်တလိုင်းကျေးဇူးပါမတ်ထက်ရေးမတ်ထက်တို့နော်ဟုတ်ပြီကိုအောင်စောကျေးဇူးတင်ပါတယ်ဟုတ်ပြီဆုလက်မွန်တို့ဒီမှာတွေ့တယ်ပြန်ပြီးတော့ကောင်းတယ်ဆရာတို့မတွေ့တာကြာပြီကောင်းတယ်เออဟုတ်ပြီကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုဆန်ကျေးဇူးတင်ပါတယ်ကောင်းတယ်ဟုတ်ပြီကိုအောင်ကျေးဇူးတင်ပါတယ်ကိုအောင်တို့ဟန်နရီအောင်ကျေးဇူးပါပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်အဟုတ်ပြီအများကြီးပဲအများကြီးပဲအများကြီးပဲဆရာနာမည်တော့အကုန်မခေါ်နိုင်တော့ရောက်80ဆိုတော့ဟုတ်ရောက်80ဆိုတော့ဆရာဒီမှာတွေးလိုက်တဲ့သူတွေပဲဆရာတော့တွေးလိုက်တဲ့သူတွေပဲဆိုတော့မဖြူဖြူတဲ့ကျေးဇူးတင်ပါတယ်ဟုတ်ပြီမဝေဝေအကျေးဇူးတင်ပါတယ်ဟုတ်ပြီအဲမဝေဝေဟုတ်ပြီဝင်ကျိုးအောင်ကျေးဇူးတင်ပါတယ်မဆန်နီကျေးဇူးတင်ပါတယ်မဆန်နီဟုတ်ပြီအဲဟုတ်ပြီဘယ်ကောဘယ်ကောအများကြီးပဲအများကြီးပါအများကြီးပဲဟုတ်ပြီโอเคဟုတ်ပြီဒီဘက်ကဆရာမိုးဟုတ်ပြီအဲဆရာမိုးကနအဲဆရာမိုးတို့ကျေးဇူးတင်တယ်ဟုတ်ပြီဆရာမရင်ရင်းပိုင်တို့ရှိသေးလားမသိကျေးဇူးတင်တယ်ဆရာဟုတ်ပြီမမိုးတို့ကောင်းလို့ထွက်သွားပြီအဲမမိုးတို့ဘာလို့ကျေးဇူးတင်တယ်မမိုးတို့ဘာလို့ကျေးဇူးတင်တယ်မမိုးokay very good မဆာအောင်ကျေးဇူးတင်နေအာ very good အများကြီးအများကြီးပါပဲဆရာလို့နာမည်လေးတွေခေါ်တာတိတ်သဘောကျเนาะနာမည်လေးတွေခေါ်ရင်တိတ်သဘောကျဘာကြောင့်လဲဆိုတော့လူတယောက်ကကိုယ့်နာမည်ကိုကြားရင်နဝင်ရှုံဆုံးဆိုတော့လေဆရာလည်းအဲ့နာမည်လေးတွေခေါ်ရင်ကိုတိတ်ကိုအဲလူတွေကိုလည်းပီတီအားပေးချင်တာပေါ့เนาะအဲပီတီအားပေးချင်တာလူတယောက်ကအဲ့လောကမှာအဲ့လောကမှာအဲ့အကြိုက်ဆုံးစကားလုံးတစ်လုံးပဲရှိရဲအဲ့ဒါကိုယ့်နာမည်ကိုခေါ်တဲ့အချိန်နဲ့အဲ့တော့ဆရာအဲ့လူတွေကိုနာမည်ခေါ်ပေးရတာတိတ်ကိုပုံယူတာနော်နာမည်ကိုခေါ်ပြရတဲ့တိတ်ကိုရင်းနေတကယ်တော့လည်းနာမည်ကိုခေါ်ပြရင်းနဲ့တခါလေးလိုက်ကြည့်တာပါဘသူတွေအတန်းတက်တက်လဲဆိုတော့လိုက်ကြည့်တာအဲအတန်းတက်တက်လဲသူဟုတ်ကဲ့ပါဗျာလက်ကပြောတာနော်လက်ကပြောတာအကုန်လုံးတက်ပါမတက်တက်အောင် okay ဟုတ်ပြီကျေးဇူးတင်ပါတယ် okay very good very good အာကောင်းတယ်ကောင်းတယ်ကောင်းတယ် okay ဟုတ်ပြီမတူစာဟုတ်ပြီ good night good night ပါ good night ပါအားလုံးရပြီနော်အောက်လို့ရပြီအောက်လို့ရပြီအေးဟုတ်ပြီ good night ပါ good night ပါကျေးဇူးများတင်ပါတယ်ဗျာကျေးဇူးပါကျေးဇူးတင်ပါတယ်ဟုတ်ပြီ good night ပါဟုတ်ပြီကျေးဇူးပါ good night ပါဗျာ good night ပါ good night ပါအားလုံးပဲဟုတ်ပြီမတ်တင်စာဟုတ်ပြီ good night ပါ very good good night ပါဆရာဟုတ် good night ပါ good night ပါအားလုံးပဲနှုတ်ဆက်ပါတယ်နော်နှုတ်ဆက်ပါတယ် good night ပါ good night ကိုသူရအောင်ကျေးဇူးပါ okay very good စုံပါတယ်မတ်ထထအောင်ပြီးခုနတွေ့တယ်ဟုတ်ပြီ
ยาบียาบีโอเคเอาลูยาบีเอาลูยาบีเสียนามขอเราส่งอันนี้ดีญาปีมาหมดอะล่ะสวัสดี thank you thank you thank you อารมณ์เลยเนาะกุมีวาเลยกุมีวาเลยกุมีวาเลยอารมณ์เลยเนาะอ๋อดีมาเสียไลฟ์ด้วยนะเลยสอไลค์กะไลค์จีเนี่ยดูอารมณ์เลยเจซุเต็มมาเลยไลค์เนาะไลค์จีเนี่ยเนี่ยดูอารมณ์เลยเสรุเจซุเต็มมาเลยยาบีเนาะเอาลูยาบีเนาะเสรุอารมณ์เลยกุไนท์ไลค์จิชูပြီးတော့အားပေးနေတဲ့ management level အားလုံးစီမံသူအဲ leader တွေအားလုံးနဲ့ကျေးဇူးတင်ပါတယ်เนาะဆရာအားလုံးနှုတ်ဆက်ပါတယ်နှုတ်ဆက်ပါ thank you เนาะ thank you ပါအားလုံး thank you thank you okay thank you ပါ thank you ပါနှုတ်ဆက်ပါတယ်မခိုင်းနဲ့ okay very good ဟုတ်ပြီ and see you ဆုံးရပါတယ်ပြုဆုံးရပါတယ်ကျွန်တော်ဒီဆရာနဲ့ဆရာကိုပြိုင်ပါအားလုံးပဲဆရာအောက်လိုက်ပါပြီအားလုံးပဲဒီကနေ့မှာကျမ်းမာရှမ်းသာဝမ်းသာကြပါစေကျမ်းမာဖို့ရှမ်းသာဖို့ဝမ်းသာဖို့အခုကျမ်းမာနေတယ်အခုစိတ်ရှမ်းသာတယ်เนาะအဲ့တော့ဖြစ်လဲဝမ်းသာဖို့เนาะအဲ့ဒါဒါလေးပါပဲအခုဒါမှကြာခင်ကျောင်းဆန်းသာဖို့အတွက်စီမံနည်းတွေပေးလိုက်ပြီဒါဆိုရင်လူများနဲ့အလုပ်လုပ်တတ်ပြီเนาะအဲ့ဒါမျိုးပေါ့เนาะအဲ့တော့ကျမ်းမာဖို့ရှမ်းသာဖို့ဝမ်းသာဖို့ပါကဲအားလုံးပဲအဲ့တော့နှုတ်ဆက်ပါတယ်အားလုံးပဲเนาะ good night good night good night เนาะโอเคပါဆရာ good night ပါဆရာ thank you thank you good night ပါဆရာ okay thank you เนาะ thank you